เจ้าไลฟ์ออกตัดละพี่ว่าจริงกูบอกเปียไม่กันแล้วว่าโอเคแกมีบ้านอยู่กูมองมาอีทีนี้ก็แต่แกจะรู้อีที่เนี่ยนี่แหละผิดตัวแล้วกูตะไหร่พี่โลกอ่ะแหละที่สักกะสะเนี่ยปัดตัดเนี่ยอเปียงเนี่ยตรุเลิกมะล่ะไม่เลิกกูล่ะถ้ากูถ้าจะรู้ท่านนายก็สร้างจีนี่แหละเฉยผิดเลยเนาะมโนปกะที่สักกะสะปกะอเปียงเนี่ยเลิกมะล่ะไม่เลิกกูล่ะไอ้สร้างจีนี่แหละเฉยผิดแล้วแต่ตะคู่ตบอจ่าล่ะตะคู่ก็อาจารย์แม่สึกออกสีเลยปากกะหนีพี่รอมาเลยตรุที่အချင်းပြောင်းလုတ်ဖြစ်မလားမလုတ်ဖြစ်ဘူးလားလုတ်ဖြစ်မလားမလုတ်ဖြစ်ဘူးလားဆိုတဲ့ဟာကိုဘလို့ပဲသူတို့ဒီဘက်ကနေပြောမှတရင်ထုတ်ထုတ်တော့တော့မြောက်ပိုင်းကြီးနောင်တုံးဖွာတော့တိမ့်စရာရှိတဲ့မျိုးတွေကိုဆက်သိမ့်မယ်တဲ့အိုးဘလောက်အားရလဲတိလာမိဘကြီးကောပြောတော့ဗျာအကြဖက်စစ်ကောင်စီဘက်ကဒီဟိုနေပြီးတော့မှသူတို့တွေကနေပြီးတော့ဗျဟိုတည်င်းလွှဲနေတော့တော့ဒီအချင်းပြောင်းရှိနိုင်သလားမရှိနိုင်ဘူးလားတန်ကြက်ကကားတွေနဲ့စောင်းနေသလိုလိုဘာလိုလိုညာလိုလိုအဲအဲ့လိုမျိုးဖြစ်ကောင်းတော့ဖြစ်ပါလိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေပေါ့ပါဟိုဘယ်လိုပြောမလဲဟိုတကယ်အပြစ်မှာရှိနေတယ်တော်လိုင်းဘတ်တော်သူဘတ်တော်သားတွေဟာအာယုံမြောက်တော့ခုမြောက်ပိုင်းကြီးနောက်တော့ဘွာတစ္ဆာဖောက်တယ်တစ္ဆာဖောက်တယ်နော်အဒီတိုက်ခိုက်ရေးကိုရက်မဲ့ဆိုပြီးတော့မှမရက်တဲ့လူတွေတစ္ဆာဖောက်တယ်အဲ့တော့ဘာလုပ်မလဲတိမ့်စရာရှိတဲ့ဟာတွေကိုဆက်သိမ့်ပဲကွာတဲ့အဲအခုပြည်သူလူထုတခါတည်းခတိပေးလိုက်ပြီမြောက်ပိုင်းကြီးနောက်တော့ဘွာအဲ့တော့အရန်ကောင်းသွားပြီရက်ခိုင်ပြီးမှလည်းတောက်လျှောက်ကိုစီရီကအောင်မြင်မှုတွေတောက်လျှောက်ရောက်လာတယ်လို့အာဒါကျွန်တော်တို့ဟိုဘက်ကမြောက်ပိုင်းကြီးနောက်တော့ဖွားလဲပြည်သူလူထုကိုဂတိပေးတဲ့အရာတွေကိုတောက်လျှောက်အကောက်လဲဖော်ပေးမယ်ဆိုတဲ့အရာတွေကအခုတောက်လျှောက်တက်လာပြီအဲ့တော့အခုဒီနေ့မနက်10နာရီဝင်းကျင်မှာကျွန်တော်ကပြောချင်တယ်လဲဆိုလို့ရှိရင်တိမ့်စရာရှိတဲ့မျိုးတွေကိုဆက်သိမ်းလာပါလိမ့်မယ်လုံးစရာရှိတဲ့အရာတွေကိုဆက်လုပ်လာပါလိမ့်မယ်အကြပ်ပတ်စစ်ကောင်စီတွေဘက်ကတော့မဟုတ်ပြည်သူလူထုဘက်ကလို့ပြောချင်တယ်နော်ပြည်သူလူထုဘက်ကအာပြည်သူလူထုဘက်ကအဲ့တော့ဟိုဘာကွာသွားလဲပေါ့နော်ကျွန်တော်တို့ဘာကွာသွားလဲမိမကြီးကိုမတော်မတွေပေါ့အရင်တုန်းကပုံစံနေနဲ့ကျွန်တော်တို့ဒီနိုင်ငံကြီးစစ်စင်ကြီးတွေကဘာကွာသွားလဲဆိုလို့ရှိရင်အရင်တုန်းကဆိုလို့ရှိရင်အကြမ်းစစ်ကောင်စီတွေဘက်ကနိုင်ငံကိုသူကနည်းနည်းလေးလှုပ်လာပြီးဟေးဆိုလို့ရှိရင် तू လောကထိလို့မရတော့သူဘလို့မှထိလို့လည်းမရတော့ဘူးအဲဒီကြက်မက်လို့လည်းမရတော့အဲ့လိုမျိုးဆိုလို့ရှိရင် तू နည်းနည်းပပလှဲ့ကွက်ပုံစံလေးလုပ်လိုက်လို့ရှိရင်နိုင်ငံကပြင်းပြင်းငြိမ်သွားတယ်ပြီးလို့ရှိရင်အကောလောကဟိုကပြတ်သွားတယ်အခုကအဲ့လိုမျိုးကိုမရတော့တဲ့အနေဒါတစ်ခုအထိကိုဒါရောက်သွားတယ်။နော်သူတို့ဘာသာသူတို့ဒီနေပြီးတော့မှသူတို့ဘာသာသူတို့အဲ့ရပဲလိမ့်လိမ့်တိမ့်ပဲတိမ့်တိမ့်ကြိုက်တာလို့ဒီနော်ကြိုက်တာလို့ဘာဖြစ်လဲ။တိမ့်စရာရှိတဲ့ဟာကိုဆက်တိမ့်ပဲလုံးစရာရှိတဲ့ဟာတွေကိုဆက်လို့ပဲအောက်တဲ့ပေါ်စရာရှိတဲ့အောက်ဆက်ဖို့ပဲ။ကြောက်ပိုက်ကြည့်တာတော့ဘုရားတခါလေးကြေကြလိုက်တယ်။ဆက်သိမ့်လာမယ်တဲ့။မြို့ကြီးတွေကိုဆက်သိမ့်မယ်တဲ့ချမယ်လုံးမယ်။ဟာအရကောင်းတယ်။နော်ဘာလဲဆိုတော့ချက်အကြမ်းစစ်ကောင်စီဒီတစ္ဆာဖောက်ဖြစ်တယ်အကြမ်းဖက်စစ်ကောင်စီကတော့များနေပြီ။နော်နိုင်ငံပေါ်မှာတစ္ဆာပေါက်တယ်ပြည်သူပေါ်မှာတစ္ဆာနိုင်ငံပေါ်မှာတစ္ဆာပေါက်တယ်ပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့လူတွေပေါ်မှာတစ္ဆာပေါက်တယ်ပြီးတော့ပြည်သူလူထုပေါ်မှာတစ္ဆာပေါက်တယ်တိုင်းသားတွေပေါ်မှာတစ္ဆာပေါက်တယ်သူဘယ်သူမှမယုံတော့ပြီးလို့ရှိရင်အခုအပြည့်အခက်ရက်စဲရေးသူတို့ရဲ့နောက်ဆုံးသောထွက်သက်နောက်ဆုံးသောထွက်သက်ဒီအောက်ချပါရှိနေတဲ့စစ်သားတွေရောအကောလုံးအားလုံးနဲ့ပတ်သက်ပြီးတော့မှနောက်ဆုံးသောထွက်သက်အချိန်မှလည်းဂတိကဝတ်ကိုသူမတီးဘူးမတီးတဲ့အခါကျတော့အကောလုံးမြန်မာနိုင်ငံမှာရှိနေတဲ့ဒီကျွန်တော်တို့ဒီတိုက်တဲ့ပြည်တဲ့14ခုလောက်ကောဒါကိုစောင့်ကြည့်နေကြတာဖြစ်တယ်။ရောက်ပိုင်းကြီးနောက်တော့ပေါ့တော့တိတ်တဲ့ရှေ့ဆက်သိမ့်ပဲပြည်သူလူထုကိုဂတိပေးထားစရာရှိတဲ့အရာတွေအားလုံးကိုတီအောင်ဆက်တီမယ်။လုံမယ်ဆိုပြီးတော့မှအခုစပြီးတော့မှအဲ့ဒီအရာကိုစပြီးတော့အကောင့်တွေဖော်နေပြီ။အဲ့တော့အရင်တော့ကလို့နေပြီးတော့မှအကြမ်းစစ်ကောင်စီတွေဘက်ကဘာအတန်မဲလှုပ်လို့ဘာအတန်မဲပြုနားရောင်နေခင်မဟုတ်တော့ဘူးဆိုတော့ဒါကျွန်တော်ပြောပြချင်တယ်။စီရေးမှတော့ဒီလိုပေါ့အော်ဘသူတွေကအာသာတယ်လေဘယ်ဘက်တွေကအာသာတယ်လေဒါကျွန်တော်တို့ကစောက်ကြည့်ရတယ်ပြီးသူကဘသူအာသာတယ်လေသူတို့ဒီဘက်ကဒီလိုမျိုးဖျဲချောက်တာအရင်တော့ဆိုလို့ရှိရင်တည့်ရပလန်2ဒေါ်လာရေတော့အကြမ်းဖက်စစ်ကောင်စီဒီဘက်ကနေပြီးတော့မှရန်ကုန်မြို့ကိုတင်ကားတွေနဲ့မောင်းချသွားတာမှတ်မိသေးလားတင်ကားတွေနဲ့မောင်းချသွားတဲ့အခါကျတော့နော်အာဟိုဘယ်လိုပြောလဲတမျိုးကြီးပေါ့အားလုံးဟင်ဟာဟဲ့အဲ့လိုမျိုးဖြစ်ကုန်တယ်အဲအဲ့ဒါမျိုးနေနေပေါ့ပြည်သူလူထုဖျဲချောက်တာပေါ့ဘာဖြစ်လဲတင်ကားတွေနဲ့ကြီးတက်လာတာတို့ကားတွေနဲ့ကြီးတက်လာတာတို့အခုအကြမ်းဖက်စစ်ကောင်စီလေမြို့ပြနေမှာအခုတင်ကားတွေမောင်းပေးဖို့အတွက်တင်ကားတွေမရှိတော့တတိဒါမိလားတတိဒါမိလားအခုမြို့ပြတွေသူထိဖို့အတွက်တင်ကားမောင်းမဲ့သူလည်းမရှိတော့ဘူးအိုးဘာမှမရှိတော့အကောလုံးသူ့မှာဟိုတင်ကားတွေကအကုန်တင်လိုက်ပြီလေ
ပြောပြချင်တာတကွာပြည်သူများအဲ့ဒါကိုတတိဒါအဲ့တော့စင်ရေးကိုတောက်ချောက်ကျွန်တော်တို့အာယုံဆိုင်ပါအာယုံဆိုင်ပါဆိုတာအဲ့ဒါအဲ့အရင်တော့အချိန်လေးဆိုလို့ရှိရင် तू တင်ကားမောင်းမယ်အရန်ကုန်မြို့ကိုတို့ဟိတ်နဲ့ဟန်နဲ့လာမယ်ဖြဲမယ်အဲသိတယ်မလားရန်ကုန်မြို့ကိုဟိတ်နဲ့ခါနဲ့ဖြဲမယ်ပြလို့ရှိရင်ရန်ကုန်မြို့ကလူတွေကအကုန်လုံးထိန်းချုပ်လိုက်မယ်ဒိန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 ်ဆိုတော့ तू လုံးမယ်သူ့ရဲ့အခွက်ကအဲ့လိုမျိုးလုံးမယ်အဲ့ပြလို့ရှိရင်မန္တလေးမြို့လည်း तू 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 ဟိုဟိတ်နဲ့ဟန်နဲ့ तू ထိန်းမယ်အခုရန်ကုန်လည်း तू ထိန်းလို့မရနော် तू ကဒါစစ်ရဲ့ဖြူဟာရတောင်းပြောမယ်နော်ရန်ကုန်လည်း तू ထိန်းလို့မရတော့မန္တလေးလည်း तू ထိန်းလို့မရပြီးအဲ့တင်ကားမောင်းမယ်ဟာလည်း तू မရှိဘူးလူမရှိတော့အကောလုံးဘယ်လိုလုပ်လဲအကောလုံးတင်ကားရအခုအခုက before and after ကိုကျွန်တော်တို့ချိန်ကြမယ် before နဲ့ after အရင်တော့ကသူကအချမ်းမက်စက်ကောင်စီကတင်ကားတွေပေါ်လွန်းလို့ပြတယ်အခုတင်ကားတွေမပေါ်တော့ကရင်ပြည်နယ်မှာလည်းဟိုရေစင်းတောက်တာနဲ့ဖျက်ဆီးလိုက်တဲ့ဟာနဲ့ရခိုင်ပြည်နယ်မှာဆိုလို့ရှိရင်ဟိုမှာတိမ့်လိုက်တာနဲ့အကောလုံးအားလုံးနောက်ပြတ်ပါဒီမှာပါလေအဲမြောက်ပိုင်းကြီးနောင်တွေကလည်းတင်ကားတွေအကောလုံးတိမ့်လိုက်တာနဲ့ကဲဘယ်မှာလဲအချမ်းမက်စက်ကောင်စီတွေဘက်ကတင်ကားကဲလောက်လေရန်ကုန်မြို့တက်ပြောပြအောင်လေတင်ကားကြီးနေအာရန်ကုန်မြို့ဟိတ်နဲ့ဟန်နဲ့တင်ကားကြီးနေမောင်းတဲ့ပုံစံနဲ့ပြအောင်လေလုံးလေဖော်ရှိုးလုံးလေလုံးလေမင်းတို့စကားစားပါလုံးလို့မရတော့ဘူးလုံးလို့မရတော့ဘူးကဲကျွန်တော်တို့ပြည်သူလူထုအနိုင်အထက်ပြုခဲ့တဲ့လူတွေအားလုံးပြည်သူလူထုရဲ့ခြေတော့အောက်ပြန်ရောက်ပြီဒီစကားနည်းနည်းလေးတော့ရိုင်းသွားလိမ့်မယ်နော်ကျွန်တော်တို့ပြည်သူလူထုအနိုင်တဲ့ပြုတဲ့သူတွေကအခုပြည်သူလူထုရဲ့ခြေအောက်ပြန်ရောက်ပြည်သူကိုစိန်ခေါ်ခဲ့တာလေပြည်သူကိုစိန်ခေါ်ခဲ့တဲ့သူအခုကြောင်းပြန်ပြန်ဖြစ်သွားတယ်လားကြောင်းပြန်ပြန်ဖြစ်သွားတယ်သူတို့တင့်ကားတွေအခုဘယ်မှာမရှိတော့ဘူးမရှိတော့မအေးအေးကလည်းဒီလိုမျိုးလုပ်ထားတယ်အဲလက်ပိုက်ပြီးတော့မှအနောက်မှာတင့်ကားနဲ့အတင့်ကားမှာလုံးဝဟိတ်နဲ့ဟန်နဲ့အကုန်လုံးတပုတ်နေပါရိုက်ထားတာတေးချာတိမ့်လိုက်ပြီးမျောလင်းမနေနဲ့တော့မျောလင်းမနေနဲ့တော့တိမ့်လိုက်ပြီးအဲ့လိုပြီးလိုက်ပြီးအခုဒီနေ့မနက်မှာပဲမြောက်ပိုင်းကြီးတော့စကားဆန်နဲ့ပတ်သက်ပြီးတော့မှတိမ့်ထားတဲ့တင့်ကားတွေထပ်ထုတ်ပြန်နော်မျောလင်းမနေတော့နော်မျောလင်းမနေနဲ့ဘာမှမျောလင်းမနေတော့အဲ့တော့စစ်ရေးကိုစစ်ရေးနဲ့အနိုင်ရတဲ့ပွဲဖြစ်တယ်ကျွန်တော်တို့ပြည်သူလူထုကပြောပြပြီးသားမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့ကာကြုံနဲ့တို့ပြည်သူလူထုမျိုးဆက်တစ်တည်းရဲ့ကာကြုံနဲ့ပြိုင်မယ်လို့ပြောထားပြီးသားကြည်လာလေပြည်သူဘက်မှာကာကြုံလုပ်ပြီးတဲ့လူတွေကတတိတွေရဲ့ရဲစတတိလက်တက်ပြောင်းတဲ့ကောင်အများကြီးပဲတက်ခဲဆိုအသေးကြောင့်ဒီတို့တက်ခဲဆိုတော့တက်ခဲလို့ပြောလိုက်တာတို့တို့အသေးကြောင့်တောက်နေတဲ့ခွက်တွေပါလေလက်ထက်အဲ့လိုကလုံးဆိုပြုတ်ကြမတက်ကိုသူကကြောက်တယ်တက်ခဲလို့ပြောလိုက်တာကလုံးလို့စားနေတဲ့ထမင်းတော်သူတို့ပြုတ်မယ်တလားတကယ်လို့ပြောလိုက်တာသူတို့စားနေတာဟာမြောက်ပိုင်းညီတော်လို့ပြောလိုက်တာ ਨੇ ချီမကင်မိလက်မကင်မိဒူးတွေတုံချတွေတုံဟိုဟာတွေလှုပ်ဒီဟာတွေလှုပ်ဒါပဲဒီလူငယ်တွေအားလုံးသွားကြည့်ဥဆောင်တဲ့သူတွေအကောလုံးသွားကြည့်တောင်ပိုင်းမှာလည်းသွားကြည့်တောင်ပိုင်းလည်းလာမဆန်းတဲ့ကရင်ပြည်နယ်လည်းလာမဆန်းတဲ့အကောလုံးကလူငယ်တွေကြီးပဲပြောချင်တာတကွာကဲတောင်ပိုင်းမှာဆိုလို့ရှိရင်လည်းလူငယ်တွေကြီးပဲအကောလုံးဥဆောင်တာတောင်ပိုင်းမှာလည်းလူငယ်တွေကြီးပဲတေချာပြစင်းစားကြည့်တောင်ဘက်မှာလည်းလူငယ်တွေကြီးပဲဟောမြောက်ပိုင်းကြီးတောင်ဘက်မှာလည်းလူငယ်တွေကြီးပဲဟိုဘက်မှာရခိုင်မှာလည်းလူငယ်တွေကြီးပဲဘုရားထွန်းပြတာအကောလုံးလူငယ်တွေကိုပွဲထုတ်ထားတာပွဲထုတ်ထားတာရက်ဆက်တယ်လူငယ်တွေကိုပွဲထုတ်ထားတာပြည်သူလူထုကချလူငယ်တွေကြိတ်ဆောတီးမင်းတို့ဘက်မှာဒါပဲကျွန်တော်ကအဲ့မှာစစ်စင်ကြီးကိုကျွန်တော်ကရှင်းပြမယ်အဲ့တော့စကားဆရဲ့ဘက်မှာရှိနေတဲ့ရှေ့တက်ကိုရောက်နေတဲ့လူတွေကြိတ်တိုက်ပွဲတစ်ပွဲကိုတိုက်တဲ့အခါမှာပြည်သူကိုခေါ်သွားတာပြည်သူကဲနောက်ပိုင်းညီတော်တိုက်ပွဲကိုတိုက်တယ်။ဘာရောက်သူနိုင်လဲ။ပြည်သူကိုစီယုံသွားတယ်။တွေ့လား။ပြည်သူကိုအပြေပေးသွားတယ်။တိုက်ပွဲတိုက်တဲ့အခါမှာပြည်သူကိုခေါ်သွားတဲ့တိုက်ပွဲတိုင်းကအောင်မြင်တယ်။ပြည်သူကိုမချန်ထားဘူး။ပြည်သူလူထုကျွန်တော်တို့ဒါအောင်တိုက်နေပါပြီ။ဒီဟာကိုလှုပ်နေပါပြီ။ဒီဟာကိုအကောက်တဲ့ဖော်နေပါပြီ။ဒီမျိုးကိုတိမ့်နေပါပြီ။ဒီမျိုးမှာဓာရီရပါတယ်။ဒီလိုရပါတယ်။ပြည်သူလူထုတခါတဲ့အကောက်လုံးခေါ်သွားပြီးတော့မှပြည်သူလူထုကလည်းအဲ့ဒီအထည်တွေကိုဝင်သွားပြီးတော့မှအတူတူကပြည်သူအဲ့ဒီထဲမှာပေါင်းတိုက်တာ။ပြည်သူကဘယ်လိုတိုက်လဲ။စိတ်နဲ့တိုက်တာ။စိတ်ဝိညာဉ်နဲ့တိုက်တာစိတ်ဓာတ်နဲ့တိုက်တာဟာဒါပဲတိုက်ပွဲဆိုတာအဲ့ဒါအဲ့တော့တိုက်နေတဲ့လူကလည်းဘာဖြစ်လဲဟာငါတို့နဲ့အတူတူပြည်သူလူထုကတိုက်နေတာငါတို့ကချင်းကြာကရင်ချေပါမမောရကရအကုန်အားပေးနေတာအလိုလိုနေနေဘာဖြစ်လဲအောင်စိတ်တရားဝင်နေအောင်သိလူကအဲ့ဒါပဲ will power ဆိုတာအဲ့ဒါအခုမင်းတို့အခုစကားစရအောက်ချင်မှရှိနေတဲ့သူတွေကချင်းလဲသူတို့ဘက်မှာပါကရင်လဲသူတို့ဘက်မှာပါရခိုင်လဲသူတို့ဘက်မှာပါကချင်ကရကင်ချေပမမရခိုင်ရှာသူတို့ဘက်မှာပါဘယ်သူမှမပါဘူးဘယ်သူမှမပါတဲ့ခါကျတော့တိုက်တဲ့သူအားရှိနိုင်ပါမလားငါတို့တိုက်တာတိုက်နေတာလားငါတို့ဘက်မှာပြည်သူလည်းမရှိဘူးငါတို့ချနိုင်ချနိုင်ရတာငါတို့ဘက်မှာပြည်သူလူလူမရှိဘူးငါတို့ဒီလိုလောက်တာလုံနေတာငါတို့ဘက်မှာပြည်သူလူလူကမရှိဘူးဘာဖြစ်လဲသဘောပေါက်သွားပြီရှေးတန်းလူတွေဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားစကားဆရဲ့ရှေးတန်းလူတွေခင်ဗျားတို့သဘောမပေါက်သွားဘူးလား
တဘောမပေါက်သွားဘူးလားအဲ့တော့ပြည်သူနဲ့အတူဆိုတာအဲ့ဒါပြောတာအုပ်ချုပ်ရေးအပြင်နိုင်ငံရေးဖြစ်လဲပြည်သူနဲ့အတူတူပဲပြည်တွင်းရေးအခင်းချင်းဖြစ်လဲပြည်သူနဲ့အတူပဲပြည်တွင်းပြက်လဲပြည်သူလူလူနဲ့အတူပဲပြည်သူဆိုတဲ့စကားလုံးကကချေကရကချေပမာမလို့ခိုင်ရှမ်းမြန်မာနိုင်ငံမှာမိတင်းနေထိုင်တဲ့သူတွေအားလုံးအဲ့ဒါပြည်သူလို့ခေါ်တယ်တဘောပေါက်လားမသိနော်ဘာလို့တော့သုံးစကားစဘက်ကလေအမျိုးမျိုးသူခွက်တယ်စကားလုံးလေးကိုသူကကတိကဖဲ့ကဖဲ့ရဖဲ့နဲ့သူကပြောတတ်တယ်ဒီစကားစဘက်ကလူတွေရဲ့သူတို့ရဲ့တဘောတဘာဝအခြေကဒီစကားစဘက်ကရိုးရိုးလေးကိုရှာရှည်လိုက်ရမှာသူတို့ကချိန်တတ်တာပြောရမယ်ဆိုဒီကိစ္စကနဲ့ပြောဆိုတယ်မလားဟိုအမျိုးသမီးတွေကနည်းနည်းပါးပါးဆက်စုတယ်ဆိုတာတော်သေးတယ်ဒီစကားစဘက်ကသူတို့ယူထားတဲ့အပွင့်တွေကိုအမနာသူတို့စကလုံးတွေစကလုံးနဲ့အဲ့လိုမျိုးဟိုဆက်စုတတ်တဲ့ဆက်စုတတ်တဲ့အမျိုးသမီးတွေထက်တော့သူတို့ကပူဆိုးတယ်စကားစဘက်ကဒီလူကြီးတွေလုံနေတဲ့သူတွေကဖားရပါလုံနေတဲ့သူတွေကသူတို့ရဲ့ပြောတဲ့စကားဆက်စုတတ်တဲ့အမျိုးသမီးတွေရက်ွက်တဲ့မှာအတင်းတုံတဲ့အမျိုးသမီးတွေထက်ဆိုးတယ်သူတို့စကားအဲ့တော့ကျွန်တော်ပြည်သူလူထုနားလည်လို့ရအောင်ကျွန်တော်တို့တွေအလားဟိုရှင်းပြတာပါနော်ပြည်သူရေဒီလိုရှိတယ်ဒီကိစ္စတော့ဒီလိုရှိတယ်ဒီကိစ္စဒီလိုရှိတယ်ဒီကိစ္စဒီလိုရှိတယ်ဒီကိစ္စဒီလိုရှိတယ်ဆိုတာဒါကျွန်တော်တို့ကပြည်သူလူထုကိုအကုန်လုံးရှင်းပြရတာအဲ့တော့အခုကြည့်နေပြီးတော့မှသူတို့ကနေပြီးတော့မှအခုနိုင်ငံထွက်ပေါက်ပိတ်တယ်သူတို့နိုင်ငံထွက်ပေါက်ပိတ်သွားတယ်ဟိုမှာအေအေကလည်းမင်းကဆွဲထုတ်ပြလိုက်တယ်နော်လက်နက်တွေနဲတာမဟုတ်အကုန်လုံးနောက်မှတင်ကားတွေလည်းအကုန်လုံးဆွဲထုတ်ပြလိုက်တယ်အားလုံးနော်ကင်းပြည်နယ်ဘက်မှဆိုလို့ရှိရင်လည်းလာခဲ့ Welcome to မြဝတီရဲ့အဲ့အရှိမအောင်အဲ့မအောင်ကိုထိုင်ဆောင်ပေးထားလိုက်တာဒါအပွင့်လေးဆုံးပြောပြတာအငါတို့ရဲ့အလုတ်ကငါတို့ရဲ့အလုတ်ကဒါတိုက်ပွဲဝင်နေတာပဲလေငါတို့ပြည်သူလူထုရဲ့အလုတ်ကငမင်းတို့ပြည်သူလူထုဘာမှမလုပ်ဘူးလားလို့လုံးမယ်နဲ့ဟဲ့ငါတို့ပြည်သူလူထုကဒါအလုတ်လုံးနေတာရှင်းတယ်နော်ဒါအလုတ်လုံးနေတာဒါအလုတ်လုံးနေတာမျိုးဆက်တဲ့ generation စီရီယာသဘောပေါက်တယ်နိုင်ငံတကာကိုရှင်ဖို့အာဆီယံအတိုင်းအတာတွေကိုကျွန်တော်တို့နိုင်ငံရေးလူမှုရေးစီးပွားရေးပညာရေးအဘက်ဘက်ကိုရှင်ပြိုင်နိုင်ဖို့အတွက်မြန်မာနိုင်ငံအတွင်းမှာရှိနေတဲ့ခြားစားနေတဲ့ຢာတွေကိုအရှင်ထုံးပါရမယ်ဆိုတော့သဘောပေါက်နေတယ်။သဘောပေါက်လား။သဘောပေါက်လားမသိနော်။အခုမျိုးဆက်တဲ့လူငယ်တွေကဒီကျွန်တော်တို့ဒီအာဆီယံအတိုင်းအတာတွေရှင်ဖို့ကမ္ဘာနိုင်ငံအတိုင်းအတာတွေရှင်ဖို့အတွက်မြန်မာနိုင်ငံအတွင်းထဲမှာရှိနေတဲ့ဟာလားနှစ်ပေါင်း80ဘာအလုံးမှမလုပ်ဘူးအိတ်ကက်တဲ့ကောက်ထက်ကောက်ထက်ကောက်ထက်အခွန်တွေစားပြီးတော့မှပြည်သူလူထုပေါ်မှာပြည်သူလူထုရဲ့ကျေးဇူးတရားကိုမသိပြည်သူလူထုရဲ့ကျေးဇူးတရားကိုမသိပြည်သူလူထုကိုအသက်တကယ်ကျေးဇူးရှင်မှန်းလည်းမသိပြည်သူလူထုကိုအကျွေးနေနော်နေရနေကဲထုတ်ပေးတဲ့အရှင်သခင်မင်းလည်းမသိတဲ့မင်းတို့စကားစဘတ်တော်သူဘတ်တော်သားတွေကိုအကုန်လုံးပြန်ပြီးတော့မှရှင်းထုတ်ပေးနေတာဖြစ်တယ်။ပြီးလို့ရှိရင်ထပ်ပြီးတော့မှတတ်သွားလိမ့်မယ်။အများကြီးတတ်သွားလိမ့်မယ်။အဲ့ဒါမျိုးအခုကြည့်လေမင်းတို့တွေအားလုံးကဲကျွန်တော်တို့အခုဒီမှာမြောက်ပိုင်းကြီးတော်သုံးဖွာဒီမနက်ဒီအပိုင်းမှာဆိုလို့ရှိရင်ဘာစကားထူးထူးခြားခြားပြောရလဲဆိုပြည်သူများတဲ့ပြည်သူများတဲ့ဒီတစ္ဆာဖောက်ဂတိမတိဒီအကြပ်ပဲစစ်ကောက်စီနဲ့ပတ်သက်ပြီးတော့ပါဘာမှမပူနဲ့တဲ့နော်တိုက်စရာရှိတဲ့ဆက်တိုက်သွားမယ်တိုက်စရာရှိတဲ့မျိုးတွေကိုဆက်သိမ်းသွားမယ်လှုပ်စရာရှိတဲ့အလုပ်တွေပေါ့ဆက်လုပ်သွားမှာမယ်ဆိုပြီးတော့မှအခုဒါဂတိကဝင်နဲ့အခုဒါပြန်ပြလိုက်ပြီးတော့မှပြုတ်လိုက်ပြီအဲ့တော့တနိုင်ငံလုံးအတိုင်းအတာအနေနဲ့ဒါလာပြီဟုတ်ပြီလားအဲ့တော့နေပြီးတော့မှရှိနေတဲ့ခင်ဗျားတို့စကားစဘတ်တော်သူဘတ်တော်သားတွေအားလုံးအထုတ်တာပြင်တာတော့အထုတ်တာပြင်တာကျုပ်ပြောပြီးသွားပြီခင်ဗျားတို့စစ်ခေါ်ရုံးတဲလေအကြပ်ပဲခင်ဗျားတို့ဒီအချက်ပဲစစ်ကောက်စရာသူတို့ရဲ့အုပ်ချုပ်ရေးကကျွန်တော်ပြပြပဲသူတို့ရဲ့ဒီသူတို့ရဲ့အုပ်ချုပ်ရေးကသူတို့အတွင်းထဲမှာရှိနေတဲ့လူတွေလက်စားတက်လို့ရှင်ယာဒူးတိုးပေးတယ်သဘောပေါက်လားလက်စားတက်တဲ့ပညာကိုလေကာကြီးကနေအာဒီကျွမ်းနေအဲ့ဒါသူတို့ယာဒူးတိုးပေးတယ်နောက်တစ်ခုကသူတို့လက်စားပြီးလို့ရှိရယ်သူတို့အထက်လူကြီးကိုသူတို့ပြန်လဲပြီးတော့မှခွဲဝေပေးရတယ်သဘောပေါက်လားမသိဘူးနော်သူတို့ဒီစကားစနဲ့ပေါင်းမဲ့သူတွေကနံပါတ်1လက်စားတက်ရမယ်လက်စားတက်မယ်ပြီးလို့ရှိရင်တို့အထက်လူကြီးတွေကိုခွဲဝေပေးရမယ်အဲ့ဒီပညာတက်ရင်တို့ရာထူးတိုးပေးတယ်တဘောပေါက်လားတဘောပေါက်လားအဲ့ဒါနေပြီးတော့မှရှိနေတဲ့စားကားစားရဲ့လက်အောက်မှာရှိနေတဲ့လူတွေအားလုံးဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားလက်စားတက်ရမယ်လက်စားပြီးလို့ရှိရင်အဲ့လက်စားထားတဲ့အရာကိုတို့ရဲ့အထက်လူကြီးကိုခွဲဝေပေးရမယ်အဲ့ဒီနီးနဲ့တို့အုပ်ချုပ်တာတို့အုပ်ချုပ်တာအခုအကောလုံးအဲ့ဒီတိုင်းအုပ်ချုပ်တာနော်အခုဒါကင်းပြည်နယ်ဘက်မှာတို့တာဝန်ကြရမလားကင်းပြည်နယ်ဘက်မှာသူတို့စကားစပတ်ကလူတာဝဲကြရမှာဘလို့လူမျိုးသူတို့တော်ထားမလဲတလားကင်းပြည်နယ်ဘက်မှာသူတို့ထားမယ်ဆိုလို့ရှိရင်လက်စားတက်တက်သူပဲသူထားမယ်လက်မစားတက်တက်သူမထားဘူးတိုင်းနယ်ပြည်နယ်ဆက်လေးကူမှာအခုအကြမ်းမဲ့စစ်ကောင်စီအခုဟိုတိုင်းမှာဟိုသွားဒီတိုင်းမှာဒီသွားသူခဏခဏသူရွှေ့တယ်လေအဲ့ဒါသူပတ်စံရှာတာမရောက်နိုင်ပတ်စံရှာတာတတောင်းသားမရောက်နိုင်အဲ့ဒါသူပတ်စံရှာတာနော်သူ့အတွက်ကင်းပြည်နယ်မှာရောက်နေတဲ့ကောင်ပတ်စံရှာနေသွားလို့ရှိရင်အဲ့ကောင်သူကနေရာပြောင်းမယ်သွားမင်းရခိုင်ပြည်သွားအဲရခိုင်ပြည်အကောင်နည်းနည်းလေးပတ်စံရှာတာနည်းနည်းလေးနေသွားပြီဟေးဆိုလို့ရှိရင်သွားမင်းရှမ်းပြည်နယ်ဘက်ကိုရွှေ့သူအဲ့လိုမျိုးကောက်ရွှေ့တာ
သူတို့ကအဲ့လိုမျိုးပတ်ဆက်လုပ်နေတာအဲအဲ့လိုမျိုးခွင်နေတော့ဘာလို့ဆိုသူတို့ထဲမှာလက်စားတက်တက်လူမသူကလူရသွဲတာဒါသူတို့ရဲ့အထက်လူကြီးတွေကိုဝေစားမြစားလေးလုပ်ပေးနိုင်တဲ့သူမှသူကအလူရသွဲတာအဲအဲ့လိုမျိုးအကြပဲစစ်ကောက်စီတွေရဲ့သူတို့ရဲ့ဒီသူတို့နဲ့ဟိုဘယ်လိုပြောပြပါလဲသူတို့နဲ့ပတ်သက်ပြီးတော့မှပူပေါင်းတဲ့လူတွေအားလုံးအဲ့လိုမျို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 းလောက်တာဒါကျွန်တော်တို့ဖြစ်ပါတယ်လို့တော့အာလာမချောင်းနဲ့ okay ခင်ဗျားတို့စာကစာဘက်ကလူတွေဝေအာလာချောင်းဖို့မစိမ်းစားနဲ့နော်ဒါခင်ဗျားတို့အကြက်ဘက်စစ်ကောင်စီတွေဘက်ကအာချောင်းလို့ကောင်းတဲ့နေရာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့အထက်ထဲမှာရှိနေတဲ့အဲဒီစာကစာတွေထဲမှာရှိနေတဲ့လူတွေရဲ့ဒီအုတ်ချုပ်မှုတွေအုတ်ချုပ်မှုတွေကဘလို့အနေထားတွေရှိတယ်ဆိုတဲ့အရာတွေအားလုံးကိုအော်အော်အော်ဘယ်ရဆောက်ရပါခင်ဗျားတို့အသက်တွေပြန်ကြည့်ခင်ဗျားတို့စာကစာရဲ့လာအောင်မှာရှိနေတဲ့လူတွေရဲ့အသက်တွေကိုပြန်ကြည့်အသက်50ပြည့်လဲခင်ဗျားတို့စက်တိမင်္ဂလာပေါင်းဘာမှမရှိဘူးလက်စားထားတဲ့ရုပ်တွေကြည့်စကားစားဘက်ကလူတွေတော့ခင်ဗျားတို့တော့ကျွန်တော်တို့လာမစဲတော့စိတ်တော့မရှိတယ်ကျွန်တော်ပြောပဲဟုတ်လားဘာသာအခု generation ရှိ generation Z news set တွေအားလုံးတိုင်းနိုင်ပြည်နယ်14ခုလောက်ကိုကျွန်တော်တို့ကခီးတွေအကုန်လုံးသွားပြီးသွားပြီးအားလုံးနဲ့ပေါင်းတယ်တဘာဝဆန်တဲ့ရုပ်ရည်တွေအသွင်ပြင်တွေလက္ခဏာတွေစက်တိမင်္ဂလာပေါင်းနဲ့ပြည်စုံတဲ့ရုပ်ရည်တွေကျွန်တော်တို့ကမြင်ထားပြီးသွားပြီးတဘာဝဆန်တဲ့မျက်နှာလက်မစားတက်တဲ့မျက်နှာเนาะယူရှင်းသောမျက်နှာကျွန်တော်တို့ generation C မျိုးဆက်တစ်တည်းကအကုန်တွေ့ပြီးပြီခင်ဗျားတို့စာကစာဘက်ကလူတွေအကုန်လုံးအခုအမျက်နှာကြည့်လိုက်စက်တိမ်မင်္ဂလာအောင်မရှိဘူးစက်တိမ်မင်္ဂလာအောင်မရှိဘူးလက်စားတတ်မှဝေစားတတ်မှခင်ဗျားတို့ဝေစားမှုတွေလက်စားမှုတွေနေလာလို့ရှိရင်ဘာလို့လဲခင်ဗျားတို့ယာလူပြောင်းချပလိုက်တယ်ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားဟင်အဲ့တော့ဒီအချိန်မှာခင်ဗျားတို့တွေဒီလေပြည်သူအတန်ပန်တာတာပြည်သူအတန်တာတာခင်ဗျားတို့စကားစနဲ့ပတ်သက်ပြီးဘလို့မှခင်ဗျားတို့ထွက်ပေါက်မတွေ့တော့ဘလို့မှထွက်ပေါက်မတွေ့တော့เนาะအဲ့တော့ပြည်သူအတောင်နာတောင်ပြည်သူလူလူကထောက်ပြနေတယ်ပြည်သူတွေတော့ထောက်ပြတယ်ဗာလဲဥပဒေရဲ့အထက်မှာဘယ်သူမှမရှိရအောင်ဆိုတော့စော်မဲလုံးပြောထားတယ်မှတ်ထားကျွန်တော်တို့ပြည်သူလူလူကိုဘလို့ရိုက်ချိုးခဲ့တယ်လဲဘလို့စကလုံးတွေနဲ့ရိုက်ချိုးခဲ့တယ်လဲတေးသေးချမ်းပတ်တာတော့စော်မဲလုံးဥပဒေထက်မှာဘယ်သူမှမရှိရအောင်တဲ့သူတို့အဲ့လိုမျိုးချိန်ကြောက်တာပြောကြတာတကွာမြန်မာနိုင်ငံမှာပြည်သူလူထုနဲ့ပတ်သက်တဲ့ဥပဒေသူတို့ဖျက်ဆီးပလိုက်တယ်ဗျာသူတို့ပဲအရာရာကြီးဆိုးမယ်သူတို့ပဲအရာရာလုံမယ်ဆိုတဲ့ဟာနော်ဇော်ပဲလို့ပြောထားတဲ့စကားတွေကျွန်တော်မှတ်ထားတဲ့ဒီပဲကျွန်တော်ကလောကဟိုအပွင့်လေးဆိုပြောရဆိုလို့ရှိရင်ဟိုသူတို့တတိုင်ကလုံးမှာရှိနေတဲ့ဥပဒေနော်ပြည်သူလူထုနဲ့ပတ်သက်တဲ့အမှန်တရားဥပဒေသူတို့တွေဖျက်ဆီးမယ်ပြီးလို့ရှိရင်သူတို့မဆားရတဲ့အမဲသဲနဲ့ပတ်မယ်နိုင်ငံကိုပြားကြအောင်လုံမယ်ဆိုတဲ့အနေအထားမျိုးတွေသူတို့ကျွန်တော်တို့ပြည်သူလူထုကောင်းကောင်းချိန်ထားတယ်အဲ့ဒါကြောင့်ကျွန်တော်တို့ပြည်သူလူထုကသူတို့တောက်တောက်ကြည့်တာတော့တော့ကြည်တာအခုတို့နိုင်ငံကြီးထွက်ပေါက်ပိတ်နေပြီလေမနေ့ကပါလေနေပြီးတော့ဆိုပြီးတော့မှအတန်ထွက်ပြေးရဟာလာခုံလားမဟုတ်လားကျွန်တော်တို့တနေ့ကတော့အခုစောင့်ကြည့်ရလေလိုင်းပေါ်နေစောင့်ကြည့်ရအကောလုံးစောင့်ကြည့်ရအကောလုံးပတ်ပတ်လဲပဲပြည်သူလူထုများနေပြီးတော့ဝိုင်းတာလိုင်းပေါ်လဲဝိုင်းတာမြေပြင်းလဲဝိုင်းတာအကုန်ဝိုင်းတာအကုန်ပိတ်တာထွက်ပေါက်ဦးမပေးနဲ့အကောလုံးပိတ်တာကျော်ပြောချင်တာတကွာနော်ပြည်သူကကွယ်တက်တေရောအကောလုံးအားလုံး strap by ready လောက်တာအားလုံးပေါ့နော်ဘကုမရှိနေတဲ့ဘကုပြည်သူကကွယ်တရင်တွေကအကောလုံးပြည်ပတ်တွေရောအကောလုံးအားလုံးဒီ KP တဲ့ဘက်တွေတောက်ပိုင်းတွေမြောက်ပိုင်းတွေအကောလုံးအားလုံးအကောလုံး strap mat အကောလုံးလောက်တာဘာဖြစ်လို့လဲဆိုတော့သူတို့ကတစ္ဆာဖောက်တက်လို့စကားစတဲ့တစ္ဆာဖောက်တက်လို့ပြည်သူချမ်းနေတဲ့ဇတုသားတော်စားတဲ့ဒီအကြပဲစက်ကောက်စီဘယ်သူယုံမလဲသူတို့အထွေထဲမှာရှိနေတဲ့ဘိုလ်ချုပ်မှုတွေရဲ့ကာစာသူဇတုသားသူစားပလိုက်တယ်နောက်သူတို့ရဲ့သူတို့ဘိုလ်ချုပ်မှုတွေနောက်ပြီးတော့မှသူတို့ဘက်ကတရင်မှုတွေသူတို့ဘက်ကဟိုအောက်ချက်စက်သားတွေသူတို့အဲ့အရာတော့ဗဇတ်လူသားစားပြီးခြာနေလိုက်တာကျန်တဲ့သူတွေဆိုရင် तू မပြောနဲ့တော့အကုန်လုံးခြာနေမယ်ဟိုအကြမ်းဖက်စစ်ကောင်စီကအရင်ရုတ်တယ်ရုတ်တာမှလက်တစ်ဖက်ကမ်းကို तू ရောက်နေပြီအပြင်လေးဆုံးပြောရမယ်ဆိုလို့ရှိရင်အခုသူတို့တွေဒီခွင်အစ်စ်ပြောင်းနေမဲအောင်လိုင်းကိုအရက်ဖက်ပြောင်းမယ်တဲ့စိုးဝင်းကိုလည်းစစ်ပတ်ပဲဆက်ပြီးတော့တတ်တယ်ဘာထူးလဲမုတ်လင်များပဲလေမုတ်လင်များပဲလေပါလေမင်းတို့ဒီအမျိုးဘာသာသာသနာတွေအော်နေတဲ့ကောင်တွေအားလုံးဟာလားတက်မတော်ထောက်ခံသူများအော်နေတဲ့ကောင်တွေအားလုံးမင်းတို့မုတ်လင်ပြားထောက်ခံရည်လားဟမ်မုတ်လင်ပြားထောက်ခံရည်လားငါတို့ပြည်သူလူထုကကဲပါနေပြီသဘောပေါက်လားမသိတာမုတ်လင်များပဲလေအမင်းအောင်လိုက်ဦးတဲ့အရက်ဝက်လဲခံနိုင်မယ်တဲ့ဒိန်းနော်အရက်ဝက်လဲထောက်ကွာ90ထောက်ကွာ91ထောက်ကွာ92ထောက်ကွာ93ချက်ခိုင်းတာဖုံပြေးအသိဘလို့ပေါ်လာလဲတတိထားမိလားသူတို့ပဲလေသူတို့ပဲလေစစ်ဝစ်စစ်သားကိုအရက်ဝက်ပြောင်းလိုက်တဲ့အကွက်ဟောင်းသူတို့ပြန်တောင်းတယ်။နောက်ဆုံးပြည်သူလူထုကိုအချော့တတ်ဖို့ပြည်သူလူထုပြန်လဲစီယုံဖို့အတွက်အ
အဲဒီလူလူတို့အဲ့လိုမျိုးလုပ်ဖို့အတွက်ဟုတ်တယ်ဟုတ်တယ်အဲ့ Facebook မှာလည်း live လွှင့်နေတယ်အဲ့တော့သူတို့အဲ့လိုမျိုးအချောအသတ်ဖို့အတွက်သူတို့လုပ်တယ်လေဘယ်ရမလဲနော်မင်းတို့မုန်းလင်မရမုန်းလင်မရမုန်းလင်မရအုပ်ချုပ်ရေးလာမလုပ်နဲ့သွား1990 1991 1992 1993ကြံခဲ့ပြီနော်ကြံခဲ့ပြီဘိုးကျော်စာတိုင်းပြည်ကိုလွတ်လပ်ရအောင်လုပ်ပေးခဲ့တာဒီနိုင်ငံရေးကိုအမျက်ထုတ်ဖို့မဟုတ်ဘူးပြည်သူလူထုဘက်မှာအမျက်ထုတ်ဖို့မဟုတ်ဘူးတဘောပေါက်လာမယ်သိဘူးနော်ဗိုလ်ချုပ်ဆန်တိုင်းပြည်ကိုလွတ်လပ်ရအောင်လုပ်ခဲ့တာတောင်တန်းဒေသတွေကိုညှိယူပေးခဲ့တာပြည်ဒီကျွန်တော်တို့ဒီဗာလဲတိုင်းသားဒေသတွေအားလုံးကိုအဆင်ပြေအောင်လုပ်ပေးခဲ့တာတွေညှိယူခဲ့တာတွေအားလုံးပင်လုံစာချုပ်တွေနဲ့ပတ်သက်ပြီးလုပ်ခဲ့တဲ့အရာတွေအားလုံးဟာနိုင်ငံရေးအမျက်ထုတ်ဖို့လည်းမဟုတ်ဘူးနော်အားလုံးပြီးလို့ရှိရင်သူညံတူပဲမြန်မာနိုင်ငံဆိုတဲ့နာမည်ကြီးတစ်ခုလုံးဝနော်ဖယ်ရယ်ပြည်တော်စုအနေနဲ့ရှင်သန်နိုင်ဖို့အတွက်လုပ်တာအဲ့တော့ဘိုးကျောင်းဆန်ရှိနေလို့ရှိရင်ခမရိုးတွေဖြစ်ကျင်နိုင်ဖြစ်လို့မရဘူးလုံချင်နိုင်လုံလို့မရဘူးအဲ့တော့နောက်ဆုံးကျတော့ခမရိုးတွေဒီဘာလုပ်ခဲ့လဲတဲ့လားဘိုးကျောင်းဆန်ကိုခမရိုးတို့တတ်ခဲ့ကြ generation C လက်ထက်မှာပေါ်ပြရတာပဲနော်အဲ့တော့ဘိုးကျောင်းဆန်ကိုတတ်တဲ့လူတွေကအခြေအေးဝင်းဝင်းသွင်းတဲ့ဒီကောင်းကြီးပဲတတ်တာတဲ့လားဒီကောင်းကြီးပဲတတ်တာအဲ့တော့ရှေ့တန်းရောက်နေတဲ့လူတွေအားလုံးနားထောင်ပါရှေ့တန်းစစ်မြေပြင်ရောက်နေတဲ့လူတွေအားလုံးနားထောင်ပါဘိုးကျောင်းဆန်ရဲ့ဘိုးကျောင်းဆန်ဆိုတာတို့ဒီအကြမ်းမစစ်ကောင်စီလေမရှိမဖြစ်လို့သာတို့ပုံသွားချိန်နေတာသဘောပေါက်လားမရှိမဖြစ်လို့ဘိုးကျောင်းအဆောင်မရှိမဖြစ်လို့တို့ပုံချိန်နေတာပြင်ဘိုးကျောင်းအဆိုင်ရဲ့ပုံရအောင်မှာတို့ဗာလဲဟိုစုချင်းမြင်တာလားဒါသူသွားယူတယ်ဘိုးကျောင်းအဆောင်မှာရှိတဲ့စိတ်ထားတစ်သက်တစ်ပြားမှတော့မရှိပဲနဲ့စုသွားယူတယ်နော်ဘိုးကျောင်းအဆောင်ပုံရုပ်ရှိထားပြီးတော့မှတိုင်းသားဒေသတွေကိုသွားပြီးတော့မှဘုံကျဲပြီးတော့မှသွေးစွန်းနဲ့လက်တွေနဲ့စုသွားယူတယ်ယာလူသွားယူတယ်ခင်ဗျားတို့မရှက်ဘူးလားဘိုးကျောင်းအောင်ဆိုင်ရဲ့အရှိမသူတို့တွေကတိုင်းသားဒေသတွေကိုဘုံကျဲပြီးတော့မှကလေးသူငယ်တွေကိုတတ်ဖြတ်ပြီးတော့မှနော်တိုင်းသူတိုင်းသားတွေကိုဟာလာမရင်းကျင့်တတ်ဖြတ်ပြီးတော့ရွာတွေကိုမိရှုပ်ပြီးတော့မှဘိုးကျောင်းအောင်ဆိုင်အရှိမသူတို့တွေဒီဂုံလူဆောင်ပွဲသွားယူတယ်မရှက်ဘူးလားလားမရှက်ဘူးလားခင်ဗျားတို့ခင်ဗျားတို့ရွာသားကြီးလှုပ်လိုက်ပါလားနေပြီးတော့လို့မတတ်နဲ့သွားရွာသားကြီးလို့တတ်လိုက်ရွာသားကြီးမှကျူစုပါကြီးလို့လှုပ်လိုက်ကြကြနာတကွာပါလဲဆိုတော့ရှင့်အတိတ်ပဲမဲနဲ့လောက်ရကိုတို့လုံနေတာတို့လုံနေတဲ့အားရအလားအတွေးကမရှိတဲ့လမ်းစဉ်တွေတို့လုံလိုက်တာအခုမရောက်လာယာလူတူပေးတယ်တဲ့ယာလူတူပေးတယ်ဘသူပုံအရှိမယာလူတော်တူလဲသိလားဘိုးကျောင်းအောင်ဆန်းရဲ့အရှိမယာလူတော်တူပေးတယ်အဲနိုင်ငံရေးထွက်ပေါက်တွင်းရင်ဘိုးကျောင်းဆန်းသတိရနော်နိုင်ငံရေးထွက်ပေါက်ပေးလို့ရှိရင်လေနိုင်ငံရေးစီရေးထွက်ပေါက်ပေးလို့ရှိရင်တို့ဘိုးကျောင်းဆန်းသတိရတယ်နိုင်ငံရေးထွက်ပေါက်စီရေးထွက်ပေါက်ပေးလို့ရှိရင်တို့ဘိုးကျောင်းဆန်းနိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ဒေါက်ဆာစုကြည်တွေ့တို့သတိရတယ်ကျန်တဲ့ချိန်ဆိုတို့သတိမြောက်ကျန်တဲ့ချိန်ဆိုသူတို့လှုပ်ချင်တယ်သူတို့လှုပ်တယ်သူတို့ဖြစ်ချင်တယ်လို့ဖြစ်သူတို့လှုပ်ချင်တယ်လို့သူတို့ဖြတ်တန်းချင်တယ်လို့သူတို့ဖြတ်တာအဲ့ဒါတွေကိုဒါကျွန်တော်တို့ဒီမျိုးဆက်တည်းတည်းအခုတောက်ကိုဒါကြည်လာတယ်စဉ်းစားကြည့်เนาะမိဘညီကိုမောင်နှမများခင်ဗျားပြည်နယ်မှာသူတို့တွားပြီးတော့မှကားတစ်စီးလုံးကိုပြချပြီးတော့မှနောက်ဆုံးဘာဖြစ်လဲလဲတကယ်စေတနာပရိတ်တဝန်ထမ်းဆရာဝန်မလေးတွေအကုန်လုံးတကားလုံးကိုမိလောင်ပြချပြလိုက်တဲ့ဟာတွေဘုန်းကြီးအောင်ဆန်းအရှိမစုသွားပေးတယ်ထိုက်တန်ရလားဘိုးကျောင်းအောင်ဆန်းရှိလို့ချင်းခင်ဗျားတို့အားလုံးအကုန်လုံးခင်ဗျားတို့အားလုံးကိုလေဒီတက်မတော့အကုန်လုံးဖြတ်သိမ်းပြလိုက်မယ်ငါတို့ယူထားပြီးခဲ့တဲ့လွတ်လပ်ရေးငါတို့သဘောတူထားခဲ့တဲ့တောင်တန်းဒေတာမြေပြန့်ဒေတာနဲ့သဘောတူညီခဲ့တဲ့အရာဒီလိုပုံစံမဟုတ်ဘူးကွာဆိုဘိုးကျောင်းဆန်းပြောမှာသဘောပေါက်လားပြောမှာဘိုးကျောင်းဆန်းပြောမှာတိုင်းသားတွေကိုဖြတ်စည်းဖို့မဟုတ်ဘူးတော့ပြည်သူပြည်သားတွေကိုဖြတ်စည်းဖို့မဟုတ်ဘူးမြေပြန့်ဒေတာတွေကိုဖြတ်စည်းဖို့မဟုတ်ဘူးပြောမှာနော်အကွက်မင်းတို့ကင်းပြင်းနေမှာမင်းတို့ဘုံသွားချနိုင်တယ်ပြန်လာမင်းတို့ဂုံလူဆောင်စုပေးတယ်ဘသူရှိမှပေးလဲဘိုးကျောင်းအောင်ဆန်းရှိမှာတေနေတဲ့သူနဲ့တော့သူတို့ကရန်တိုက်ပေးတာသဘောပေါက်လားတေသွားတဲ့သူနဲ့တော့ရန်တိုက်ပေးတဲ့အစ်စ်မျိုးကဒီအကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းဘက်ကတုံးတာချန်တာဆိုမပြောနဲ့မျိုးပါသာတာသနာဆိုသူတို့ကလုံဆောင်မှာတေသွားတဲ့ဘိုးကျောင်းအောင်ဆန်းတော်မှာတိုင်းသားတွေနဲ့သူကရန်တိုက်ပေးရန်တိုက်ပေးပြီးတော့အဲ့အရှိမှာအဲ့တော့တချို့တိုင်းသားတွေအကုန်လုံးတော်တော်များများတော့တော်တော်များများတချို့တော့စိတ်ရထဲမှာလဲnegative တွေမြင်သွားကြတာလေအဲ့ဒါကြီးပဲပြတယ်ဟမ်အဲ့လိုမျိုးကြီးလေအဲ့တော့ပြောချင်တာကတော့နောက်ဆုံးဘိုးကျောင်းဆန်းဆာတို့ကခုလုံးလုံးသေးတာဟောတည်သွားတဲ့ဘိုးကျောင်းဆန်းဆာတို့ကြောင့်နော်အဲ့တော့ဘိုးကျောင်းဆန်းတမိုင်းလာနေတာဘိုးကျောင်းဆန်းတမိုင်းလာတာကိုမင်းတို့တွေကတမိုင်းပြန်ဖြတ်နေတာသဘောပေါက်လားမသိဘူးအခုမရောလိုက်ယာလူတင်ထားတယ်တဲ့ယာလူတင်ထားတယ်တဲ့မြန်မာနိုင်ငံကောက်စားဖို့အတွက်တွေဘာတွေလုပ်ခဲ့ပေးပဲလဲဆိုညီတို့ generation စီမျိုးဆက်တစ်တီကိုမေးခွန်းမမေးနဲ့နော်မင်းတို့ဘုံကုန်ထားတဲ့တန်းရွှေကိုအရင်သွားမေးဦးတန်းရွှေနှစ်ပေါင်း80ဘာလုပ်ခဲ့ပြီလဲဘာလုပ်ခဲ့လဲအော်
ตาช่วยในบางคนนะใส่บาลูกแค่บีเลยไอ้เมียงงงเอาเปียไม่แม่ตาช่วยเอาเจ้าเด่นเนี่ยตาช่วยเอาเจ้าเด่นใช่ไหมท้ายนั่นกันมาเนี่ยมาเราตัวมาเรียอาลงกับต้องชาบีดอมาที่บ้านกูช่วยเปียงเราบีดอมาอ่ะพอแล้วเอาละก็พอตัวละนู่นลาจิมละลาจิมละเลี้ยละลายซ้ำมูเนี่ยบีเตียเตียบลูบอมามเลยบลูบอมามเลยบลูบอมามเลยเอาหน้าที่มาตบปูเวนี่เลยกิจสารีข้ารู้ไอ้เอาหน้าที่เนี่ยจำละเนี่ยแต่ว่าเบาละ แต่ว่าเบาละแต่ว่าเบาละไอ้ยังขมยาด้วยสากาสาด้วยจำไม่สิ่งก่อนสิด้วยแต่แกกูตัดดิชินี่เลยอธิมการช่วยประกันพี่หน่อยตัวเช็คขันบีด้วยเช็คขันบีด้วยออนไลน์หมดจำละเนี่ยติดต่อหมดจำละเนี่ยฟิวบูหมดจำละเนี่ยตัวไม่รู้อาจารย์ไม่สิ่งก่อนสิด้วยก็ไม่รู้ไอ้ยังอุตริไอ้ยังอุสีดนาเรียนยึดดาเรียกูกงชินี่เลยฮัลโหลจำมันเราลามที่เนาะจำมันเราลามที่เนาะไอ้อาตุลามติดต่อบอกเลยไม่รู้เลยจำละเนี่ยฟิวบูได้ไม่รู้จำละเนี่ยตัวเช็คขัน
ဆုံးအပ်ပါတယ်ဟုတ်လားမဟုတ်လားချူမိုင်မိုင်ဆိုတဲ့တခြင်းကမင်းတို့အတွက်ပဲမင်းတို့အတွက်ပဲချူမိုင်မိုင်ဆိုတာမင်းတို့အတွက်ပဲမင်းတို့အတွက်ပဲကပ်ဖန်းရပ်ဖားလေမင်းတို့ဘက်မှာလည်းမင်းတို့တတ်တိဟင်မင်းတို့ဘုံမာလေးအကုန်လုံးတန်းစီပြီးစုလိုက်သွားရခိုင်ပြီးသွားမသွားဘူးလေတက်မလို့ချစ်သူများအဖွဲ့ရဲ့ group တွေတော့ဖွဲ့ထားသေးတယ်သွားလေမြောက်ပိုင်းဘက်ကိုသွားကြလေအမျိုးဘာသာသာသနာအော်မနေနဲ့သွားဒီချင်းကစစ်တိုက်တဲ့အချိန်စစ်တိုက်ရမယ့်အချိန်တိုက်ပြလေကစ်ပြလေစော်ပြလေမင်းတို့မိုင်းတိုက်လို့မရဘူးဘသူကပြည်သူလူထုကိုချစ်တာလဲဘသူတွေကပြည်သူလူထုပေါ်မှာတံမိုးထားတာလဲဘသူတွေကတိုင်းရင်းသားတွေကိုတံမိုးထားတာလဲတောင်းဆုံးပေါင်းဆုံးအကုန်လုံးကဒီလိုအုံနောက်ကိုဖြာကြံ့ပြီးတော့မှအကုန်လုံးကြည့်နေတဲ့အချိန်နော်ရှင်းလားမသိပြည်သူလူထုရဲ့အုံနောက်ကိုမင်းတို့လာမလုံးနဲ့ပြည်သူလူထုရဲ့အုံနောက်ကတိုင်းနဲ့ပြည်နယ်စစ်လေးခုမှာအကုန်လုံးဖြန့်ထားတာမင်းတို့အကြမ်းမဲ့စစ်ကောင်စီမရောက်လိုက်တဲ့အလုပ်လုပ်တယ်သဘောပေါက်လားပြည်သူလူထုရဲ့အုံနောက်ကကချင်ပြည်အတွက်လည်းအလုပ်လုပ်ပေးတယ်ချင်းပြည်အတွက်လည်းလုပ်ပေးတယ်ရခိုင်ပြည်အတွက်လည်းလုပ်ပေးတယ်ကရင်ပြည်အတွက်လည်းလုပ်ပေးတယ်ကယားပြည်နယ်အတွက်လည်းလုပ်ပေးတယ်ကချင်ကယားကချင်ပမာမရခိုင်ချက်အားလုံးတိုင်းနဲ့ပြည်နယ်အတွက်အကုန်လုံးအလုပ်လုပ်လုပ်ပေးတယ်ပြီးလို့ရှိရင်ပြည်သူလူထုကနေရစင်တိုင်းစိတ်ဝိညာဉ်နဲ့စိတ်ဝင်တိုက်နေတာသဘောပေါက်လားသဘောပေါက်လားအခုတိုက်ပွဲတွေတိုက်တယ်ရခိုင်တိုက်ပွဲတိုက်တယ်ရခိုင်လူမျိုးတယောက်ဟိုဟာတဲ့ပဲတိုက်နေတာမဟုတ်ဘူးတတိုင်းပြည်လို့ကချင်ကယားကရင်ချင်းဗမာမော်ဒကိုင်ရှမ်းရခိုင်ကိုရခိုင်နဲ့အတူဝင်ပြီးတော့မှစိတ်ဝိညာဉ်နဲ့အကုန်လုံးပေါင်းပြီးတော့မှစိတ်တက်ရည်ရတယ်အကုန်လုံးပေါင်းပြီးတော့မှအဲ့မှာတိုက်ပြီးချာနှုတ်ဘိုးချုပ်တင်နေမယ်နဲ့ချာကြိတ်ပြည်သူရှိတယ်ခေါ်လဲသိတယ်ပြည်သူရှိတယ်ဆိုတော့သိတယ်ဆွဲတာပဲလှော်တာပဲပြင်ညာနေကြရင်သွားကြည့်လိုက်တောင်ပုံရောင်ပုံအကုန်ထုတ်ပြတာလာတာနေပြီးတော့သွားတင်လို့ရတယ်နေပြီးတော့သွားတင်လို့ရတယ်နေတာမဟုတ်ဘူးရှည်တန်းသွားတဲ့လူတွေအားလုံးကလည်းငါတို့ကတရားတော်စစ်ကိုသွားတိုက်နေတာမဟုတ်ဘူးမတရားတော်စစ်ပြည်သူချင်းဘက်အနေနဲ့ငါတို့ပို့လိုက်တာငါတို့ကလည်းပြည်သူအချင်းဘက်အဖြစ်အပုတ်မခံတော့သွားလက်နဲ့တွေအကုန်ချမယ်အဲပွဲကအဲ့လိုညီးရမယ်ပြောပြချင်တယ်လူကအကြမ်းဖက်စစ်ကောင်စီတင်ကားတွေတုံးနိုင်သလားပြည်သူလူထုရဲ့တထောက်အလားဒါပြည်သူလူထုဝယ်ပေးထားတာကချင်ကယားကရင်ချက်ဗမာမော်ရခိုင်ရှမ်းဒီစီရင်နဲ့ပတ်သက်တဲ့အရာမင်းအောင်လိုက်ပတ်သက်မဟုတ်ဘူးနော်ကျွန်တော်တို့အုံနောက်တွေပြန်ဖြည့်ပေးမယ်အမှန်တရားပဲပေါ့နော်အခုစကားဆိုင်ရဲ့လက်အောက်မှာရှိနေလေတွေအားလုံးအခုလက်နက်တွေပေးလိုက်တဲ့အရာတွေအားလုံးလေအဲ့ဒါအမှန်တရားဘာဖြစ်လဲတလားဒီလက်နက်တွေဒီအရာတွေဒီအရာတွေဒီတင်ကားတွေနော်ဒီအရာတွေအားလုံးဟာအဲ့ဒါပြည်သူပတ်သက်နေပြီပဲကချင်ကယားကရင်ချက်ဗမာမော်ရခိုင်ရှမ်းအားလုံးရဲ့ပတ်သက်နေပြီပဲအကြပ်ဖက်စစ်ကောက်စီအခုလေချောင်းရံနဲ့သူလူပါဝါနေတယ်တမင်တက်ကိုသူလူပါဝါနဲ့တမင်တက်ကိုသူလာသူဖြဲချောင်းနေတာသူဖြဲချောင်းပြီးသူတမင်တက်အဲ့ဒီအရာနဲ့ကျွန်တော်တို့ဟိုပြည်သူလူထုကိုလာလာပြီးသူတိုက်နေဒီတိုက်နေနေဒီအရာအလုံးနဲ့ဒါပြည်သူပတ်စံနေပြီသိရမလားပြည်သူပတ်စံနဲ့ပြည်သူလူထုကိုသူကပြန်အကြမ်းဖက်တာတကက်သက်စာဖောက်မင်းအောင်လိုင်းအဲ့ဒါကြောင့်မင်းတို့မင်းအောင်လိုင်းကိုအေးယူမင်းတို့စကားစားဘက်ကလူတွေဒီရှေ့အပေါ်ပိုင်းမှာကျူးလွန်နေတဲ့ကောင်းနေတော့အာနာသိမ့်မှုကိုဒီအာနာသိမ့်မှုကိုဟိုဝိုင်းထောက်ကန်တဲ့လူတွေအလုံးကိုအဲ့လိုမျိုးပြည်သူလူထုကိုနိုင်ငံပုံကံမှုနဲ့မင်းတို့ယူတရားစွဲတတိရှိတဲ့ကောင်ဘယ်ကောင်ထွက်ခဲ့မလဲစွဲကျိမင်းတို့အဲ့စစ်တပ်တဲ့မှာလုပ်လိုက်တနိုင်ငံလုံး94တန်းမင်းတို့ဘက်ပါမှာနော်94တန်းပါမှာသွားနိုင်ငံတော်ပုံကံမှုနိုင်ငံတော်ဖျက်ဆီးမှုကချင်ကရခင်ချက်ဘာမှမလုပ်ခိုင်းရှက်တိုင်းနဲ့တပြည်နဲ့ဇာလေးကိုဖျက်ဆီးမှုနဲ့မင်းတို့အဲ့ဒါချိတ်ချလိုက်တော့နေပြီးတော့မှရှိနေတာဟာအကုန်ချိတ်အာမနာနဲ့မင်းတို့မှတာဝန်ရှိတယ်တ
ဒီအချိန်ဒီအခွင့်ကောင်းဖြစ်တယ်မင်းတို့ပြည်သူလူထုဘက်ကယက်တီပြီးသွားပြီဟေ့ပြည်သူလူထုဘက်ကနေပြီးတော့မှမင်းတို့ယက်တီလိုက်ပြီဟေ့ဆိုလို့ချင်းမင်းတို့သမိုင်းတောက်လျှောက်လာသွားမယ်ဖေရပီတော်စုကြီးရဲ့ညွတ်အခက်အလက်တွေအကုန်လုံးဝေစားလာမယ်ကျွန်တော်ပြောပြပြီးသားဒီဟာကိုမင်းတို့အကောင့်နဲ့ဖော်ပြီးပြီဟေ့နော်ဒီအကြမ်းမက်စစ်အာဏာရှင်နဲ့ပူးပေါင်းပြီးတော့မှအာဏာသိမ်းတဲ့ကောင်တွေအားလုံးကိုနော်မင်းတို့တွေဒီရှင်းလဲနိုင်ပြီဟေ့ဆိုလို့ရှိရင်တော့လေမင်းတို့ပြည်သူလူထုကြားထဲမှာမင်းတို့ရင်ကော့ကောင်မောက်တော့လို့ရမယ်နော်ရင်ကော့ကောင်မောက်တော့လို့ရမယ်ဒါအမှန်တိုင်းပြောပြတာနော်ဒီအကြမ်းမက်စစ်အာဏာရှင်တွေအားလုံးကသာအာဏာသိမ်းခိုင်းတာအာဏာသိမ်းခိုင်းတဲ့သူတွေအကုန်တက်စီပြီးဖမ်းဟာပူပေါင်းပါဝင်ကြံစီတဲ့ခါတွေအကုန်ဖမ်းအကုန်စစ်ကုန်တော့အကုန်လုံးမလွတ်စေနဲ့အဲ့ဒီညာကိုအကောင့်တွေပေါ့နေပြီးတော့သုံးရမအတန်ထွက်ပြထားတယ်နော်တဏီကုံစောင့်ကြည့်နေတယ်တဏီကုံစောင့်ကြည့်နေတယ်သဘောပေါက်လားမသိဘူးတဏီကုံစောင့်ကြည့်နေတယ်ဒီနေ့ live ကို9ခါလောက်ဝင်လဲမယ်လို့ပြောပြီးသားအခု10နာရီဟလား10နာရီ10နာရီ10နာရီလောက်ပေါ့နော်မြန်မာစံတော်ချိန်10နာရီလောက်မှကျောက်တစ်ခါထပ်ထွက်လဲနေ့လေတနာရီလောက်မှတစ်ခေါက်ထပ်လွန်ပြောမယ်တနာရီလောက်မှနော်အာโอเคနေ့လေတနာရီဒါမှအဲတနာရီလောက်မှတစ်ခေါက်ထပ်လွန်ပြောမယ်မင်းတို့စောင့်ကြည့်နေတယ်တတိုင်းမျိုးလုံးစောင့်ကြည့်နေတယ်မင်းတို့နေပြီးရောဆိုတဲ့အတန်ထွက်ထားတဲ့ရကြောင့်နော်ဟာကွာမရှိအောင်စိုက်ထားတာဒီအချိန်ပိုင်းမှာဘာတွေဖြစ်နိုင်မလဲဒီချိန်ပိုင်းမှာဘာတွေဖြစ်နိုင်မလဲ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 ပြည်သူလူထုကအချိန်တိုင်းစောင့်ကြည့်နေတာနေပြီးတော့ဆုတ်ပြတ်မှာမင်းတို့နိုင်ငံထွက်ပေါက်ရှာဖို့တော့မစဉ်းစားနဲ့အဲ့ရလိမ့်ဖို့ပဲစဉ်းစားမင်းတို့ဘယ်လိုမျိုးဒီနိုင်ငံတော်တစ္ဆာဖောက်တိုင်းပြည်တစ္ဆာဖောက်တိုင်းနိုင်ငံပြည်နယ်14ခုဖြစ်စည်းလိုက်တဲ့ဒီအကြမ်းမက်စစ်အာဏာရှင်တွေကိုမင်းတို့ဘယ်လိုဖမ်းမလဲဘယ်လိုလုံးမလဲဘယ်လိုတရားစီရင်မလဲဘယ်လိုဝင်ကြုံးမလဲမင်းတို့ဝင်ကြုံရအကုန်ဝင်ကြုံပေးမဲ့သူတွေတန်းစီနေပါပဲရခိုင်လည်းဝင်ကြုံပါပဲမြောက်ပိုင်းညီနောင်လည်းဝင်ကြုံပါပဲအကောလုံးပဲဘကိုးယုံမအကောအားလုံးတိုင်းနဲ့ပြည်နဲ့14ခုလုံးဝင်ကြုံပါလေမင်းတို့တလောက်တိတိုင်းနာကာကွယ်ရေးတပ်တွေတိုင်းနာအမျိုးသားကာကွယ်ရေးတပ်တွေပြည်သူလူထုအမျိုးသားကာကွယ်ရေးတပ်တွေအကောလုံးဒီလောက်တိရှိနေတာမင်းတို့ဘာဖြစ်လို့မဖမ်းရတာလဲဖမ်းမလိုက်ရှင်းမလိုက်ရှင်းမလိုက်ဆိုတာဟိုဒါလောက်ခိုင်းတာမဟုတ်ဘူးနော်တော့စစ်ခုံရုံတဲ့အဲ့ဒီမှာမှတမ္မတော်တမိုင်းပြန်လှပါမယ်သဘောပေါက်လားတမ္မတော်တမိုင်းပြန်လှတော့အမျိုးသားရေးတမိုင်းနေပြန်လှပပါမယ်ကျွန်တော်ပြောချင်တာတူပါအဲ့ဒီအဲ့ဒါမှမင်းတို့မလုပ်ဘူးဆိုလို့ရှိရင်တိုင်းနယ်ပြည်နယ်14ခုလုံးအောင်မင်းတို့လာလို့မရဘူးတိုင်းနယ်ပြည်နယ်14ခုလုံးကိုယ်ပိုင် passport လုတ်လိုက်ရင်မင်းတို့တည်တက်ဆိုးသွားမယ်လောက်ကင်ဖြစ်သွားတဲ့ကိစ္စတက်ဆိုးသွားမယ်သဘောပေါက်လားလောက်ကင်ကြည်သာအခုကြည်သာမင်းတိုင်းနယ်ပြည်နယ်14ခုလုံး passport နဲ့သွားချင်လားသွားကြင်လားလို့စကားတစ်ခုမှပြောလိုက်မယ်ဘာလို့လဲတိလားတိုင်းနယ်ပြည်နယ်14ခုကအကုန်လုံးအင်အားတောင်းနေပြီခမရတို့လာပြီးတော့ရှူရွှဲဂရီကော်တွေလာလို့လို့မရဘူးတိုင်းနယ်ပြည်နယ်14ခုမှာရှိနေတယ်ခမရတို့စကားဆိုင်ရဲ့စခန်းနဲ့အားလုံးတော့ကြည့်လိုက်ကင်ပြည်နယ်မှာရောက်နေတဲ့စကားသားစခန်းနဲ့အားလုံးနေပြည်တော်ကပဲစောင့်နေတာတဲ့နေပြည်တော်ချရင်ကျွန်တော်လည်းလည်းနဲ့ချမယ်တဲ့ဟောတော့ပေါ့လားကင်ပြည်နယ်မှာရှိနေတဲ့စကားဆိုင်စခန်းနဲ့အားလုံးကပါတန်ထွက်တာတလားနေပြီးတော့စောင့်နေရတဲ့နေပြီးတော့စောင့်ကျွန်တော်တို့အော်တိုလက်နဲ့ချမှာတဲ့လာသိမ့်နေပြီးတော့ချင်းချင်းတည်းအကုန်လုံးကလေအချုံးမပြတ်ချင်တော့ဘူးတလားဒီလိုလေးလေဒီလိုလေးသဲမုံတစ်စက်လောက်တောင်မှကိုယ့်ရဲ့အသားပေါ်မှာအတင်မခံချင်တော့ဘူးချက်တလောက်လာဆဲလေငိမ့်ချိုင်းရုပ်ပြည်သူလူကဖော်ဆောင်ပေးနေတာမင်းတို့လာဆဲတဲ့ကောင်တွေအားလုံးမင်းတို့ပဲကတ်ကြီးထိုင်ပါသဘောပေါက်လားငိမ့်ချိုင်းရုပ်ကိုပြည်သူလူကပဲအကောင်တွေပေါ်မှာမင်းတို့လာနော်မေးကြည့်မင်းတို့အောက်ချီမှာရှိနေတဲ့စကိုင်းတိုင်းတဲ့အားလုံးမင်းတို့ဖုန်းဆက်ကြည့်လိုက်အလုံးမလုံးတော့ရှင်းလားရခိုင်ပြည်ဘက်ကိုသွားတဲ့သူတွေလည်းအလုံးမလုံးတော့ကရင်ပြည်နယ်မှာမှရှိနေတဲ့အလုံးမလုံးတော့နော်နေပြီးတော့ဒါတိမ့်လိုက်တော့တဲ့မြင်မြန်တိမ့်လိုက်တော့တဲ့ဒီအကြမ်းမက်စစ်အာဏာရှင်တွေနဲ့ဒီရီအားလုံးဒီခရိုရီအားလုံးမင်းတို့မြင်မြန်ဖမ်းရမယ်မင်းတို့ကိုယ်တိုင်ဖမ်းရမယ်မင်းတို့ကိုယ်တိုင်ဖမ်းရမယ်မြင်မြန်ဖမ်းဘာဖြစ်လို့လဲခေါင်းစဉ်တစ်ခုတက်ချလိုက်မှန်ကန်တော့ခေါင်းစဉ်မှာတိုင်းပြည်ပေါ်မှာတစ္ဆာဖောက်မှုတိုင်းသားတွေပေါ်မှာတစ္ဆာဖောက်မှုเนาะဗိုလ်ချုပ်အောင်ဆန်းချမှတ်ထားတဲ့စီမင်းစည်းကမ်းတွေတောင်တန်းဒေသသဘောတူညီမှုတွေမြေပြန့်ဒေသသဘောတူညီမှုတွေနေဆက်ဒေသသဘောတူညီမှုတွေပင်လုံစာချုပ်နဲ့ပတ်သက်ပြီးချိုးဖျက်မှုတွေအတော့ကိုမင်းတို့ဖမ်းပလိုက်ဘာမှမကြောက်နဲ့မင်းတို့ဗိုလ်ချုပ်အောင်ဆန်းရဲ့အရှိမတော့မင်းတို့တွေဒီတိုင်းသူတိုင်းသားတွေကိုတတ်ဖြတ်ပြီးတော့မှမင်းတို့ဘွဲသွားယူတတ်တယ်เนาะဘွဲသွားယူတတ်တယ်เนาะဟုတ်လားမဟုတ်လားတိုင်းသားတွေအားလုံးမင်းတို့တတ်ဖြတ်တယ်တက်ပြပြီးတော့မှဗိုလ်ချုပ်အောင်ဆန်းရဲ့အရှိမဟာလားမင်းတို့သွားပြီးတော့မှဖွဲ့ယူတတ်တယ်မလား။ Okay ဗိုလ်ချုပ်အောင်ဆန်းရဲ့အရှိမမင်းတို့လုပ်ပြ
ဘိုးကျောက်ဆာဒီစိတ်တက်တွေတည်မိထားတာဒိုင်းသားဒီပေါ်မှာတစ္ဆာမှာဖောက်ဖို့မြေပြန်ဒီသားဒီပေါ်မှာတစ္ဆာမှာဖောက်ဖို့ဒန်းတို့ညီများအခွင့်အရေးပေးဖို့ဒီရည်ဒီရည်ဒီရည်ကိုဘိုးကျောက်ဆာချမှတ်ခဲ့တာအဲ့တော့ခင်ဗျားတို့ကဒီရည်ကိုချိုးပေါက်နေတာဒီရည်ချိုးပေါက်တယ်အဲ့ဒီတော့တက်မတော်ကိုစတင်ဖွဲ့စည်းခဲ့တဲ့လူတွေချမှတ်ထားတဲ့စည်းကမ်းတွေကိုတစ္ဆာဖောက်မှုကပါအပါဝင်နိုင်ငံတော်တစ္ဆာဖောက်မှုနဲ့မင်းတို့ဖားမှာမင်းတို့လောက်ရမှာဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဟုတ်တော့ကဘောပေါက်လားမသိဘူးเนาะဒီလောက်ထိကျွန်တော်တို့ပြည်သူလူထုကရှင်းပြနေပြီဒါဟိုဘယ်လိုပြောလဲဒီအချိန်မှာသူတို့ဘာလုံးလုံးလုံးရမှမသိတော့ဘူးဖြစ်နေတော့ပြီဘာလုံးလုံးလုံးရမှမသိတော့ဘူးသူတို့ဖြစ်နေတော့ပြီအုံနောက်နေရာခြောက်နေတော့ပြီအဲ့တော့ကျွန်တော်ပြည်သူလူထုကစောင့်ကြည့်နေတယ်စောင့်ကြည့်နေတယ်စောင့်ကြည့်နေတယ်စောင့်ကြည့်တယ်ဆိုတော့တောက်လျှောက်ဒီအချက်လက်ဒီအချက်လက်တွေကိုပြောတယ်မင်းတို့ဘယ်သူမှမနေရတော့ဘူးအကုတ်လျှောက်မှာကဘောပေါက်လားအကုတ်လျှောက်မှာအကုတ်လျှောက်မှာဒီပွဲကဘယ်သူအာနာသိန်းနာလဲအာနာသိန်းနာကောင်နဲ့အကုန်လုံးခံဘသူပူပေါင်းပေါင်းကြက်စီခဲ့တာလေဒီကိစ္စနဲ့ပတ်သက်ပြီးအကုန်ခံအားလုံးခံစားဘသူတွေပါဝင်တာလေဘသူတွေပါဝင်ပတ်သက်မှုတွေရှိတာလေပြီးရင်အကုန်ပြည်သူပိုင်းအကုန်ပြတ်တိုင်းမှာပြီးရောကောင်းလိုက်တာပွဲဒါပဲပြီးပြည်သူလက်တကယ်ကိုအကုန်ပြတ်ပြည်သူလက်တာကိုပြတ်လိုက်ရိုးရိုးအပ်မလားရိုးရိုးအပ်မလားအဆိုးနဲ့ထွက်သွားကြလားလားကြိုက်တာရွေးတနိုင်ကလုံးဆောက်ကြည့်နေတယ်မင်းတို့တစ္ဆာဖောက်မှုအပေါ်မှာလာရှင်းနေပြီလာရှင်းနေပြီပြည်သူလူထုကအခုကျွန်တော်ပြောပြတာပြည်သူတစ်ချက် order နဲ့ကချင်ကရကရင်ချင်းဗမာမရခါချင်းအကုန်လာမှာရဲ့လို့ပြောပြတာကဲမင်းတို့တက်ပြည်သူလူထုကအင်အားကြီးရဲ့ဆိုတာတွေးပြီလားဆန္ဒပြတဲ့လက်ပုံစံနေနဲ့လာမှာမဟုတ်တော့တို့ရေတို့ရေတို့ရေအဲ့လိုမျိုးအော်မလာဘူးပြည်သူအာဏာပြည်သူပြန်ပြီးဒီပိုင်းမအော်ဘူးအခုလာမဲ့ပုံစံကယောနန္တတိယောနန္တတိယောငါပြောဘူးဘာညာအခုလုံးမင်းတို့အဝကျွေးမှာသဘောပေါက်လားတဘောပေါက်လားနောက်ဆုံးတော့ထွက်တဲ့အချိန်မှာအကြမ်းမစစ်ကောင်စီအခုခေါင်းမာနေလို့ရှိရင်တော့ဝန်ထမ်းတွေအားလုံးဘာလို့မလဲဝန်ထမ်းတွေရဲ့မျက်နှာလည်းမကြည့်အောက်ကျဝန်ထမ်းတွေရဲ့မျက်နှာလည်းမကြည့်အောက်ခြေကတပ်မတော်သားတွေရဲ့မျက်နှာလည်းမင်းတို့မကြည့်တစက်မှမကြည့်အဲရည်နေသေးတယ်မင်းတို့အောက်ခြေကဆက်သားတွေရဲ့ဘဝတွေအိမ်တော်တဲ့နိုင်ငံဟာတွေအကုန်လုံးသွားကြည့်အကုန်လုံးအဝတ်ထုတ်ထားတာမင်းတို့ဘာလဲပြည်သူ့ဘက်တော်သား generation စီတို့မင်းတို့ကမသိတော့ဘူးတချို့သောကိစ္စတွေမင်းတို့တက်တွင်းနေတဲ့ကိစ္စတွေမတိလောက်ဘူးလို့မင်းတို့ထင်နေတာလားမင်းတို့တက်တွင်းထဲမှာရှိနေတဲ့စစ်တပ်လိုင်းကနေအကုန်သွားကြည့်အကုန်လုံးအထုတ်ဖို့အကုန်ပြင်ဆင်ထားတာ ready stand by စစ်တိုက်ဖို့မဟုတ်ပြေးဖို့ကိုအဆင့်ကိုတီးကြအောင်ကိုအဆင့်ကိုတီးကြအောင်ငါတို့ဒီလိုပြည်သူ့ဘက်တော်သားဒီလိုမျိုးရင်မကြီးနဲ့နှလုံးသားပါပြီးတော့မှပြောနေတဲ့အရာတွေကိုမင်းတို့တွေကကလန့်ကဆာလာလောက်တာမင်းတို့အောက်ခြေမှာရှိနေတဲ့စစ်သားမိသားစုတွေတက်ရင်တက်ခဲလိုက်ကြနေအကုန်လုံးသွားကြည့်အကောလို့အဝိထုတ်ကလေးတွေ ਨੇ တဘောပေါက်လားကိုချီနေတွေကိုပြန်မသုံးသပ်ဘူးမင်းတို့ကလေနေပြီးတော့မှမင်းတို့ကကောင်းစားဖို့အတွက်ပဲမင်းတို့ဥတည်နေတာအဲ့ဒါမင်းတို့ကနောက်ဆုံးအပွင့်လေးဆိုမှမင်းတို့စစ်တပ်ပေါ်မှာတော့မှမင်းတို့တစ္ဆာမရှိဘူးမင်းတို့အောက်ကျစစ်သားလေးပေါ်မှာတော့မှမင်းတို့တစ္ဆာမရှိဘူးမင်းတို့အောက်ကျမှာရှိနေတဲ့ဝန်ထမ်းတွေပေါ်မှာတော့မှမင်းတို့ဒီငှဲ့ကွက်တဲ့စိတ်တစ္ဆာမရှိဘူးဒါတွေကိုလုံးဝလက်မခံဘူးပြောပြချင်တာဒီကွာပြည်သူလူထုကလေအကုန်ကြည့်တာနော်အကုန်ကြည့်တာမင်းတို့တောက်ပေါင်းဆုံးအကုန်ပြောတာမင်းတို့အကြမ်းမတ်စစ်ကောင်စီမလုံနိုင်တဲ့အောက်ခြေသိပ်အလုတ်ကိစ္စတွေအကုန်လုံးပြည်သူလူထုကအကုန်လုံးတာမင်းတို့အကြမ်းမတ်စစ်ကောင်စီတာဝန်မယူနိုင်တဲ့ကိစ္စတွေအကုန်လုံးပြည်သူလူထုကအကုန်လုံးတာဝန်ယူတာအဲ့ဒီမှာမင်းတို့မှတ်တာပြည်သူလူထုရဲ့တံပိုးနဲ့မင်းတို့အကြမ်းမတ်စစ်ကောင်စီမင်းအွန်လိုင်းတို့ဒီအာနာရှင်ခရိုနီတွေရဲ့တံပိုးနဲ့ဘယ်ဟာပိုကွာလဲဆိုတာအဲ့ဒါကိုပြောတာပြည်သူလူထုကငွေနောက်မလိုက်ဘူးမြန်မာနိုင်ငံကတဘာဝချမ်းသာကြွယ်ဝပြီးသားသဘောပေါက်လားမြန်မာနိုင်ငံကတဘာဝကြွယ်ဝချမ်းသာပြီးသားဒီအာနာရှင်နဲ့ဒီခရိုနီတစုကပြုတ်ထွက်သွားပြီးဟေးဆိုလို့ရှိရင်ကျွန်တဲ့အပိုင်းနဲ့အာလောင်းကသူ့ရနဲ့သူ့ရနဲ့သူ့အကောလုံးပြည်သူလူတော့အရင်ကထက်ကိုအများကြီးဖုံမျိုးတိုးတက်လာမယ်စနစ်အသွင်ပြင်အစ်စ်ကိုပြောင်းလဲသွားနိုင်မယ်ဒါပဲအရှင်းဆုံးပြောတာဟိုမွေရီကွန်လဲတာတိလားမွေရီကွန်လဲတာလေ AI တိုင်းပဲနော်မွေရီကွန်လဲတာမွေတော့မွေပဲဒါပေမဲ့အရေကွန်လဲလိုက်တာဒါပေမဲ့အသွင်တက်အသွေးတက်အဆင်းတက်ပြန်ဖြစ်သွားတယ်ဒါပဲမင်းတို့အချမ်းမစစ်ကောင်စီအကောလုံးချုပ်ပြရမှာဆွဲထုတ်ပြရမှာသွားသုံးစားမရတာဟာလေအကောလုံးလစ်ဒိုးနိုင်ငံကိုဒုက္ခပတ်ပြီးတဲ့ဟာတွေပြည်သူလူထုကိုဒုက္ခပတ်ပြီးတဲ့ဟာတွေဟုတ်မြန်မာနိုင်ငံတော်သူကဒုက္ခပတ်ပြရုံနဲ့မကောက်ဘူးဟိုမှာမြန်မာနိုင်ငံမှာအလုံးမပေးနိုင်လို့နိုင်ငံတကာကိုထွက်ပြီးတော့အလုံးလုံးနေရတယ်အကျူးစားနေရတဲ့သူတွေစီကားလာသရောင်းသားတော်သူတို့တဲ့အဆင်မြင်အောင်မယ်လိုက်ပြီး200ခန့်လုံးလိုက်တောင်းလိုက်95ခန့်လုံးလိုက်တောင်းလိုက်တလားနောက်ဆုံးသူက
မြန်မာနိုင်ငံမြန်မာနိုင်ငံပြည်တွင်းနဲ့တွဲမှနေသူကဒုက္ခပြီးရမှာမဟုတ်နိုင်ငံတကာရောက်နေတဲ့မြန်မာပြည်သူပြည်သားတွေအစားသူလိုက်ဒုက္ခလိုက်ပြီးတယ်ပင်တို့ဘာအလုပ်လုပ်လဲဘာတော့မလုပ်ဘူးဘာအလုပ်မှမလုပ်ဘူးအခွန်ထိုင်စားတတ်တတ်အခွန်ထိုင်စားတတ်တတ်ပြင်အခုသူကပြောသေးတယ်မရောက်လိုက်ဘူးတဲ့အရွက်ဝက်ဘက်ကိုပြောင်းခိုင်းလိုက်မယ်တဲ့စုံဝင်ကြတော့တတ်ခိုင်းလိုက်မယ်တဲ့ဘာတူလဲမုန်းလင်ပြပဲလေလို့မုန်းလင်ပြပဲလေလို့ရှင်းရှင်းပဲလေမဟုတ်လည်းမရပဲလေဗာလဲမင်းတို့ရဲ့ဒီစကားဆရအခုဒီနေပြီးတော့မှမင်းတို့တွေဒီတန်ညကကားတွေပါနေတန်ညကကားတွေပါနေပိတ်ပြီးတော့မှမင်းတို့အောင်အခုမင်းအောင်လိုက်ကအရက်ဝက်ပြောင်းခိုင်းမယ်စိုးဘင်းကိုကြတော့မင်းတို့တက်ခိုင်းမယ်အရင်စဉ်းစားမိနေမဟုတ်လည်းမရကြော်ရောင်းလာပဲမဟုတ်ရင်များကြော်ရောင်းစားကြပါလားဟမ်ဟမ်ဟမ်မဟုတ်လည်းများပဲကြော်ရောင်းစားလိုက်ပါလားမင်းတို့အရင်လွယ်တယ်လို့ပြောပြချင်တာတကွပြည်သူလူထုငချင်များမှန်နေလားမသိဘူးနော်တရားတို့မစီရင်ရဲဘူးပြောတော့တရားတော်စစ်တဲ့မှန်ကန်တဲ့သစ္စာတဲ့မြစ်တာတဲ့ဘယ်မှာလဲရခိုင်ပြည်အတွက်အမှန်တရားဘယ်မှာလဲကချင်ပြည်အတွက်အမှန်တရားဘယ်မှာလဲရှမ်းပြည်တဲ့တောင်ပိုင်းမြောက်ပိုင်းအတွက်မှန်ကန်သောသစ္စာဂရိသစ္စာဘယ်မှာလဲဘယ်မှာလဲကရင်ပြည်နယ်အတွက်မှန်ကန်သောသစ္စာစကားချစ်ချင်းမြတ်တာဘယ်မှာလဲဟမ်တနင်္လာနေ့ဒီသားအတွက်ဘယ်မှာလဲမှန်ကန်သောချစ်ချင်းမြတ်တာတရားကချင်ကရကင်ချင်ဘမောင်တို့ကရှမ်းမြေပြန့်ဒေသတွေအားလုံးအကလုံးပါတယ်ဘယ်မှာလဲမှန်ကန်သောတစ္ဆာတရားချစ်ချင်းမြတ်တာဘယ်မှာလဲမီးပဲရှို့နေတာအဲ့ဒါလားဟမ်မီးပဲရှို့နေတယ်လေသူတို့တစ်ခါလာလဲမီးပဲရှို့နှစ်ခါလာလဲမီးပဲရှို့သုံးခါလာလဲမီးပဲရှို့ဘယ်မှာလဲတစ္ဆာတရားဘယ်မှာလဲမေတ္တာတရားဘယ်မှာလဲအကျဉ်းတရားဟမ်ဂျင်းကောင်းနေဂျင်းအုပ်စုတသက်အခုတော့ပြည်သူလူထုကမင်းတို့မြည်လံပြီပြည်သူလူကမင်းတို့မြေလံပြီပြည်သူလူကမင်းတို့မြေလံပြီးတော့မှလိုက်ရှာပြီပြည်သူလူကမင်းတို့မြေလံပြီးတော့မှလိုက်ဖိုက်ပြီပြောပြီးဆိုပြီဒါသည်ပြည်သူအတ္တပြည်သူအတ္တဖယ်ထွေအနှစ်သာရရဲ့အတ္တသဘောပေါက်လားဖယ်ထွေအနှစ်သာရရဲ့အတ္တရှေ့မှာကြည့်အရင်တော့ဆိုလို့ရှိရင်ကရင်နှစ်တကူကရင်နှစ်တကူနော်ကရင်နှစ်တကူအာတာကရင်ရဲ့ဘွဲပါဆိုပြီးတော့မှဒီလိုပဲနေကြတာအခုအကောလုံးပြောတယ်တွေ့လားကင်းနေတကူလည်းကချင်းပြောတယ်ကင်းနေတကူလည်းချင်းပြောတယ်ကင်းနေတဲ့သူကချင်းကရကင်းချင်းပမာမူရကရှာလူမျိုးပေါင်းလူနယ်ပေါင်းတော့အကုန်ပြောတယ်ဒါဖယ်ထရဲအနှစ်သာရဖြစ်သွားပြီဒီမှာကြည့်နေလာအောင်မစီးလုံးလာမှလူရိုးရိုးမဟုတ်ဘူး special စီးလုံးလာသွေးလုံးကမင်းတို့ခွဲလို့မရအောင်နော်သွေးလုံးကခွဲလို့မရအောင်စိတ်တည်းရရင်ကျက်ရမယ်စိတ်တည်းရမြင့်မြင့်ရရမယ်အကောင်လုံးစိတ်တည်းရရင်ကျက်မြင့်မြင့်ပြီးတော့မှအကောင်ဆုံးဖြစ်ရမယ်သဘောပေါက်လားသဘောပေါက်လားသဘောပေါက်လားနော်စိတ်တည်းရရင်ကြမယ်စိတ်တည်းရမြင်မြင်ရမယ်မင်းတို့ဘက်ကအကောလုံးထွက်ပေါက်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 အကောလုံးပိတ်သွားပြီပိတ်သွားပြီဘာမှမင်းတို့ဘာမှမစီစဉ်နဲ့တော့အခုမင်းတို့ငြိမ်နေပြီဆိုလို့ရှိရင်ငါတို့ပြည်သူလူထုအုံနောက်ထဲမှာတစ်ချက်ပဲရှိတယ်မင်းတို့ဘလို့ရုံမှမှာလဲဘလို့ရုံမှနိုင်တယ်လဲပြည်သူလူထုအကုန်စဉ်းစားနေပြီအကုန် ready ပြင်ဆင်ထားတယ်ပြည်သူလူထုများတော့သူတို့တကယ်၍တစ်ခုခုရုံမှခဲ့ပြီဖြစ်တော့တတိကအချက်လက်ဗီဒီယိုဖုန်းအကုန်မှတ်ပုတ်တင် sorry မှတ်တမ်းအကုန်တင်တာပါသူတို့ကငြိမ်ရင်လေဒီကောင်တွေကလေရိုးရိုးငြိမ်တာမဟုတ်တခုခုတခုခုကိုဒီကောင်တွေကလှုပ်ဖို့အတွက်ကိုငြိမ်တာတကယ်ဆိုလို့ရှိရင်သူတို့အပြောင်းလဲဆိုလို့ရှိရင်မနက်ကလေးကပေါ်နေရမယ်အခု10နာရီရှိနေပြီဘယ်မှလဲနေပြီးတော့လို့អော်ပြပြီးတော့မှဘယ်မှလဲမင်းတို့အပြောင်းလဲဟမ်ကြောက်ကြတာဒီကောင်လေအဲ့နေပြီးတော့လောက်ကိုပြည်သူလူတို့ငါတို့သတင်းတွေဖုံးလို့ရမယ်ပြည်သူလူတို့ငါတို့ဖိန်လို့ရမယ်ပြည်သူလူတို့ညာလို့ရမယ်မင်းတို့ထင်နေသလားအဲ့ဒီနေပြီးတော့ပပက်လဲမှာပြည်သူဘက်တော်သားတွေကြီးပဲအကောလုံးတချက်လန်းတောက်လိုက်တာနဲ့နေပြီးတော့အချင်းတွေအလန်းတိနေပြီတချက်လန်းတောက်တာနဲ့ပြည်သူလူထုမင်းတို့နေပြီးတော့ရဲ့အချင်းတွေဘာတွေဖြစ်နေလဲဘလို့ခြေတွေရှုပ်နေသလဲဘာလဲလုံယုံကြီးတွေခြားထားပြီးတော့မှအထဲထဲမှာမင်းတို့တွေဘာလုပ်နေကြရလဲဟမ်စိုးဝင်းနဲ့မဲအောင်လိုက်မင်းတို့ဘာလုပ်နေရလဲလုံယုံကြီးခြားပြီးတော့ပြောပြတာလေအဆိုင်မဟုတ်ဘူးမင်းတို့ကြည်ကောင်းလို့ကြည်နေရမှာမဟုတ်ဘူးအကောလုံးအားလုံးပြည်သူလူထုအားလုံးဒီကောင်းတွေအကောလုံးစင်းကိုစင်းရမှာကြည်နေမဲ့ပွဲလေမင်းတို့စင်းတော့ဒိုးတော့ချောင်းတော့အဲ့ရလိုက်တော့တခါတည်းနေပြီးတော့မှလည်းတန်ချက်ကကားတွေလည်းလှုပ်ထားတယ်တဲ့တန်ချက်ကကားတွေလည်းလှုပ်ထားတယ်နောက်ပြီးတော့ပါတယ်တန်ချက်ကကားတွေနောက်အဆောင်နေပါတယ်အကောလုံးခြားထားတယ်တဲ့အကောလုံးခြားထားတယ်ခြားထားပြီးတော့မှအထဲထဲမှာမင်းတို့ဘာလုပ်နေရလဲဖဲရိုက်နေကြလားဟမ်ဖဲရိုက်နေကြလားလို့နော်အပြောင်းလဲမင်းတို့ပြောင်းရမှာလေမြင်မြန်ပြောင်းဘာဖြစ်လို့လဲဒီလားကျွန်တော်ဒီကြောင်းဘာဖြစ်လို့ဟိုကမင်းတို့မြင်မြန်ဆင်းလိုက်တော့ဘာဖြစ်လို့ဆိုတော့အောက်ခြေမှာရှိနေတဲ့စက်သားတွေကအယံနာလာပြီအောက်ချီမှာရှိနေတဲ့စစ်သားတွေကအယံနာလာပြီအောက်ချီမှာရှိနေတဲ့စစ်သားတွေကအကုန်စစ်မတိုက်တော့သဘောတူလား
တူတယ်နော်အောက်အောက်ချက်စစ်သားတွေသဘောတူတယ်နော်အောက်ချက်စစ်သားတွေအကောင်လုံးစစ်မတိုက်တော့မင်းမင်းတိုက်ပါလားတိုက်တော့မင်းတိုက်ပါလားမတိုက်တော့မင်းလုံးပါမတိုက်တော့ဘာဖြစ်လို့လဲသဘောပေါက်သွားပြီရန်သူအစ်စ်ကဘူးလဲ၃နှစ်တောင်လောက်ခဲ့တာလေ၃နှစ်တောင်တိုက်ခဲ့ရတာလေဘသူတွေပေးဆက်လိုက်ရလဲဘသူတွေကျမယောက်ျားအိမ်မပြန်လာနိုင်တော့ဘူးလိန်ညာထားလို့လည်းမရပြန်တော့ဘူးမတိုက်မှာလားတိုက်တော့မင်းတို့ကတိုက်တော့အကွက်အကုန်ကြီးတာ तू ကဒီလိုမှားပါတယ်လားဟိုဟာပေါ့ဘုံမှုချုပ်တွေကို तू ဖမ်းချပလိုက်တယ်ဇတုသာစားတယ်လေအဲ့ဒီကိစ္စမရောက်လဲပတ်သက်နေတယ်အဲ့ဒီမှာဖိုးရဲတဲ့ကောင်အကောင်ပဲဖိုးရဲတဲ့ကောင်အကောင်တော့အဲ့ဒီကိစ္စမရောက်လဲအကြီးကြီးပတ်သက်နေတဲ့ကိစ္စတွေပါတယ်အဲ့ဒီမှာအခုဒီတရုတ်ဝရံပြေးလေတရုတ်ပြည်ဝရံပြေးကိုလက်ခံတဲ့ကိစ္စအကုန်လုံးအမရောက်လဲအကုန်လုံးပတ်သက်မှုတွေရှိတယ်နော်ကောင်းနေပြည်တဲ့ရကောင်းနေအကုန်လုံးအလုံးကလက်စားမှုတွေလက်ယူမှုတွေနဲ့ပဲတက်လာတဲ့ကောင်းနေပြီအကုန်လုံးနော်လက်စားမှုတွေလက်ယူမှုတွေနဲ့ပဲတက်လာတာဒီပြည်တဲ့ရဒီကာချုပ်တွေတီးရတဲ့အကုန်လုံးသူတို့တမိုင်းရောက်အကုန်စစ်ကြည့်စစ်ကြည့်မင်းတို့ပြည်သူလူတို့လမ်းတွင်စစ်ချင်တယ်ဟာလားပြည်သူလူတို့လမ်းတွင်စစ်ချင်တယ်ကားတွင်စစ်ချင်တယ်မော်တော်ဆိုင်ကတွေ့ချင်စစ်ချင်တယ်အခုမင်းတို့ပြည်သူလူတို့စစ်မယ်မင်းတို့စကားစောက်ပြည်သူလူတို့စစ်မယ်တိုင်းနဲ့ပြည်နယ်14ခုမှရှိနေတဲ့ဟာပြည်သူလူတို့မင်းတို့အကုန်လုံးစစ်မယ်မင်းတို့ကာချုပ်ဘလို့ဖြစ်လာတာလဲမင်းတို့တိုင်းမှုဘလို့ဖြစ်လာတာလဲမင်းတို့ပြည်တဲ့ဘယ်လန်ကြောင်းနေဝင်လာတာလဲဘလို့ပုံစံဖြတ်တန်းလာတာလဲဟင်မင်းမြောင်းဒီဘက်မှာတာဝန်ကြားခဲ့တာလားမင်းမြောင်းဒီဘက်မှာတာဝန်ကြားခဲ့တဲ့အခါမှာမင်းမြောင်းဒီဘက်မှာဘာတွေလုပ်ခဲ့တယ်လဲဘလို့လုပ်ခဲ့တယ်လဲဘာတွေလက်စားခဲ့တယ်လဲဘယ်အထက်လူကြီးလို့ဘလို့ဝေစုခွဲပေးခဲ့လဲအဲဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားတိုက်ဆိုင်မှုရှိရင်တော့တိုက်ဆိုင်မှုရှိရင်တော့ပြောမနေတော့မင်းတို့လုပ်ကိုလုပ်တာတိုက်ဆိုင်မှုလို့တော့မပြောတော့တာတကယ်ကိုဒီကောင်တွေလုပ်တာသူတို့ဘက်ကယာလူတိုးပင်းရဲ့အဲ့လိုလေးလောက်တက်မှတိုးပေးတာအဲ့ဒီပညာလေးကိုတက်လိုက်မှကျွန်တော်တို့ကထင်တာလေးသိလားဘွဲတွေဒီဂရီတွေ PhD တွေဒေါက်တာတွေဘွဲတွေရလို့ရှိရင်အာမဆိုးဘူးအဲ့လိုမျိုးပဲထင်နေတာဘယ်ရတာအဲ့လိုဘွဲတွေဒီဂရီတွေ PhD တွေဒေါက်တာတွေဘွဲတွေရလို့ရှိရင်သူတို့မတုံးတော့မတုံးတော့ဘာလို့လဲသူတို့တက်ပညာတက်လို့လေပြန်ကံပြောမှပြန်ကံပြောမှများနေပြီဟိုကပညာတွေကတက်လာတာအများကြီးပဲနိုင်ငံတကာရှူတော့နေနိုင်ငံတကာအတွေးမြင်နေသူတို့အဆင်မပြေဘူးငါတို့ရဲ့အလုပ်ကပါလေဝိဇာမြဆာအကောလုံးငါတို့တွေအမ်နှိတွက်လေးကိုင်ရပြီအဲအဲ့လိုမျိုးသူကလှုပ်တာလာတွက်လေးကိုင်နှိတွက်လေးကိုင်ရပြီအဲ့ဒါဆိုလို့ရှင်ရပြီသွားအဲ့ဘွဲတွေဒီဂရီ PhD တွေဒေါက်တာတွေဘွဲတွေရခဲ့သွားနိုင်ငံတကာမှာအတွေ့အကြုံတွေရင်းနှီးတွေရှာဖွေခဲ့တဲ့သူမလာနဲ့ဒူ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 အဲ့တော့ဟိုကလူတွေကမြန်မာနိုင်ငံပြန်တော့လည်းဘာမှလှုပ်ရှားကိုင်စားဘလို့မှမရှိတော့အဲ့နဲ့နိုင်ငံသားပြန်ထွက်ကြမြန်မာနိုင်ငံမှာလှုပ်ရှားလို့မှမများမြန်မာနိုင်ငံမှာအကြမ်းမဲ့စစ်ကောင်စီကနော်မင်းတို့ပြည်သူလူစီကနေဓမြတိုက်တာအမေဒီလူလူစီရနေပါမှာမင်းတို့တွေဒီဟာလာအကြမ်းဖက်တာပဲပြီးရလာတဲ့အရာလေးတာအလုံးကိုဟာလာဝေစုခွဲပြီးလို့ရှင်ငါတို့ပြည်တဲ့ဌာနကိုပို့ဟာလာအမတ်လေးပြည်တဲ့ဌာနကိုပို့တရောင်းစားလေးမင်းတို့အဲ့အကြောင်းကလေးအဲ့အမေစုပေးနာမှာကတ်တဲ့တယောက်ကဘလို့မှဘလို့မှကျွန်တော်တို့တကယ်ပြောတာနော်ဘလို့မှစက်တီမင်္ဂလာအပေါင်းနဲ့ဘလို့မှမြင်လို့မရဘလို့ကြီးကြီးသူများတော့အဘာဘာချစ်စနိုးတွေခေါ်တာပဲကိုရီတွက်ကတော့စက်တီရုပ်တယ်သူတို့မျက်နှာတွေတကယ်စက်တီရုပ်တယ်ဘာစက်တီမှမရှိဘူးကျက်တိတော်မှာသူတို့နဲ့ရှင်လိုက်နည်းနည်းပါးပါဘယ်လိုပြောမလဲဟိုမင်္ဂလာရှိအောင်မယ်သူတို့ကျက်တိမင်္ဂလာထက်ကိုကျက်တိမရှိဘူးပြောချင်တာတခွတ်သေးလားအဲ့လိုမျိုးဒီကောင်းနေအဲ့လိုမျိုးအရန်ရုပ်တာဝေစားပြတ်တယ်မများစားတတ်မယ်အဲ့လိုအကောင့်တွေဖော်ပြတတ်မှာသူတို့တွေကလူရအောင်သွင်းကြတာအဲ့ဒါကြောင့်အဲ့တော့မိဘညီကိုမမာတယ် no sorry ပဲဒီကောင်းနေအားလုံးလမ်းစဉ်အောင်တော့လုံးမလိုက်နဲ့ဒီကောင်းနေလုံးနေတဲ့လမ်းစဉ်နေလမ်းစဉ်လမ်းစဉ်နေသူတို့ရဲ့ဒီအုတ်ချုပ်ရေးဆိုတာကပ်ဖားတက်မှနော်ဝေစားတက်မှဝေသူများဟိုဘယ်လိုပြောမလဲသူတို့ဒီစကားစဒီအဒီအကြောင်အခုမရောက်လာရင်တို့စိုးဝင်းတို့သူတို့အောက်ချီမှာရှိနေတဲ့လူတွေခဏခဏလူအချင်းကြောင်းလို့တယ်မလားဝေစုနေလို့ဝေစုနေလို့ဒါလားဝေစုနေလို့သူတို့မရတော့ဘူးလေဒီကောင်လိုက်ကောပို့လိုက်တာလိုက်ကောပို့လိုက်တာမှာစစ်ကြီးပဲဖြစ်နေတယ်ငါတို့ဘာမှလည်းနည်းနည်းပါးပါးကြံဖတ်မလာဘူးအဆင်မပြေဘူးအဲကောင်သွားလိုက်ကောနေရာနေမှာသွားနေရာပြောင်းသူတို့တော့မကြံရင်မပို့တော့ရွှေ့ပြလိုက်တာဒိင်းဒိင်းဒိင်းသွားရွှေ့သွားသူတို့ကအဲ့လိုမျိုးသူတို့တော့ကိုဝေစုရှာနိုင်တဲ့ဟာမျိုးလိုက်ရှာတာတဘောပေါက်လားသူတို့တော့ဝေစုပေးနိုင်မှသူတို့ကလူရသွင်းတာအဲ့လိုမျိုးစကားသာဘတော်သူဘတော်သားတွေဟုတ်သလားမှန်သလားဝန်ထမ်းတွေမှန်သလား
ဝန်ထမ်းတွေမှန်သလားလုပ်ခဲ့ပြုတဲ့သူတွေမှန်သလားကွန်ဖာမရေးခဲ့ပြီเนาะအဲ့လိုမျိုး तू ကဘာလဲဆိုတော့ချင်းဝေစုရှာနိုင်မှနောက်ဆုံးအဲ့ဒါမပြောနဲ့မှတ်ပုံတင်ရုံမှတ်ပုံတင်ရုံသွားကြည့်စည်ရင်းမနဲ့ခရိုင်ဟိုရုံဟိုအဲ့သူတို့လေးများလို့တင်စားကြတယ်သူတို့တွေကเนาะလေးများလို့တင်စားကြတယ်မှတ်ပုံတင်သွားလုပ်တယ်စည်ရင်းသားတပြားတစ်ဖြတ်မှမပေးဘူးလေနိုင်ငံတော်ကစီမင်းစီကတိုင်းမဲ့လုပ်မယ်เนาะမင်းတို့လုပ်ကိုလုပ်ပေးရမယ်အလားမှတ်ပုံတွေမျိုးလုတ်ပေးရမယ်နိုင်ငံသားတယောက်ဖြစ်လာလို့ရှိရင်မှတ်ပုံတွေလုတ်ပေးရမယ်ပတ်စံတပြားမပေးစားမလို့ဘူးတော်တန်းစီတယ်ရူတန်းစီတယ်မရဘူး၃လလောက်3ရက်နဲ့ပြီးမဲ့ကိစ္စကို3ရက်နဲ့နော်3ရက်နဲ့ပြီးမဲ့ကိစ္စကိုတကယ်ဆိုရင် Westro Service နဲ့ပြီးရမယ်ကိစ္စတွေဒီကိစ္စတွေ3လလောက်ကြာပါတယ်ဘာဖြစ်လို့လဲသိလားဘာဖြစ်လို့လဲသိလားမပေးတတ်ဘူးလေမပေးဘူးလေနော်တထောင်လည်းမပေးဘူးနှစ်ထောင်လည်းမပေးဘူးသုံးထောင်လည်းမပေးဘူးတထောင်လည်းမပေးဘူးနှစ်ထောင်လည်းမပေးဘူးမှတ်ကန်နေတော့3လလောက်ကြာပါတယ်ဟာလားနေနေပါပါရော့ဟောပါလေစီးမကြီးရော့ဒါစီးမစားဖို့အတွက်အချင်းပေါင်းထုတ်လေးစီးမစားဖို့အတွက်လပိဖို့လေးရော့ဒါစီးမကြီးစီးမနဲ့ခရိုင်မူကြီးနဲ့သုံးဆွဲဖို့အတွက်3000အမလေးမောင်လေးမနှက်ပြန်လာခဲ့မောင်လေးမနှက်ပြန်လာခဲ့တခါတည်းခရိုင်မူရဲ့ယုံထဲမှာလက်မှတ်ထိုးပေးရမယ်လက်မှတ်ထိုးခွင့်ရမယ်အမလေးလက်မှတ်ထိုးခွင့်ရဖို့အတော့လက်မှတ်ထိုးဖို့ထိုးခွင့်ရဖို့အတော့ကိုလှုပ်လိုက်ရတာနော်လက်ဖေးတိုက်ရတာနဲ့အချင်းပေါင်းလေးလောက်ရတာနဲ့သူ့ကိုအပြစ်မှာခေါ်ညှိရတာနဲ့ဟလာတော့ခရိုင်စိတ်ညစ်တယ်တိလားစိတ်ညစ်တယ်အဲ့အတိုင်းပဲအဲ့မပုတ်နေရုံနဲ့အကောင်လုံးအဲ့အတိုင်းပဲစာကားစားရအောက်ချင်မှရှိနေတဲ့မပုတ်နေရုံနဲ့အကောင်လုံးအဲ့အတိုင်းပဲဘာလူကြီးလူကောင်းမှမဟုတ်အကောင်တထောင်းသားအကောင်တထောင်းသားအကောင်တထောင်းသားဒါပြည်သူအုပ်ချုပ်ရင်တော့ပြည်သူအုပ်ချုပ်ရင်ပြည်သူအုပ်ချုပ်ရင်ဖြစ်တဲ့ပြောင်ပြည်သူကတရားပဲပြောတယ်ခင်ဗျားတို့ဘာခင်ဗျားတို့ခင်ဗျားတို့ရုပ်ရည်ချော်မော်လှပခြင်းဒီမှာအာမနာခင်ဗျားတို့ရုပ်ရည်အကုန်လုံးတရောင်းစားတရောင်းစားတရောင်းစားတော့ခင်ဗျားတို့တင်းတဲသေးတယ်ပြည်သူလူထုကလေမပေါက်တင်ရင်လှုပ်ဖို့တောင်မှနိုင်ငံသားတယောက်ဖြစ်လာပြီလှုပ်ကိုလှုပ်ပေးရမှာသူများနိုင်ငံမှာဆိုလို့ရှိရင် online နဲ့တင်ပြီးတော့မှလှုပ်တဲ့ခေတ္တတော့အကုန်လုံးပြီးနေတော့နေဟုတ်တာနော် online နဲ့နော်လှုပ်ပေးလိုက်တာတိတ်တိတ်အချက်လက်ပို့ပေးလိုက်တယ်ပြီးလို့ရှိရင်အချိန်နဲ့ကတ်သွားထုတ်ပေးလိုက်ရမယ်လက်ဝင်နေမင်းတို့ကကြည်စားကြည်စားရတဲ့နေရာကိုရတဲ့နေရာကိုလေပင်းညှက်ဓမြတိုက်စားတော့အဲ့ဒါကြောင့်မင်းတို့ပြည်သူလူထုကြားရဲမလားရတာပြည်သူကလည်းတလားမင်းတို့အဲ့ဒီရုံးတော့ပဲမင်းတို့လူရသွင်းတာကျန်တဲ့နေရာလူရမသွင်းဘူးဟုတ်တယ်မလားဟုတ်တယ်မလားပြည်သူလူထုကလည်းပြည်သူလူထုကလည်းခတ်တိတိပဲမင်းတို့အဲ့ဒီမဟုတ်တဲ့လောက်နေရာလောက်ပဲမင်းတို့လူရသွင်းခဲ့တာရော့မဟုတ်ပုံတယ်မမြင်ရသေးတာနည်းနည်းချုပ်ပြီးတော့ခိုင်းနေရတာပေါ့ရော့အချင်းမောင်ပုံပေးလိုက်၊လက်ဖေးဘူးပေးလိုက်၊ဟိုကဘူးပေးလိုက်၊အပြင်မှာခေါင်းကြီးလိုက်။အဲ okay ပြီးရော။ပြီးရင်အဲ့ညမှာပဲမင်းတို့လူရတဲ့အဲ့ဒါလက်မကြည့်တော့သွား။အပြင်တော့လာမပြောနဲ့နော်။အပြင်မှာ AC ပြည်သူလူထုကအပြင်မှာအကောင်ပဲ။လာမပြောနဲ့။လာမလုပ်နဲ့။ပြည်သူလူထုကအပြင်မှာအကောင်ပဲ။မင်းပြည်သူလူထုခြားရဲသွားလေ။မင်းတို့ရင်ကော့ခေါင်းပေါ်သွားလေမင်းတို့ပြည်သူလူထုခြားရဲသွားလို့ရှိရင်ပြည်သူလူနဲ့တမတမတ်ရှိတဲ့ဆက်ဆံရေးမင်းတို့တိဆောက်လေ။တိဆောက်လေ။တိဆောက်လေ။တီဆောက်လေမင်းတို့ပြည်သူလူထုနဲ့တမတမတ်ရှိတဲ့ဟာဒီတီဆောက်လေအေးရှေ့နေနေရပို့ဆိုးရှေ့နေနေရပို့ဆိုးเนาะအမှုနိုင်မှုတဲ့ကျွန်တော်ဒီနေ့တော့နည်းနည်းဖွင့်ပြောလိုက်မယ်เนาะအားလုံးနားတွေကိုနည်းနည်းပိတ်ထားမှန်ကန်သောအမှုနိုင်မှုအတွက်ကိုလှုပ်ပေးလိုက်ရတဲ့ကိစ္စတွေရှိတယ်เนาะပေးလိုက်ရတာတွေအများကြီးပဲအားလိုက်ရတာတွေအများကြီးပဲတီလားအခုအဲ့ဒါတွေအဲ့ဒါတွေအားလုံးကိုပြည်သူလူထုကအကုန်အမြင့်လန့်ပလိုက်တာအခုမင်းတို့ရှေ့တန်းမှာလူမရှိတော့ဘူးအဲ့ဒီမှတ်ပုတ်တင်ရောင်းကလူတွေအကုန်လုံးသွားရခိုင်သွားညောက်ပိုင်းသွားသွားလေကင်ပြင်းနေသွားဆက်သွားတိုက်သွားနေတော့နေသေးတယ်မင်းတို့စားတော့စားပြီးတော့အခုသွားဆက်သွားတိုက်တော့သွားမှတ်ပုတ်တင်ရောင်းကကောင်းနေလာဝကရောင်းကကောင်းနေမြေစင်းအဲ့မြေတိုင်းရောင်းကကောင်းနေပူဆိုးနော်မြေတိုင်းရောင်းကကောင်းနေပူဆိုးအဲ့မြေတိုင်းရောင်းအောင်လို့ဆိုလို့ရှိရင်ပူဆိုးလုံးဝလုံးဝလုံးဝအဲ့မြေတိုင်းရောင်းအောင်လို့ဆိုလို့ရအကုတ်အကြီးကျယ်လက်စားတာသဘောပေါက်လားအကြီးကျယ်လက်စားတာမြေတိုင်းရောင်းအောင်လေသဘောပေါက်လားသဘောပေါက်လားမြေတိုင်းရောင်းအောင်လေသဘောပေါက်လားမြေတိုင်းရောင်းအောင်လေအဆက်ကူမရှိဘူးအဲ့ဒီမြေတိုင်းရောင်းအောင်တဘောပေါက်လား
เนาะมีได้ก็เลยสรุปว่าก็ลงตราบซอกขวดเลยอีกอ่ะก็ลงอะกูอาจารย์ไปสึกออกสิเนี่ยป๊อกซาป๊อกเจเนบีดิอีเดียดิอกลงเกียร์ดิย้ายอกลงย้ายอกลงลงตบป๊อกล่ะพี่ดูลูรู้ว่าลาเมนน่ะดูเลยจารย์รู้บ่เผียวอูเอซิจ่ายตลอดๆကျွန်တော်ပြောပြမယ်နိုင်ငံတော်အတိုင်းအမြံပုံကဒေါက်ဆာစုကြည်ရဲ့ပုံကတော့ပါသူတို့ပောက်ကက်ရှိစသူတို့လောက်တာတဘောပေါက်လားတဘောပေါက်လားနိုင်ငံတော်အတိုင်းအမြံပုံကဒေါက်ဆာစုကြည်ရဲ့ပုံကတော့သူတို့ပောက်ကက်ရှိစလောက်တယ်ပောက်ကက်ရှိစသူတို့ကုန်သိက္ခာတွေဖြတ်ပြောပါအခုလောက်တယ်ကျန်တဲ့သူဆိုပြောမနေနဲ့တော့တဘောပေါက်လားအဲ့လည်းပြောရှင်းလားမသိဘူးတဘောပေါက်လားမသိသူတို့ကဘာလဲဆိုလို့ရှိရင်အကြံဖတ်မှုအယံကိုများတယ်အကြံဖတ်မှုအယံများတယ်အခုသူတို့တက်မတော်ချစ်ကြပါလေချစ်ကြပါလေဘယ်တော့သွားချစ်တာလဲမသိဘူးအခုကျတော့တနေ့ကလုံးတီတူလူကစောင့်ကြည့်နေတယ်လို့မြေတိုင်းရောက်ကလက်တွေ့ခံထားရတာပါပြောတယ်အော်โอเคတီတူအတန်နေထွက်လာအဲ့ဒါပဲတရားသူကြီးရုံမာတယ်စီးရီးတွေကပို့ဆိုးတယ်လေအကောလုံးဘယ်မှာလဲသူတို့ဘယ်မှာလဲနိုင်ငံအုပ်ချုပ်တာနိုင်ငံအုပ်ချုပ်တာမဟုတ်ဘူးဝေစားမြဆာပြီးလို့ရှိရင်သူတို့အထက်လူကြီးတော့ကိုအဲ့ဒီမှာပူရှာပေးလိုက်ရသေးတာကဲအဲ့မတ်ပုတ်တွေရုံမှာဆိုလို့ရှိရင်ကဲမောင်လေးတပေါင်းဆိုလို့ရှိရင်သူတို့အထက်လူကြီးတွေကအဲ့ဒါဟိုဟာလောက်ပေးရတယ်9000လောက်ကပေးပါပြီးွားပြီးစီးမ9000အထက်လူကြီးက9000ပါပြီးသားအကောလုံးအေးအဲ့လိုမျိုးလူအဲ့လိုမျိုးစီးမအောင်မှာသူတို့ရာတူတူပေးတာအမလေးငါတပည့်မလေးကတော်လိုက်တာငါစီမလေးကတော်လိုက်တာငါမြေတိုင်းစင်းရုံကကောင်းနေတာတော်လိုက်တာငါတော့ကိုကြီးစက်ငါသွားစရာမလိုဘူးငါတော့ကိုပက်ဆက်ရှာတာပြတယ်အဲ့လိုမျိုးလူတွေကခေါက်ကွင်းနေသွားနိုင်မှာပေါ့အဲ့လိုမျိုးလူတွေကခေါက်ကွင်းနေမှာဖြုံးနိုင်မှာပေါ့သူတက်ကအော်တိုတရက်ကိုတသိန်းလောက်ဝင်နေတာကိုအဲ့လိုလူတွေကခေါက်ကွင်းနေမှာသွားနိုင်တယ်မှာပေါ့ KTV တွေမှာသွားကဲနိုင်မှာပေါ့စင်နေတိကြီးတိုင်းမှာသွားအန်းနိုင်မှာပေါ့စင်စားလေစင်နေတိကြီးတိုင်းမှာသွားကဲနိုင်မှာပေါ့ဒီပတ်စံနေဒီလိုရတာဟုတ်ပေါ်သလားမမေ့နဲ့တို့တော့ကအောက်မှာ तू ကသူနဲ့အတူတူလက်စားတက်တက်လူတွေနေရာကောင်းပေးထားတယ်ကျွန်တော်တစ်ဖက်တွေရှိတယ်ကျွန်တော်တစ်ဖက်တွေရှိတယ်အဲ့တစ်ဖက်တွေကပါလေပတ်စံနေအကောလုံးအဲ့မှာပေါ့မြို့မှာကဲရော့တို့ရဲ့အထက်လူကြီးတို့ကိုရှာပေးနေတို့ရဲ့အထက်လူကြီးတို့ကိုလှုပ်ပေးနေအချင်းတိတ်ခါပြတ်တဲ့အရာအဲ့ဒါတွေအားလုံးကိုအခုဒါပယ်ထုတ်ပြလိုက်ပြီ။ပြည်သူလူထုကပယ်ထုတ်ပြလိုက်မလို့ဘူးအဲ့ဒါကြီးလုံးဝလှုပ်လို့မရ။သဘောပေါက်လားမသိနော်။လုံးဝလှုပ်လို့မရ။ပြည်သူလူထုဒီအုပ်ချုပ်တဲ့ခေတ်တွေမှာဖက်ဒရယ်စနစ်ကိုသွားမယ်ဆိုအဲ့ဒါကြီးလှုပ်လို့မရ။လှုပ်လို့မရ။ဒီအကျင့်မျက်ချစားမှုတွေအတွက်နေရာလုံးဝမရှိဘူး။ပြီးအခုအကြပ်ဘက်စစ်ကောက်စီကအရန်ချစ်နေကြတဲ့လူတွေ။အခုဒီမှာနိုင်ငံရေးထောက်ပေါက်လဲပိတ်နေပြီ။စီရေးထောက်ပေါက်လဲပိတ်နေပြီ။အခုအရန်ချစ်နေကြတဲ့လူတွေကအဲ့ဒါပဲ။စားပေါက်ပိတ်တဲ့ခါကျတော့အဲ့ဒါယူသူတို့လုံမယ်လေသူတို့အဲ့ဒါပဲသူတို့အပေါက်ကအဲ့ဒါပဲကြံတော့တာဒီတပေါက်ပဲကြံတော့ဒီစားပေါက်လေးကိုပဲသူတို့တွေဒီဝိုင်းပြီးတော့မှတိုင်ပတ်နေကြတာသဘောပေါက်လားမသိဘူးဘာကြီးကိုပဲပါနော်အဲ့တော့သူတို့လက်ပေးလက်ယူဟာကိုသူတို့တွေဒီဒါဟိုဘယ်လိုပြောပြရမလဲလက်ပေးလက်ယူအားပေးပြီးတော့မှသူတို့လုံနေကြတာโอ้อันใหญ่เว้ย 2.7k เจ๊ดูเว้ยเนาะเออตรุละปี้ละอยู่อมุฤดูตรุฤดิอย่างก็อาปี้ภิรมาตรุฤดิอ่ะရှင်ตันจ้าได้อุชุยဖြစ်တယ်อาจารย์เป็ดสึกกောက်เสียสนิทก็ตรุเยวันนั้นเนี่ยออกจาฤดิอารมณ์ซ่าตัดอ๋อติบีทาซ่าตัดมาตัวอ่ะโหยารุกောက်ๆไปดาไม่ซ่าตัดแต่ตัวสู้ตัวยารุกောက်ๆไม่ไปอูเนาะคู่ตัดแต่ตัวหวัดตัดแต่ตัวตรุเยอัฐตุจีตัวกูชาปุยไปได้แต่ตัวตรุยารุไปได้တခါကြလို့ရှိရင်ပညာတက်ကကောင်းနေပါလေကုတ်သွားတာဟာငါယူထားတဲ့ဘွဲကဒီကောင်းတက်ကိုများပါလေဒါပေမဲ့ငါဘာဖြစ်လို့ငါကြတော့နေရာပေးခါရတယ်ဟိုကောင်းကြတော့ကြီးစမ်းချက်ချင်းကိုပဲနေရာကောင်းရောက်သွားတာဘာဖြစ်လဲအော်အထက်လူကြီးတော့သူစားတွေစားပေးတယ်လေအထက်လူကြီးတော့သူပတ်ဆက်ရှာပေးတယ်လေအဲ့ဒါကြတော့ချစ်လာဆောင်တော့တစ်ပဲ့ပေါ့အဲချစ်လာဆောင်တော့တစ်ပဲ့လက်စားတက်တဲ့ခြားစားတက်တဲ့ဟာတွေကြတော့ဆိုတော့ချစ်လာဆောင်တော့တစ်ပဲ့အာအဲ့လိုမျိုးအရာကြောင့်စကားဆောင်မခွဲနိုင်မခွာနိုင်အဲ့ဒီနေပြီးတော့မှတန်ရုံးစင်တွေဖြစ်နေကြတာတန်ရုံးစင်တွေဖြစ်နေကြတာအဲ့ဒီမုံလင်ဘရာ
မုံလင်ပြာအုတ်ထုတ်ရေးတွေဆိုတာအဲ့ဒါပဲသူတို့ဘာလို့ပဲအသွင်ပြောင်ပြောင်မုံလင်ပြာပဲဒါလည်းမုံလင်ပြာပဲဒါလည်းမုံလင်ပြာပဲသူတို့ဘလို့အယောင်ပြောင်ပြောင်ဘလို့ဘလို့အသွင်ပြောင်ပြောင်မုံလင်ပြာပဲသဘောပေါက်လားမသိဘူးမုံလင်ပြာပဲသူတို့ဘလို့အသွင်ပြောင်ပြောင်သူတို့ဘလို့အချင်းတွေပဲပြောင်ပြောင်သူတို့မုံလင်ပြာပဲသဘောပေါက်လားမသိအဲ့ရရုပ်ပါတယ်ရုံမာတာရိုးရိုးရုပ်မာတာမဟုတ်အဲ့တိုင်အခုလက်ကြည့်နေပြီးတော့လည်းအတန်ထွက်လာတယ်ဘာလို့မလဲဘာလို့မလဲတလားပေါင်းစားပေါင်းရမယ်သူတို့လုံမယ်ညှိမယ်ရော့မင်းတရားလေးလုံမင်းဘယ်လောက်စားရမယ်ရော့ငါဘယ်လောက်လုံငါဒီလောက်စားရမယ်တရားတရားလုံဒီလိုစားရမယ်ဒီလိုပြီးရင်အဲ့ဒီအဲ့လိုမျိုးသူတို့ညှိမှာဒါပဲရှိမယ်ဒီလိုပုံစံမဲ့ရှိမယ်ဘလို့အသွင်ပြေမျိုးတွေနဲ့ပြည်သူလူတို့လဲ့သားကြမလဲသူတို့လဲသားနေပြကြတာ။ကပိုင်းနဲ့အချိတ်ဆက်လုပ်ပြီးတော့မှနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်တဲ့ပညာတွေသူတို့မှမရှိဘူး။ကပိုင်းနဲ့ဘလို့အချိတ်ဆက်လုပ်ကြမလဲ။ကမ္ဘာနိုင်ငံအသီးသီးနဲ့ဘလို့အချိတ်ဆက်လုပ်ကြမလဲ။ကမ္ဘာကွန်ရက်တွေနဲ့ကမ္ဘာကွန်သွေးများအသင်းတွေနဲ့ဘလို့အချိတ်ဆက်ရှိအောင်အလုပ်လုပ်ကြမလဲ။ဒါတွေနဲ့သူအဲ့ပညာတွေသူတို့မရှိဘူး။သူတို့ရှိတာဘာလဲဆိုလို့ချင်းအဲဘယ်အဖအတွက်ဘလောက်ကြံ့ရင်လုပ်မယ်လဲ။ဘယ်အဖအတွက်ကိုဘလောက်ကြံ့ရင်ဘယ်အဖအတွက်ကိုဘလို့ကြံ့ရင်အဲဘယ်အဖအတွက်ကိုဘာလို့ပေးရရင်ဟမ်ဒုက္ခပဲဘယ်ပေါ့တော့အိမ်တလုံးဆောက်ပေးလိုက်လို့ရှိရင်ငါတို့တော့ဘာတွေဖြစ်လာနိုင်မလဲဒါတွေပဲဒီကောင်တွေစဉ်းစားတာနိုင်ငံတော့ဘာမှပါအောင်ဘာမှပါအောင်တတိုင်းပြည်လုံးရဲ့ဖွံ့ဖြိုးတိုးတက်မှုတွေမပါဘူးတတိုင်းပြည်လုံးကောင်းစားရေးအတွက်တွေမကောင်းဘူးသူတို့ရဲ့တကွက်လေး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 အတွက်ကိုသူတို့စဉ်းစားပြီးတော့မှအလုံးလုံးကြတာအလုံးလုံးကြတာအခုနေပြည်တော်မှာလည်းအဲ့ဒါပဲသူတို့ဖမ်းလို့ရပြီမဖမ်းဒီဘဘကြီးရဲ့ကျေးဇူးကြောင့်ငါတို့စားနေရတာဒီဘဘကြီးရဲ့ကျေးဇူးကြောင့်ငါတို့တွေဒီကားတွေစီးနိုင်ရတာဒီဘဘကြီးကျေးဇူးကြောင့်ဒီဘဘကြီးကျေးဇူးကြောင့်လေသူတို့မရောက်လာတော့သူတို့ကဖျားတဆူလိုတော့ကိုကွက်နေသေးတယ်အခုကဒုက္ခတွေရောက်တိုင်းဒီပတ်ဇက်ဒီပြက်ဟမ်တနိုင်ငံလုံးကြည့်လေတနိုင်ငံလုံးအတိုင်းတော်ကြည့်တနိုင်ငံလုံးရဲ့အခြေအနေတွေကိုကြည့်ပြည်နယ်တိုင်းဆက်လေးကိုကြည့်နိုင်ငံတိုင်းပြည်သူတိုင်းအကုန်လုံးကနိုင်ငံအတွက်ကိုတပြေးတညီတဲ့ဝင်ငွေရှိအောင်ကိုရှာပေးနိုင်တဲ့အစီအမျိုးလုပ်ပေးရမှာထိုင်းနိုင်ငံလာကြည့်ထိုင်းနိုင်ငံမှာမှီတင်းနေတိုင်းကြားတဲ့ထိုင်းနိုင်ငံသူနိုင်ငံသားတွေကနိုင်ငံခြားသားတွေကမြန်မာပြည်သူပြည်သားတွေကဝင်ငွေဘယ်လိုမျိုး online အနေနဲ့ရှာလို့ရလဲဆိုတော့သူတို့လုတ်ပေးထားပြီးသားတပြေးညီနဲ့လုတ်ပေးထားတာသဘောပေါက်လားတနိုင်ငံလုံးပုံမျိုးတက်တာဒီကိုဗစ်ကံလာပြီးတဲ့အခါမှာပြည်သူပြည်သားတွေအားလုံးကပတ်စံအရင်နေမရှိတော့ဘူးငွေကြီးမတက်နိုင်တော့ဘူးဆိုတော့သူတို့ထိုင်းနိုင်ငံအစိုးရသူတို့ကသဘောပေါက်နေတယ်သဘောပေါက်တာဖြစ်တဲ့အတွက်ကြောင့်နော်ထိုင်းနိုင်ငံမှာလာကြတဲ့နိုင်ငံခြားသူတွေရောထိုင်းနိုင်ငံမှာရှိနေသူတို့ရဲ့တိုင်းဒီနိုင်ငံသားတွေကမြန်မာပြည်သူပြည်သားတွေအားလုံးကဒီ online ကိုအသုံးပြုပြီးတော့မှအရင်နေ့ site ထုတ်စရာမလိုဘဲနဲ့ဘယ်လိုမျိုးလေးဟိုဝင်ငွေရှာလို့ရမလဲဆိုတော့ဤစနစ်ကိုသူတို့လုတ်ပေးထားတယ်အချိန်ုံပြေးနေကြတာမင်းတို့ message ကောက်စရာအဲ့လိုမျိုးမဟုတ်သူများနိုင်ငံမြန်မာပြည်သူပြည်သားတွေဘယ်လိုအဆင်ပြေရမလဲစဉ်းစားပေးနေတဲ့အချိန်မှာ25ရာခိုင်နှုန်းလာကောက်လိုက်100ရာခိုင်နှုန်းလာကောက်လိုက်ဘာနဲ့တူလဲသိလားဘာနဲ့တူလဲသိလားမင်းတို့အ message ကောက်စီတွေအားလုံးကမင်းတို့ဘာနဲ့တူလဲသိလားရက်ွက်တီထဲမှာလပေးဆိုင်နေမှာလေကလေးလေးတွေကိုလေစပွဲတို့လာထားတာတွေ့လားကျွန်တော်ဒီစကားပြောတာရွှေပြောင်းအလုပ်သမားတွေထိုင်းနိုင်ငံရောက်ရွှေပြောင်းအလုပ်သမားတွေနိုင်ငံတကာရောက်နေတဲ့ရွှေပြောင်းအလုပ်သမားတွေလုံးဝစိတ်မဆိုးပါနဲ့နော်လုံးဝစိတ်မဆိုးနဲ့အဲ့ဒါလေးကိုဒါကျွန်တော်တို့ကပြောပြခြင်းနဲ့နော်အဲ့တော့ကျွန်တော်တို့ပြောပြခြင်းတာတကွာကျွန်တော်တို့ကအဲ့ဒါလေးစိတ်မဝင်စားဘူးကျွန်တော်တို့ရဲ့အကောင့်အစ်စ်တွေပြည်သူလူထုသိတယ်ကျွန်တော်တို့ရဲ့အကောင့်အစ်စ်တွေပြည်သူလူထုသိတယ်ကျွန်တော်တို့ရဲ့အကောင့်ဘယ်ရတော့အကောင့်အစ်စ်ဘယ်ရတော့ပါဆိုတော့ပြည်သူလူထုသိတယ်ကျွန်တော်တို့ကျတဲ့ဟာလေကျွန်တော်စိတ်ဝင်စားအောင်အဲ့တော့ဟိုအပွင့်လေဆုံးပြောရပါဆိုတော့ဒီကောင်းတွေကမစားတဲ့အမေတင်းနေပဲပါပါအတွေ့ကောမရှိဘူးသူတို့စစ်ရှုံးနေတယ်နိုင်ငံထွက်ပေါက်ပိတ်တယ်သူတို့ဘလို့ရုံမှာမလဲဘလို့အကြမ်းဖက်ရမလဲဒါပဲသူတို့သိတယ်ဒါရအဲ့ဒါမှပြောနေနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ပုံတော်မှာသူတို့ကမျိုးမျိုးလုပ်တာတခါတလေကြလို့ရှိရင်သူတို့ပေးစားခြင်းနဲ့သူတွေပေးစားပြီးတော့မှအဲ့လိုလိုက်ဖြတ်တဲ့ဟာတွေအများကြီးပဲအဲ့ဒါကြီးဘီမဆိုင်အဲ့ဒါအဲ့တော့အယံအကြမ်းမစစ်ကောင်စီရဲ့အုပ်ချုပ်ရေးစနစ်ကအယံကိုယူရင်းနဲ့ပျက်စီးရဲဒီလောက်ပျက်စီးနေတဲ့အရာဒီလောက်ယူယွင်းနေတဲ့အရာသူတို့ဘယ်လိုမျိုးလက်ခံထားလဲမသိဘူး။နော်မဝသေးဘူးလားမသိဘူးနော်။
အောက်ချက်မှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေလည်းသူတို့ဖျက်ဆီးသွားပြီဒီຢာတွေအားလုံးရဲ့ခံရတဲ့ဆိုကြအောက်ချက်စစ်သားတွေအကုန်ခံရတာရင်စည်းပြီးခံရတာအောက်ချက်စစ်သားတွေအကုန်လုံးရင်စည်းပြီးခံရတာအောက်ချက်စစ်သားတွေကကြတော့သူကဘာမှမသိသွားရခိုင်ပြည်သွားတိုက်ဆိုရခိုင်ပြည်သွားတိုက်ရတယ်ကဲချင်းပြည်နယ်သွားတိုက်ဆိုသူတို့သွားတိုက်ရတယ်ကင်းပြည်နယ်သွားတိုက်ဆိုသူတို့သွားတိုက်ရတယ်ဘာမှမသိဘူးအခုပြည်သူလူထုကအော်လာတယ်ပြောပြလာတယ်ဒီလိုအချက်လက်တွေဒီလိုအချက်လက်တွေဒါတွေကလွဲနေတယ်ဒီလိုအချက်လက်တွေဒီလိုအချက်လက်တွေအောက်ချက်စစ်သားတွေအကုန်လုံးအဲ့ဒီမှာမှအကုန်လုံးဟာတဘောတွေပေါက်ပြီးတော့မှအကုန်လုံးကဲလက်နဲ့တော့အပ်ပြရတော့မယ်အကလုံးတော့အပ်ပြရတော့မယ်ဆိုတဲ့အစင်းတွေရောက်ချလာတဘောပေါက်လာတဘောပေါက်လာမသိတဘောပေါက်လာမသိနော်အဲ့ဒါတွေအရန်အရေးကြီးလို့အပ်တယ်တဘောပေါက်လာအကြမ်းဖက်စစ်ကောင်စီတွေဘက်ကလေကောက်ကျစ်နီးပညာအမျိုးမျိုးတက်ကောက်ကျစ်နီးကလိန်ကျစ်နီးအမျိုးမျိုးတဘောပေါက်လားမသိဘူးနော်အဲ့လိုမျိုးအဲ့တော့တဘောပေါက်လားနော်ကျွန်တော်တို့အုံနောက်ထဲမှာနေပြီးတော့အုံနောက်တယ်ထဲကျန်တာဘာမှမထဲကြားလားနေပြီးတော့အเจ้าကျွန်တော်တို့စကားပြောနေတာဒါအပွင့်လေးဆုံးပဲပြောပြနေပြီးတော့အเจ้าပြောနေတဲ့ကျွန်တော်ကျန်တာကဘာမှမထဲတဲ့အယုံလဲပြောင်းမှုတွေလာလိမ့်မယ်ဘာမှမထဲတဲ့သူတို့နေပြီးတော့နဲ့ပတ်သက်ပြီးတော့မှဘလို့အခြေအနေတွေလာမလဲဘာတွေဆက်ကမလဲဘလို့ဟာတွေလာမလဲဘလို့အသွင်ပြင်းနေလာမလဲဒါတွေကိုကျွန်တော်တို့ကကြည့်ရသဘောပေါက်လားမသိဘူးကျောင်းအုံနောက်ထဲမှာသူတို့ဘလို့ဆက်ကမလဲသူတို့ဘလို့ဆက်သွားမလဲသူတို့ဘလို့ဆက်ခီးဆက်မလဲဒါတွေကိုကျွန်တော်တို့ကကြည့်ရအခုတို့နိုင်ငံကြီးထွက်ပေါက်ပိတ်တယ်ပါမလို့လို့မရတော့အဲ့မလို့လို့ရတဲ့ဟာတော့အခုတို့အတန်တိုက်နေတယ်ပြည်သူလူထုကတော့အကောလုံးစောင့်ကြည့်နေပါပဲပြည်သူလူထုကတော့အကောလုံးစောင့်ကြည့်နေပါပဲအပေးလိုက်ယူအားပေးတယ်နော်ပြည်သူလူထုကတော့အကောလုံးစောင့်ကြည့်နေတာတတိုင်းပြည်တော့အကောစောင့်ကြည့်နေတယ်တို့ဘယ်အခွက်ကိုထက်ရွှေ့မလဲဒါပေမဲ့နောက်ပိုင်းကြီးနောက်သုံးဖော်ကတော့အရင်ချိန်နေတယ်ပြည်သူများတဲ့ပြည်သူလူထုကိုပေးထားတဲ့ဂတိကိုလုံးဝမဖြတ်ပါဘူးတဲ့တိမ့်စရာရှိတဲ့မြို့ကြီးတွေဆက်သိမ့်မယ်လှုပ်စရာရှိတဲ့မြို့ကြီးတွေကိုဆက်တလုပ်သွားမယ်တိုက်စရာရှိတဲ့ကိစ္စတွေဆက်သွားမယ်အားလုံးအကုန်လုံးပြည်သူလူထုတို့ကိုတာဝန်ကြီးမယ်ပြီးရောဒါပဲအေးဆေးပဲဘာဖြစ်လို့လဲဆိုတော့မြေပြင်မှာတိုက်နေတဲ့သူတွေကအကြမ်းဖက်စစ်ကောင်စီတွေရဲ့တစ္ဆာရှိခြင်းမရှိခြင်းကိုတို့ကပိုသိတယ်အကြမ်းဖက်စစ်ကောင်စီရဲ့စီရေးရဲ့စီရေးနဲ့ပတ်သက်ပြီးတော့မှမာယာတွေကြော့ကွင်းတွေထောင်ချောက်တွေကိုတို့ကပို့ပြီးတော့မှသိတယ်ဘူရောမှနားလဲတယ်။အဲကြောင့်မြေပြင်မှာတိုက်နေတဲ့လူတွေကကြတော့အကြမ်းဖက်စစ်ကောင်စီရဲ့မာယာတွေအကြမ်းဖက်စစ်ကောင်စီရဲ့ကြော်ကွင်းတွေအကြမ်းဖက်စစ်ကောင်စီရဲ့စီရင်နီးပရိရဲ့မာယာတွေကြော်ကွင်းတွေထောင်ချောက်တွေတို့ကပို့ပြီးတော့မှသိတယ်။ဘူမှသိတဲ့အခါကျတော့ကျွန်တဲ့အရာတွေအားလုံးကအုံနောက်တယ်မထဲဘူး။ကျွန်တဲ့အရာတွေအုံနောက်တယ်မထဲဘူး။တို့လှုပ်တက်လှုပ်တိုက်တဲ့အကြောင်းတရားတွေကိုဒါကျတော့လှုပ်သွားမယ်ဆိုပြီးတော့မှတောက်လျှောက်တောက်လျှောက်တို့တွေကအကောင့်နဲ့ပေါ်သွားတယ်။အခုပဲ promise ပေးလိုက်တယ်ပြည်သူလူထုကိုပြည်သူလူထုများဆက်ပြီးခီးဆက်မယ်နော်တဲ့တိုက်နဲ့တိုက်တိုက်တဲ့အရာတွေကိုဆက်သိမ်းသွားမယ်နော်တဲ့လှုပ်တင်လှုပ်တိုက်တဲ့အရာတွေကိုတဲ့ဆက်ပြီးတော့မှလှုပ်သွားမယ်နော်တဲ့ပြီးရောအရာကောင်းအဲ့တော့ကျွန်တော်တိုင်းနဲ့ပြည်နဲ့တချို့နေရာတွေမှာဟာလားပြူစောဒီခေါင်းဆောင်အိမ်တွေအကုန်လုံးအားလုံးလုံးဝအပြတ်သက်ချိန်မုန်းကားလားနော်ပြူစောဒီခေါင်းဆောင်အိမ်တွေခဏတော့တွားကြည့်ဒဇင်ပါပြူစောဒီခေါင်းဆောင်အိမ်တွေတွားကြည့်အမုတ်ချိန်ကားလားတွားကြည့်အကြမ်းဖက်စစ်ကောင်စီစစ်တပ်ပြူစောဒီထောက်ခံတဲ့သူတွေအခုတန်းတာပဲဒီနေ့အကုန်ကစီရေးကမငြိမ်သွားဘူးတောက်လျှောက်ပဲစီရေးကလုံးဝမငြိမ်ဘူးစီရေးကတောက်လျှောက်ကိုတက်လာနော်ဘာလို့လဲတတိုင်းပြည်လုံးကတတိုင်းပြည်လုံးကအကုန်ဖြတ်နာတာလေပြီးတော့သူအခုအကြပတ်စက်ကောင်စီကအခုသူအရန်ကြောက်တယ်ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှရခိုင်ပြည်နယ်ပတ်သက်မှသူသူအရန်ကြောက်တယ်လမ်းမဆက်တော့သူဖြတ်တယ်တဲ့ဖြတ်သိကောင်းတယ်အဲ့ဒီဖြတ်လိုက်အထဲထဲမှာကြိတ်ကြမှာရှင်းရှင်းပဲဘာသူမှမကြောက်ဘူးခမရတို့ဖြတ်လိုက်လေအခုသူလမ်းမဆက်သွဲရေးအားလုံးဖြတ်စစ်ကောက်စီဖြတ်တော့ဖြတ်တော့ဖြတ်တယ်သူတို့ဘက်ကနေလုတ်တယ်ဖြတ်လိုက်လမ်းနေရာတလန်းတန်းရှိတာမှမဟုတ်တာနော်
လမ်းเนี่ยတလမ်းတန်းရှိတာမှမဟုတ်တာဖြတ်အကြမ်းမဲ့စစ်ကောင်စီကလေ तू อ่ะ तू အဆင်ပြေမယ်ထင်ပြီးတော့ तू လှုပ်လှုပ်လိုက်တဲ့ဆုံးဖြတ်ချက်တွေအားလုံးอ่ะအဆင်မပြေဘူးမြောက်ပိုင်းကြီးနောက်မှာတော့လို့ပေါ့ तू ဘုံမှုချုပ်တွေကို तू ဖမ်းလိုက်တယ်ဖမ်းလိုက်အဆင်ပြေမယ်လို့ तू ထင်တယ်ဘယ်အကုန်လုံးလက်နှက်ချကုန်อ่ะစီးရင်နဲ့ပတ်သက်ပြီးတော့မှ viewer ဆွဲတဲ့သူတွေစစ်နီးပြည့်ရတွေကိုအားလုံးနားလဲတဲ့သူကသဘောပေါက်တယ်လေဒီလိုမျိုးဘုံမှုချုပ်တွေကစပြန်ပြီးတော့မှဇတ်တူသားစားပြီးပြန်ဖမ်းလိုက်တဲ့ဆိုကြဲဟိုကကျန်တဲ့တိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့လူတွေပုံမှန်လည်းဘလို့မှသွေယူသားယူစိတ်တဲ့အရင်ခံနဲ့ပေါင်းတော့မှာမဟုတ်ဘူးဆိုတော့သူတို့ကသဘောပေါက်ထားပြီးတော့ကြောက်စစ်မတိုက်တော့လာမပြောနဲ့လာမပြောနဲ့ဘုံမှုချုပ်တွေလိုမျိုးဟာတွေရဲ့အဆင့်ကိုတော့မှအုံနောက်တယ်လည်းမထည့်နိုင်ဘူးဟိုပြန်ပြီးတော့ဖမ်းချုပ်တယ်ဇတ်တူသားပြန်သားတယ်ဆိုကြတော့ဒူတော့အခုရခိုင်ပြည်မှာသူတို့တွေဒီလမ်းပိတ်ပဲတဲ့ပိတ်လေလမ်းပိတ်ပြီးပြန်ဖွင့်လို့ရှင်သွားကြည့်လိုက်ဒီတက်တောက်ဆိုးတဲ့အဖြစ်ဆိုးမျိုးတွေအများကြီးလာမယ်။ဒါအဖွင့်လေးဆိုပြဒီတက်တောက်အဖွင့်ဆိုပြเนาะမြောက်ပိုင်းနေအကောင်လုံးလမ်းမဆက်သွဲရေးတွေအကောင်လုံးသူတို့ဖြတ်ထားတာတွေရှိတယ်။ဖြတ်ဖြတ်ဟိုတော်လိုင်းအစားတော်လောအင်တာနက်တွေဖြတ်အောင်မလားဖြတ်အဆိုးအကောင်အကုန်ပြင်ဆင်ထားပြီးတော့မှချတာကြိတ်ကြဖြတ်လေเอปีรอมาณีปีรอกูဖြက်လေးပြက်ပြန်ဖြက်มาခဗျားတို့អော်မနေねเนาะณีปีรอဖြက်လေးပြက်နဲ့ပြန်ကြိတ်တော့มาអော်မနေねအဲ့ဒါအဲ့ကြာมาณีปีรอထဲมาခဗျားတို့ပိတ်ဆို့ပြီးတော့มาခဗျားတို့အကုန်လုံးအတုံးလိုက်အသေးလိုက်အကုန်လုံးအပုံလိုက်အကုန်လုံးဝိုင်းပေးကြတော့မယ်အချိန်ကြာมาခဗျားတို့မអော်ねပြည်သူကပြောနေတဲ့အချိန်မှာနားတော့တိုင်းသူတိုင်းသားတွေကပြောနေတဲ့အချိန်မှာနားတော့မပြောလို့ဆိုလို့ရှိရင်ခဗျားတို့ณีปีรอအကုန်လုံးအုံလိုက်ကျင်းလိုက်ကိုဝိုင်းလာလို့ရှိရင်ဘယ်လိုလုပ်မလဲခဗျားတို့အကုန်လုံးတေးပါလေသဘောပေါက်လားအုံတော့လည်းမရှိဘူးညံလည်းမရှိဘူးဘယ်သူတွေကသွားပြီးတော့ရခိုင်ပြည်နယ်သွားပြီးတော့มาတော်ပြမလမ်းမဆက်တော့ရေးသူကဖြတ်လှုပ်လိုက်လဲမသိဘူးเนาะနာမခင်ဗျားတို့လေအဲ့နေပြီးတော့ပြီးတော့မှအကောလုံးဝိုင်းဝန်းလာထားတော့မှหนีပြီးတော့တဲမှာရှိနေတဲ့လူတွေအားလုံးမစီမဆိုင်တဲ့လူတွေကအကောလုံးအားလုံးစကားစနဲ့ပသက်ဆက်နဲ့หนีတဲ့အကောလုံးအားလုံးလစ်တော့မှခင်ဗျားတို့တွေပို့ပြီးတော့မှနာမယ်ဒီလိုပုံစံလေးဖြစ်လာမှာမြန်မာနိုင်ငံကလေအဆက်တွေအရန်ကောင်းနေတဲ့เนี่ยมีเนี่ยขึ้นนี่ก็มีครับแล้วอาจารย์แม่สิกกองสิไอ้โหลกะเล็งกะเจ๊ะจ่าไปแล้วมาอสัตตัวนี่ไล่ဖြတ်နေတာမရဘူးရခိုင်ที่တနိုင်ငံလုံးမငြိမ်ဘူးအရင်လုံးမဟုတ်တော့ရခိုင်นี่တနိုင်ငံလုံးอ่ะရခိုင်ပြည်အတွက်အမှန်တရားပြောမယ်ครับแล้วไอ้อินเทอร์เน็ตမရှိတဲ့นี้สนิทတွေเนี่ยเนาะลำบ้านสัตตัวนี่ဖြတ်တောက်ထားตอนญาแล้วเว้ยปิดูมาปิดูสัตตัวนี่สนิทတွေอ่ะอสิ้นမြင့်ก็มีခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကြိုက်တဲ့နီလန်းနဲ့ဖြတ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့မတရားမှုအခုကျွန်တော်တို့အခုတို့လမ်းမဆက်တွေ့ရေးတွေပါတို့အကောလုံးဖြတ်တောက်ထားတာကလေဟိုတို့ရဲ့လူတွေတော့ပဲဖြစ်တော့မယ်တို့ရဲ့လူတွေကတော့ထွက်ပြေးမှသေးကြတယ်ထွက်ပြေးမှအကောလုံးထွက်ပြေးမှအကောလုံးအဲ့တော့ထွက်ပြေးမယ်ဆိုတဲ့အခါကျတော့တို့လူတွေထွက်မှပြန်အောင်တို့ပြန်လုတဲ့အနေအထားမျိုးပုံစံလည်းပြန်တွေးရပြန်တယ်တို့လူတွေတို့မယုံတော့ဘူးလေဥဆောင်တဲ့သူကတစ္ဆာမဲ့တယ်ဆိုတော့လည်းတည်သွားပြီဥဆောင်တဲ့သူကတစ္ဆာမဲ့တယ်ဥဆောင်တဲ့သူကတစ္ဆာလည်းမရှိဘူးเนาะဂတိကဝတ်လည်းမရှိဘူးဇတ်တုသားလည်းစားတယ်เนาะတိုင်းမှုတွေပေါ်မှာလည်းတစ္ဆာဖောက်တယ်ဘုံမှုချုပ်တွေပေါ်မှာလည်းတစ္ဆာဖောက်တယ်တိုင်းမှုတွေပေါ်မှာလည်းတစ္ဆာဖောက်တယ်အဲ့လိုမျိုးသူတို့စိတ်ထင်ရတယ်လှုပ်တယ်နောက်ဆိုအပွင့်လည်းဆုံးပြောရမယ်ဆိုလို့ရှိရင်ဟိုဘယ်လိုပြောမလဲဟိုအယူကြနေပါเนาะစိတ်တော့မဆုံးနဲ့တော့အယူကြနေပါဟုတ်တော့မလားစိတ်မတင်မတင်တယ်လို့အကုန်လုံးရှောက်ပြောင်းလိုက်တာအကုန်လုံးအဲ့မှာအကုန်လုံးကဟိုစိတ်တော့ကတွေညာပြီးတော့စိတ်ပြည့်စုံမှုတွေနဲ့လင့်နေရတဲ့ဘဝမျိုးရောက်သွားတာသဘောပေါက်လားမသိဘူးနော်သဘောပေါက်လားမသိဘူးအဲ့ဒါအခုတည်းရခိုင်ပြည်နယ်မြောက်ပိုင်းနဲ့မြို့နယ်တွေအားလုံးနဲ့အကြမ်းဖက်စစ်ကောင်စီကလမ်းမဆက်သွဲရင်းနဲ့လူလူဆက်သွဲရင်းတိုင်းနေအားလုံးဖြတ်တောက်နေတယ်တုံးရက်တဲ့အတူလူတွေထွက်ပြီးမှကြောက်လို့စကားစနဲ့ပသက်တဲ့ဝန်ထမ်းတွေအကုန်လုံးထွက်ပြီးမှကြောက်လို့တချို့ကြတော့လည်းခံခင်ဗျားတို့အစိုးရကြီးကပြောပြီးသားပြည်သူ့ဘက်ပြောင်းပါပြည်သူ့ဘက်ပြောင်းပါပြည်သူ့ဘက်ပြောင်းကြပါပြည်သူ့ဘက်ပြောင်းကြပါလို့ပြည်သူလူကတလောက်တီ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 ပြောတာခင်ဗျားတို့တွေကနားမထောင်ခဲ့ကြဘူးအဲ့ဒါမျိုးအခုအကြပ်ဆက်ကောင်စီခင်ဗျားတို့အတင်းအတ္တမပြန်တိုက်ခိုင်းနေတာအတင်းအတ္တမအာဏာရှင်ဆိုတာမကောင်းဘူးဆိုတဲ့စိုးကျူးရလက်ကိုခံစားရပြီတိလားခင်ဗျားတို့အတင်းအတ္တမနိုင်အောင်ပြန်တိုက်ဆန်းနိုင်အောင်ပြန်တိုက်ဆန်းမသိင်ဒီကျွန်တော်ပြပြမယ်အားလုံးလက်နက်ချတနိုင်ငံလုံးမှာရှိနေတဲ့ပြည်သူလူထုအားလုံးလက်နက်ဒီစကားစနဲ့ပတ်သက်တဲ့လူတွေအားလုံးလက်နက်ချလိုက်
မရောက်နိုင်လှုပ်လို့မရသူ့ဘက်ကဘလို့ပဲအမိတ်လာပေးပေးအကျိုးမဝင်ဘူးအကျိုးမဝင်ဘူးအကျိုးမဝင်ဘူးအဲ့လိုပုံစံမျိုးနေချပလိုက်အဲ့ဒါအကောင်းဆုံးဆုံးထွက်ပေါက်ပဲတဘောပေါက်လားကိုလက်အောင်နေသားတွေအကုန်လုံးအထီးကပ်အနစ်ဒါရထိနာဘာမှမရှိတော့ဘူးဖြစ်သွားလိမ့်မယ်အချမ်းပဲစစ်ကောင်စီတွေဘက်ကဘလို့ပဲဟလာစစ်ကိုဘလို့ပဲတိုက်ခိုက်တိုက်ခိုက်တိုက်ခိုက်အကုန်လုံးအားလုံးအကုန်လုံးရပ်ပလိုက်နော်ကျမတို့ကအဲ့လိုမျိုးရက်ပေးရတော့မှတာဝန်ဖြစ်သွားပြီ။ तू ကတော့ light လုတ်ခိုင်းနေတာပဲ။အားလုံးရက်ပလိုက်။ကျမတို့နဲ့တူအားလုံးပြည်သူလူထုရှိနေတယ်ဆိုတဲ့သဘောတဘာဝကိုအမြဲတမ်းယုံကြည်ထား။ရက်ပလိုက်။သူတို့ဘက်ကအတင်းတိုက်ခိုင်းတော့လဲရက်ပလိုက်။အဲ့လိုမျိုးရက်ရက်ရက်အဲ့ဒါဆိုလို့ရှိရင်အကြပ်စစ်ကောင်စီနေပြီးတော့မှသူ့ရဲ့စီမံခန့်ခွဲမှုကြီးပျက်စီးသွားလိမ့်မယ်။ပျက်စီးသွားလိမ့်မယ်။သဘောပေါက်လားမသိနော်။ပျက်စီးသွားလိမ့်မယ်။လေကြောင်းနဲ့သွားတိုက်ခိုင်းလား။သွားရခိုင်ပြည်အခုလာမဆက်ပြေးလဲဖြတာပြီးသွားပြီအကုန်လုံးတော့တိုက်နေနေအကုန်တက်စမ်းသွားချစမ်းအဲ့တိုက်နေနေသူရဲ့ကောင်းနဲ့သွားအဲ့နေပြီးတော့ပြန်ကျဲလိုက်ပါလားတတိရှိရှိပြန်ကျဲလိုက်ခင်ဗျားတို့မတို့ပောက်ကဲ80အကုန်လုံးရခိုင်နဲ့ရန်တိုက်လိုက်ရခိုင်ပြည်မှာသွားချခိုင်းလိုက်ကင်းပြည်နယ်မှာသွားချခိုင်းလိုက်ကချင်ပြည်နယ်မှာသွားချခိုင်းလိုက်အဲ့လိုမျိုးမြန်မာနိုင်ငံကိုဖျက်ဆီးခိုင်းတဲ့သူတို့ရဲ့အိမ်တဲတွေကိုပြန်ချပေးလိုက်ဇက်သိမ်းပေးလိုက်တနိုင်ငံလုံးရဲ့ကိုစားပြုလေသူရဲ့ကောင်းမရှိဘူးလားလေသူရဲ့ကောင်းမပေါ်လာတာဘူးလားဟမ်ပြောတော့တိုင်းပြည်နဲ့ပြည်သူလူထုအတွက်ကာကွယ်ခြင်းနဲ့ဆိုတိုင်းပြည်နဲ့ပြည်သူလူထုနဲ့တိုင်းသားတွေအတွက်အားလုံးအတွက်ကာကွယ်ခြင်းနဲ့ဆိုအေးတိုင်းသားရဲ့ဒေသတွေကိုအခုဖျက်ဆီးဖို့အတွက်အမိတ်စေခိုင်းတဲ့သူရဲ့အိမ်တဲတွေကိုပြန်ချပေးလိုက်သူတို့ရဲ့ယုံတွေသူတို့ရဲ့ကန္တာတွေအကုန်ပြန်ချပေးလိုက်အဲ့ဒီချိန်ကြလို့ချက်တနိုင်ငံလုံးကခင်ဗျားတို့ကိုတကက်အာသန်ဒီဘွဲ့ပြီးလိုက်မယ်နောက်ဆုံးဒီကောင်တွေကိုချိန်မုံကြီးနဲ့ကြားရင်ကြားသွားပလိမ့်စေတနိုင်ငံလုံးကတကယ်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 အကော်လုံးတိုင်းနယ်ပြည်နယ်14ခုလုံးကခင်ဗျားတို့ကိုချင်းညစ်တဲ့ခုံပြူးကြမှာဖြစ်တယ်တိုင်းနယ်ပြည်နယ်14ခုလုံးကိုဖျက်ဆီးဖို့အတွက်အမိန်ပေးတဲ့လူကိုပြန်လည်ပြီးတော့မှဒီလိုမျိုးကောင်းကောင်းကိုဆုံးမသွားရင်လည်းဒါကြဆုံးသွားတယ်ဆိုရင်အာတနိုင်ငံလုံးကအကုန်ခုံပြူးကြမှာသဘောပေါက်လားတနိုင်ငံလုံးကခုံပြူးကြမှာတနိုင်ငံလုံးကချင်းကရကရင်ချစ်ပမာမော်ရကိုင်းရှမ်းအကောလောကနေပြမအကောလောကနေပြမဂုံပြူကြမှာသဘောပေါက်လားမသိဘူးနော်အဲ့ဒါကိုသဘောပေါက်အဲ့ဒါကိုသဘောပေါက်ခုလေသူရဲတွေလုံးဝလုံးဝလေချောင်းနဲ့ပတ်သက်ပြီးတော့မှလွဲမာတော့အရာတွေလှုပ်ချလိုက်တော့လမ်းချောင်းတွေလွဲပါခင်ဗျားတို့ကအဲ့လိုမျိုးအပေါ်ကနေမယူရဆန်မယူရဆန်အောက်ခြေကစစ်သားတွေအောက်ခြေစစ်သားတွေအကောလုံးကမြေသားပင်ဖြစ်ခမရောတက်ထဲမှာတော့မှအစင်တန်းခွဲရသေးတယ်ဟုတ်တယ်မလားငါတို့ကလေသူရဲတွေကွာလေသူရဲတွေကွာဘာဘာကြီးမြောက်လိုက်တော့သွားချမယ်ကွာဘာညာခွီးကွာညာခွီးကွာနေမျိုးခမရတို့ကြီးဟိုဘာဖြစ်လဲမြောက်ကြွမြောက်ကြွနေခမရတို့ဖြစ်နေတဲ့အရာတွေအားလုံးလှုပ်လို့မရတော့သွားပြန်လက်ရခိုင်ဒေသကိုလာဖြတ်စည်းဖို့အတွက်အမိတ်စေခိုင်းတဲ့သူတွေချလိုက်ပြောလိုက်ပြောတော့တိုင်းပြည်တော်ဝန်ဓာတ်ဆောင်တဲ့ကချင်ကရားကင်ချင်ပမာမော်ရကိုင်ရှမ်းကိုကာကွယ်စောင့်ရှောက်မယ်ဆိုခမားကိုတိုင်းပဲပြန်လဲပြီးတော့မှဒီကချင်ကရားကင်ချင်ပမာမော်ရကိုင်ရှမ်းတိုင်းနိုင်ငံပြည်နယ်14ခုလုံးကိုဒါလုပ်တယ်ဆိုပြီးတော့မှဝင်နိုင်ဦးခမားလေးလာလာအောင်တလားဝင်နိုင်ဦးခမားလေးလာလာအောင်ဒီတိုက်ပွဲကကချင်ကရားကင်ချင်ဗမာမွန်ကန်ရှန်တိုက်နေတာလောက်ကန်ရနေပြီးတော့မှနှင်ထုတ်လိုက်တာဒီစကားဆာရဲ့ဝန်ထမ်းတွေကိုနှင်ထုတ်လိုက်တာ CDM မလုပ်တဲ့လူတွေအားလုံးကိုနှင်ထုတ်လိုက်တာစကားဆာနဲ့ပတ်သက်တဲ့လူတွေကိုနှင်ထုတ်လိုက်တာဗမာလူမျိုးနှင်ထုတ်တာမဟုတ်တက်လာဝန်ထမ်းကိုချင်းလာမထဲနဲ့ Okay လောက်ကန်ကနှင်ထုတ်လိုက်တာဒီဒါတခါလေးပြောမယ်နော်ဗမာလူမျိုးနှင်ထုတ်တာမဟုတ်ဘူးလောက်ကန်နှင်ထုတ်လိုက်တာဒီ CDM မလုပ်တဲ့လူတွေစကားဆာရဲ့ဝန်ထမ်းတွေအကုန်လုံးကျွန်တော်တို့ကနေမြရှင်းလည်းမှုအကုန်လုံးအောင်ပဲသွားအဲ့တော့သူတို့တွေကလာပြီးတခါလာလဲဗမာလူမျိုးနဲ့လာပြီးမိုင်းလာတိုက်တယ်ဗမာလူမျိုးနဲ့လာမိုင်းလာတိုက်တယ်တလားအဲ့ဒီအရေးခင်အဲ့လောက်ကန်ကိစ္စနဲ့ပတ်သက်ပြီးတော့မှဒီလိုမျိုးဖြစ်လာဖို့အတွက်ကိုတတိတဲတာမင်းအောင်လိုက်လေမင်းတို့စကားစားဘက်ကလူလေတရုတ်ဘက်ကနေပြီးတော့မှအဲ့ဒီမှာပယ်မိသားစုကိုလောက်ကန်မှာဒီအဲဒီငွေဒီလောင်းကစားလုပ်ငန်းတွေကိုအကောင့်ထဲပို့ခွင့်ပေးတာအဲ့ဒါမင်းတို့စကားစားဘက်ကလေစကားစားပါကလေလာပြီးတော့မှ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 ဗမာနဲ့လာသွေးခွက်နေတော့
အုပ်တော့လည်းမရှိတက်မလာနဲ့တက်မလာနဲ့အုံနောက်လည်းမရှိအတွေးခေါ်လည်းမရှိတက်မလာနဲ့ခင်ဗျားတို့ဘာလုပ်တက်လဲသူခွဲတော့တက်ပဲအဲ့ဒါမင်းတို့စကားစားရဲ့စစ်တက်ထဲမှာလှုပ်ရှားလို့ရမယ်အပြင်လောကမှာမများဘူးအပြင်လောကမှာသူတို့သူတို့စကားစားတက်တက်ထဲမှာသူတို့သူခွဲနီးပညာအများကြီးသူတို့သင်ထားတယ်ရဲမှာဆိုလို့ရှိရင်သူတို့ရဲဒီတပွင့်ကနေနှစ်ပွင့်တိုးအတွက်လိန်လယ်နီးပညာတော့တော့သင်ရတယ်နှစ်ပွင့်ကနေ3နီး3ခုတက်ဖို့အတွက်လိန်လယ်နီးပညာသူတို့တော့သင်ရတယ်အကြံဖတ်နီးတွေသူတို့အဲ့အကြံဖတ်နီးပညာပဲသူတို့သင်ရတယ်ပြီးလို့ရှိရင်အာသူတို့ပြည်သူလူထုကြားထဲမှာသူတို့လှုပ်ရှားပြီသူတို့လှုပ်ရှားပြီမရဘူးသဘောပေါက်လားမရဘူးမင်းတို့လှုပ်ရှားလို့ရမှာမင်းတို့စကားစားရဲ့အထဲထဲမှာပဲမင်းတို့သူခွဲလို့ရမယ်မင်းတို့တက်တွင်းနေထဲမှာပဲမင်းတို့သူခွဲလို့ရမယ်ပြည်သူလူထုကြားထဲမှာလာပြီးသူခွဲနေပြည်သူလူထုကကချင်မြေလဲသွားလို့ရတယ်ကယားမြေလဲသွားလို့ရတယ်စကိုင်းတိုင်းလဲသွားလို့ရတယ်အညာမြေလဲသွားရတယ်ကချင်ကယားကချင်ဘာမှမော်ကရှန်တိုင်းနဲ့ပြည်နဲ့14ကုလို့ကိုပြည်သူလူထုကဘာအတားအဆီးမှမရှိဘူးသွားလို့ရတယ်အဲ့ဒီဈာရီထဲမှာကိုလိုကလန်ပါလီယံငပိချက်လုံနေတဲ့ဟာတွေကိုအခုရှင်းထုတ်နေတာရှင်းထုတ်နေတာအခုဒီတိုင်းသားဒေသတွေပြည်နယ်နဲ့တိုင်းသားဒေသတွေကိုဒီစစ်တိုက်လေရင်နဲ့လာပြီးတော့မှဘုံကျဲမယ်ဆိုတဲ့ဟာတွေဘုံကျဲတဲ့အဲ့တိုက်လေရင်နေသူတို့မြန်မာနိုင်ငံအကြောင်းကောင်းကောင်းမသိဘူးလားမသိဘူးဟမ်မြန်မာနိုင်ငံအကြောင်းကောင်းကောင်းမသိဘူးလားပြည်နယ်နဲ့တိုင်း14ခုရဲ့တာဝန်သူတို့နားမလည်ဘူးလားကြောက်မေးကိုမေးခြင်းတယ် DSA သွားတက်တာ DSTA သွားတက်တာကရင်ပြည်နယ်ကိုဖျက်ဆီးဖို့အတွက်လားကချင်ပြည်နယ်ကိုဖျက်ဆီးဖို့အတွက်လားမြန်မာနိုင်ငံမြေပုံကိုတစားစီဖြစ်သွားအောင်တိုင်းသူတိုင်းသားတွေရဲ့ဘဝဆုပ်ပြတ်တတ်သွားအောင်လုပ်ဖို့အတွက်ခင်ဗျားတို့တွေအဲ့ DSA DSTA ကိုသွားတက်နေကြတာလားမေးကိုမေးမယ်မြေကုန်မိမဲ့ဒါပြည်သူအသံစစ်ဆိုတာတိုက်ရတာအဲ့ဒါဆိုအဲ့ဒါစစ်ဆိုတာတိုက်ရတာโอเคစစ်ဆိုတာဘာစစ်လဲထိုင်းနဲ့မြန်မာနဲ့တောင်ကုန်းလေးပဲကွာခြားတယ်ထိုင်းမှာဘယ်သူမှစစ်မတိုက်ဘူးလာလေးလာကြည့်ထိုင်းမှာခိုင်းမှာထိုင်းလူမျိုးတွေရှိတယ်မြန်မာလူမျိုးလူနဲ့အနွယ်ပေါင်းရှိတယ်ဘာအသံမှမကြိုက်ရအောင်အလုပ်တွေကိုစီးနဲ့ပျော်ရွှင်စရာကြီးမြန်မာနဲ့ထိုင်းနဲ့တောင်ကုန်းလေးပဲခြားတယ်မင်းတို့ဟိုမှာချနေကြတာအတိတ်ပဲမဲ့နော်အတိတ်ပဲမဲ့တယ်မင်းတို့အတိတ်ပဲမဲ့တဲ့လောက်ရတည်နေမင်းတို့မြန်မာနိုင်ငံတော့အခုလုံနေတဲ့အရာတွေအားလုံးကမွန်ပြည်နယ်မင်းတို့သွားစော်တယ်ဟလားရေးမျိုးနဲ့ကျွန်တော်ပြောတယ်မௌတပဘက်ကနေသတိထားဆိုတော့အခုဒီမှာကျွန်တော်တို့မွန်ပြည်နယ်နော်ရေးမျိုးနယ်မှာရှိနေတဲ့မွန်ပြည်သိပ္ပံဒီထင်းကျုံနယ်မြေအတွင်းသို့အကြမ်းဖက်ဆက်ကောက်စီစတပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တယ်တဲ့မௌတပဘက်ပေါက်နေတယ်ကျွန်တော်ဟိုတရက်ကပဲပြောနေတယ်နော်မௌတပဘက်ကနေဒီကောင်းနေလာမယ်စကားဆဘက်ကရေးချောင်းလမ်းချောင်းဘက်ကနေလာမယ်ရေးချောင်းလမ်းချောင်းဘက်ကနေလာမယ်ရေးချောင်းလမ်းကမ်းဘက်ကနေလာမယ်ဆိုကျွန်တော်ပြောထားတာဖြစ်တဲ့အတွက်ကြောင့်ဒီကောင်းနေအခုလာနေတယ်နော်နော်အဲ့မှာကြည့်ရေးမျိုးနယ်ရှိမွန်ပြည်တစ်ပါတီထင်းကျုံနယ်မြေအတွင်းနဲ့အကြမ်းဖက်ဆက်ကောက်စီပြစ်ခတ်တယ်လုတယ်တယ်ဒိုင်းပိုင်လာတယ်ဒီကောင်းလေးလာတယ်အဲ့ဒီပြစ်တဲ့ဟာကိုလေဒီကောင်းလေးကိုပြန်ပိတ်ပလိုက်ထောက်ပေါက်မပေးနဲ့ပြန်ပိတ်ဒီကောင်းလေးကိုပြန်ပိတ်ပေးလိုက်နော်တော်တော်လေးကိုအကြမ်းဖက်ဆက်အာဏာရှင်တွေအတွက်ကိုလူစွမ်းကောင်းလုပ်ချင်တဲ့သူတွေဟိုတရက်ကလည်းအဲ့လိုပဲဗာလဲလောင်းလုံးမှာကြေးရွာတွေကိုအားလုံးဟိုမီးရှို့သွားတယ်ဖြည့်စီသွားလိုက်ပါလို့ပြည်သူလူထုအားလုံးဝင်ရပေးမယ်ဆိုလိုက်ပြန်လိုက်ခိုင်းတာလေအကောလုံးသူတို့ကအကြမ်းမတ်ဖြစ်သွားပြီလေသဘောပေါက်လားမသိသူတို့ကအကြမ်းမတ်ဖြစ်သွားပြီပြည်သူကဘယ်နေရာမှာမတရားမှုတွေလုပ်နေတယ်လဲဘယ်နေရာမှာမတရားမှုတွေလုပ်နေတယ်လဲပြည်သူလူထုကတောက်လျှောက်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 ဒါကျွန်တော်တို့ဟိုကညင်ညာချက်တွေထုတ်လာပြီအဲ့ဒါမျိုးအခုကြည့်ပြည်သူလူထုကပြောနေတဲ့အရာတွေအားလုံးတောက်လျှောက်ကြည့်အမှန်တရားတွေပဲအမှန်တရားတွေပဲသူတို့မှန်တယ်လို့ဆိုနေအခုသူတို့ပြည်သူလူထုတဏီကလုံးတောက်တောက်ကြည့်မယ်ဆိုတော့သူတို့ဘာမှလှုပ်လို့မရအောင်ဖြစ်နေနော်
မုံရွာတော့ကြိုက်တယ်မုံရွာမှာတော့ခုဒီမှာစပြီးစန့်ကြဲတွေနဲ့အကုန်ထွက်ပြီးစစ်အာဏာရှင်စန့်ကြဲရေးတွေပဲပြန်ကြိတ်ပြန်ပြီဆွဲကြပြန်ပြီနောက်တိုင်ပေမဲ့ကျွန်တော်ပြောချင်တာတကူကဒီအချိန်မှာအဆဆရအကုန်လုံးတည်ထားပါဒီကလာစီရင်နဲ့ပဲစီရင်နဲ့ပဲကြိတ်ကြတာဆိုတော့လေနော်အဲ့တော့ဇန္နာပြတဲ့ညီကိုမောင်မတွေအားလုံးအောင်အဆဆရအထူးသတိဝရိယရှိပေးပါလို့ဒါကျွန်တော်တို့တွေကတော့ပြောချင်တယ်အဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ဘာမှညှော်လင့်မနေနဲ့တော့အကြမ်းမဲ့စစ်ကောင်စီကိုစီရင်နဲ့ပတ်သက်ပြီးတော့တစ္ဆာဖောက်အဖြစ်သတ်မှတ်လိုက်ပြီရှမ်းပြည်နယ်မြောက်ပိုင်းလေရှမ်းပြည်နယ်မြောက်ပိုင်းနဲ့ပတ်သက်ပြီးတော့အကြမ်းမဲ့စစ်ကောင်စီကိုစီရင်နဲ့တစ္ဆာဖောက်ဒီအပြစ်ခတ်ရဲစဲရင်နဲ့ပတ်သက်ပြီးတော့မလုံးဝတစ္ဆာဖောက်ပြည့်ဒါကျွန်တော်တို့ကရှမ်းပြည်နယ်မြောက်ပိုင်းမှာတော့လုံးဝသတ်မှတ်လိုက်ပြီပြောရှင်ဒီမြောင်ပိုင်းကြီးတော်တုံးဖွာတို့လှုပ်တင်လှုပ်တိုက်တဲ့အရာတွေအားလုံးကိုဆက်လုပ်သွားလိမ့်မယ်။နော်။အဲ့ဒီမှာတို့ကအမလေးအဲ့လိုမျိုးဟိုဟာတွေတူးခွဲလိုက်ဒီဟာတွေတူးခွဲလိုက်ဟိုဟာတွေလှုပ်လိုက်ဒီဟာတွေလှုပ်လိုက်တို့လှုပ်မယ်။ Jet Fighter တွေအရန်ပေါ်နေတယ်ဟလား။ Jet Fighter တွေအရန်ပေါ်နေတယ်ဟမ်။ Jet Fighter တွေတော်တော်ပေါ်လား။ Jet Fighter တွေတော်တော်ပေါ်နေလား။တော်တော်ပေါ်နေလား။လာခဲ့လေအကုန်လုံးပြောပြီးသားဂွင်ထဲဝင်လာရင်စော်မှာပဲလို့ဂွင်ထဲဝင်လာရင်ဗာလဲစော်မှာပဲဂွင်ထဲဝင်လာရင်ကစ်မှာပဲဂွင်ထဲဝင်လာရင်ကျိတ်မှာပဲအဲ့ဒီရပိုင်းအတွင်းမှာငှက်ကင်တွေထပ်ကြရလိုက်မယ်အကြမ်းမဲ့စစ်ကောင်စီတွေဘက်က Jet Fighter တွေထက်ကြတဲ့ဟာတွေလာလိုက်မယ်တတိရှင်ဆက်လို့တတိရှင်ဆက်လို့လောင်ကြီးထက်တဲ့သူတွေကပြည်သူ့ဘက်တော်သားတွေဘက်မှာပဲလောင်ကြီးထက်တယ်တတိရှင်အဲ့ Jet Fighter တွေဆက်လို့မင်းတို့တိုင်းပြည်ကိုကာကွယ်နေရမှာမဟုတ်ဘူးတိုင်းပြည်ကိုစောင့်ရှောက်နေရမှာမဟုတ်ဘူးတိုင်းပြည်ကိုထိန်းသိမ်းပေးနေရမှာမဟုတ်ဘူးဒီရတဲ့အားလုံးမင်းတို့အကောင်းကောင်းအကင်ခံရမှာဒီရတဲ့အကောင်းကောင်းအားလုံးအဖြစ်စည်းခံရမှာဆက်လို့ဒီရပိုင်းဒီမှာမင်းတို့ငှက်ကင်းနေအကုန်လုံးလာအောင်မှာလာမယ့်မင်းတို့နားမတော်မှုမင်းတို့ Jet Fighter နဲ့စကားစားပြီးသူရဲကောင်းဆက်လို့ပေးခြင်းလားဘာပါကြီးပြောဆိုတေမယ်ဟေးဆိုသွားတေရသွား Jet Fighter မမင်းတို့သွားကြတနိုင်ကလုံးကချင်းပြားကင်းချစ်ပါမမရကန်ချတာဝယ်ခမ်းမယ်ဒီဘဲကနေဘလူးစော်လိုက်မယ်လို့ဆိုတော့ဒါကျွန်တော်တို့ပြောလို့တော့မရပြောပြီးသားဂွင်ထဲဝင်လာရင်စော်မှာလို့ပြောပြီးသားစက်ကွင်းထဲဝင်လာရင်စော်မှာလို့ပြောပြီးသားတဘောပေါက်လားမသိဘူးတော့နီးစနစ်ကိုကပါလဲမင်းတို့ရဲ့ Jet Fighter ရဲ့နံပါတ်ကိုသိရင်ရပြီတဘောပေါက်လားမင်းတို့ချိတ်ကြောက်တာတော့မဟုတ်တော့မင်းတို့အကြမ်းမဲ့စစ်ကောင်စီတို့တိုက်လိုက်ရင်တို့ Jet Fighter တို့ပြန်လာတယ်မလားအဲ့ဒီနံပါတ်ရရင်တင့်ရပြီဒီလောက်ပဲအဲ့ဒါဆိုလို့ရှင်ဘလောက်ဒီအစင်းမြင့်ပြီးတော့မှဘလောက်ဒီဒီကောင်တွေရဲ့ Jet Fighter တွေကိုဘလောက်ဒီစော်လို့ရနေတယ်အနေထားတစ်ခုတည်းရောက်သွားပြီလဲဆိုတော့စဉ်းစားတော့တို့ထင်နေတယ်ညီမရဟာတွေအားလုံးကနော်တို့မင်းတို့ Jet Fighter ရဲ့ဟိုကလေနံပါတ်လေးရရင်ရပြီသူဆက်ကိုဆက်သူဆက်ကိုဆက်သူချိတ်ကိုချိတ်ပဲအခုအားလုံးပြည်သူလူထုအကုန်လုံးသဘောပေါက်တယ်လေတိုင်းတိုင်းနဲ့လည်းအကုန်လုံးသူစီတယ်ညီညွတ်တယ်အကုန်လုံးနော်လက်နဲ့ချပါအားလုံးနောက်ဆုံးပြောပြကြတာတခွတိုင်းနဲ့ပြည်နယ်14ခုမှရှိနေတဲ့စကားဆိုင်ရဲ့လက်အောက်ခံတွေအားလုံးကလက်နဲ့ချလိုက်ကုတ်ချဘာမှမလုပ်နဲ့အခုမွန်ပြည်နယ်ဘက်ကိုရောက်နေတဲ့သူတွေကစအကလုံးလက်နဲ့ချဆက်မလုပ်နဲ့လက်နဲ့ချနေတက်ထိုင်တိုင်းအချုံးမပြတ်ဘူးခင်ဗျားတို့သဘောပေါက်လားနေတက်ထိုင်တိုင်းအချုံးမပြတ်ဘူးလက်နဲ့ချပြည်သူလူထုကလက်နဲ့ချခိုင်းနေတဲ့အချိန်မှာလက်နဲ့ချမချဘူးဟေးဆိုလို့ရှိရင်အဲ့ခင်ဗျားတို့နေပြည်တော်ကြီးပြန်ခံရတဲ့အချိန်ကြီးအစမတန်နေပြည်တော်ကြီးစုတ်ပြတ်တတ်တဲ့အစင်တီကိုရောက်သွားနိုင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ပြောပြချင်လက်နဲ့ချလက်နဲ့ချအကလုံးလက်နဲ့ချလာနော်လက်နဲ့ချပြည်သူဘက်တော်သားတွေရဲ့စကားကိုနားထောင်မင်းတို့မှာဖွဲ့စည်းပုံလည်းမရှိတော့ဘူးဖွဲ့စည်းပုံလည်းမင်းတို့ပြတ်သွားပြီစီစီလမ်းကြောင်းတွေလည်းအကုန်ပြတ်သွားပြီ။ဗတ်ပေါင်းစုံမှာမင်းတို့တွေကပြတ်သုံးရေးတွေအကုန်လုံးတန်းစီလာပြီ။တဘောပေါက်လားမသိဘူး။အဲ့တော့အောက်ကြီးကစစ်သားတွေရဲ့ထွက်ပေါက်ကလည်းလက်နက်ပဲချပြီးမှဖြစ်တော့မှာ။ချပါ။
အချမ်းမစစ်ကောင်စီကအောက်ကျက်စသားလောက်ကိုသူအုပ်ရုံးတဲ့ဘက်ထက်ဟိုမှာဗိုလ်မှူးချုပ်တွေတော်မှာသူလုံသွားတဲ့အကွက်တွေကြည့်အစ်စ်မပြေဘူးဗိုလ်မှူးချုပ်တွေနောက်သူလုံသွားတဲ့အကွက်တွေသူတို့အဲ့လိုမျိုးလုံတာခုဒီနေ့ဆိုလို့ရှိရင်သူတို့တွေဒါတကယ်ဆိုလို့ရှိရင်မင်းတို့တက်တွင်ထဲမှာဟိုအပွင့်လေဆုံးပြောရမယ်ဆိုလို့ရှိရင်ပြည်သူစစ်sorry မင်းတို့တက်တွင်စစ်ခုရောနော်အာနာရှင်နေမင်းတို့ဒီခါကြီးအကြမ်းဖက်ခဲ့တဲ့သူတွေဆုံးဖြတ်ချက်မှားခဲ့တဲ့သူတွေအားလုံးအဲ့မှာတစ်ခါတည်းတင်ပြီးတော့မှတစ်ခါတည်းအဲ့ဒီမှာစင်ကြချလို့ဒါရီအကောင်လုံးမင်းတို့လောရမယ်အကောင်တွေဖော်နေရမယ်ချင်းအခုအတန်တိတ်နေကြတယ်အဲ့တော့မင်းတို့အတန်တိတ်တဲ့အတားကိုငါတို့ပြည်သူလူတွေလက်မခံအောင်အတန်တိတ်နေပြီဆိုလို့ရှိရင်တိုင်းနယ်ပြည်နယ်စစ်လေးခုမှတစ်ခုခုတော့မင်းတို့လုံတော့မယ်တစ်ခုခုတော့လုံတော့မယ်ဆိုတာငါတို့သိနေပြီမင်းတို့အခုမွန်ပြည်နယ်ဘက်မှာမင်းတို့သွားပြီးလမ်းပြန်ဖောက်ပြန်တယ်မရဘူးသူတို့လမ်းဖောက်နေတာကရင်ပြည်နယ်မှာလမ်းထွက်ပေါက်လာရှာလိုက်အဲ့တနေ့နိုင်တိုင်းမှာထွက်ပေါက်လာရှာလိုက်မုံပြည်နယ်မှာသူတို့ထွက်ပေါက်လာရှာလိုက်သူတို့ထွက်ပေါက်လာရှာနေရလေမုံပြည်နယ်ဘက်မှာလည်းသူတို့ထွက်ပေါက်ရလာဆိုတော့သူတို့ကတော့အဲ့လိုမျိုးလေသူတို့ပြီးမဲ့အပေါက်လာရှာတာပေါ့နော်ပြီးမဲ့ပေါက်သူတို့ထွက်ပေါက်တွေသူတို့လာလာရှာတယ်ဘယ်လဲကြောင့်ရှင်းတယ်မလဲအဲ့တော့ဟိုကင်ပြည်နယ်ဘက်မှာမြောက်ပြည်သူတို့နှစ်ရက်လောက်သူတို့လာချကြည့်လိုက်တယ်နှစ်ရက်သုံးရက်လောက်မသိဘူးနော်သူတို့လာချကြည့်လိုက်တယ်သူတို့ထွက်ပေါက်မရပြန်ဘူးအကုန်လုံး welcome to တဲ့ကရင်ပြည်နယ်ဘက်ညီးတယ်နော်ကရင်ပြည်နယ်ဘက်အကုံညီးတယ်လာတာ welcome to မြောက်ပြည်တဲ့လာတာအကုံလုံးကလာတာခင်ဗျားတို့ပြတာတာနည်းနည်းပဲကြံတာလည်းအားလုံးကဖြောက်တာတာ welcome to မြောက်ပြည်ဆိုတော့ဒီတိုင်းပေါ်တင်သွားထိုင်ဆောင်နေတယ်လာတာခင်ဗျားတို့ဘူးမှမကြောက်ဘူးမလာမှာတော့စိုးရိမ်နေရသေးတယ်ခင်ဗျားတို့ jump fighter မလာမှာတော့စိုးရိမ်အဲ့ဒီ jump fighter တွေလက်တက်စမ်းကျင်နေတဲ့ကောင်တွေတပုံကြီးရှိတယ်ကြောက်ကြောက်ကြံတာတို့ကအဲ့ဒါပဲဟိုလာတယ်အဲ့သူတို့မလာရင်သူတို့လမ်းကြောင်းလာလာရှာတယ်ဘယ်လမ်းနေသူတို့ထိုးပေါက်မလဲကင်ပြည်နယ်ဘက်သူတို့လာရှာတာမရပြန်ဘူးเนาะမရပြန်ဘူးမြားရီမှာရှိနေတဲ့ခွေးတွေအားလုံးလည်းပိတ်မိနေတာဒီကောင်တွေလည်းထွက်လို့မရအောင်ဒီကောင်တွေလည်းအပိတ်ပဲအထက်ထဲမှာပိတ်နေတာเนาะအဲ့တော့သူတို့ဟိုတနင်္လာတိုင်းဘက်ကနေမှလမ်းပေါက်သွားရှာတယ်တနင်္လာတိုင်းလမ်းပေါက်သွားရှာတော့တနင်္လာတိုင်းမှာအကုန်လုံးကိုနှိုးဆော်ထားတဲ့အခါကျတော့ပြန်လိုက်ပါလို့လောင်းလုံးမျိုးနဲ့ပတ်သက်ပြီးတော့ရွာတွေနဲ့ပတ်သက်ပြီးတော့မှမီးရှို့ထားတဲ့ခါလေးအကုန်ပြန်လိုက်လို့ဒီရက်အကုန်လုံးပြန်လိုက်ပြည်သူလူထုကဝင်းရမယ်လို့ပြောလိုက်တော့အဲ့ဘက်ကိုသူတို့တိတ်မသွားရဲ့ပြန်တော့နော်အဲ့နဲ့အခုဩပါလေမွန်ပြည်နယ်ဘက်ကနေသူပြန်ဖောက်တယ်မွန်ပြည်တစ်ပတ်ဒီရက်ဟိုရှိတဲ့နေရာလေးအဲ့လမ်းကြောင်းတွေသူတို့ပြန်လာကြိတ်တယ်ကြွားတယ်ကဲရေဘလူးတို့နဲ့ပတ်သက်တဲ့လမ်းကြောင်းတွေပါဒီကောင်တွေပြန်လာကင်တဲ့အနေထားတွေ့ရတယ်မရဘူးလုံးဝမရဘူး no sorry အကုန်ပိတ်အကုန်ဒီဘက်တွေအကုန်လုံးပိတ်အားစားမဲ့အချိန်မဟုတ်ဘူးနော်ခင်ဗျားတို့စစ်ကောင်စီဘက်ကလူတွေလက်နက်ချရမယ့်အချိန်အားလာမစမ်းနဲ့အားလာမစမ်းနဲ့ခင်ရတာမင်းတို့အောက်ကျရဲ့စစ်သားတွေအသိဆုံးမင်းတို့ကအဲ့ဒီအထက်ကလူကြီးတွေရှေ့မှာမင်းတို့ကနာမည်ရကြင်လို့ယာရုတိုးကြင်လို့မင်းတို့လာတာမင်းတို့အောက်ကျမှာအခုစစ်လာတိုက်တဲ့သူတွေအားလုံးမင်းတို့ဒီချိန်မှာယာရုလည်းမမှန်နဲ့နေရာလည်းမမှန်နဲ့အပွင့်လည်းမမှန်နဲ့ဘာမှသုံးစားလို့မရဘူးမင်းတို့ဘာသာမင်းတို့အဲ့ဒီစကားစမဲအောင်လိုက်ချင်းမြင့်တဲ့ဒီချိန်မှာဘာဘွဲပဲချင်းချင်းချင်းမြင့်ဘာယာလူပဲချင်းချင်းချင်းမြင့်ဘယ်ဟာပဲချင်းချင်းချင်းမြင့်တော်တော်တူလာချက်မကလို့လာလုံးမကလို့အာလူပဲတင်ပေးတင်ပေးမင်းတို့ဘသူမှမင်းတို့ကိုဟိုပါလေ तू ကဘာဘွဲရခဲ့ဆိုဘသူမှမင်းတို့ကိုတမိုင်းဝင်ပြီးတော့မှလေခုံမပြုတ်ဘူးအပိတူးတွေခုံမပြုတ်ဘူးမင်းတို့ကခုံမပြုတ်ဘူးဒီချိန်မှာမင်းတို့မရောက်လိုက်ချင်းမြင့်နေမဲ့အရာတကူပါပဲအမျိုးပါသားတဲ့ပတ်သက်တဲ့ဘွဲတွေပါလာအောင်မယ်ပောက်ရရှိတဲ့ဘွဲတွေအကုန်ပေးတတ်တယ်ကြောင်လေးတခါမမြင်ဘူးတလားမရောက်လာပေးတယ်ဘယ်လိုဘွဲတယ်လဲမသိဘူးเนาะเนาะသူတို့ဘာသာသူတို့ကြံပိုင်ပြီးထွင်ကျုပ်ပြီးတော့လမ်းကျုပ်လောက်ကြံပေါ့เนาะလမ်းကျုပ်လောက်ကြံပြီးတော့သူတို့ပေးတဲ့ဘွဲကြီးလဲအမျိုးမျိုးအများကြီးပဲရှိတယ်အဲ့ဒါတွေအားလုံးကိုမမတ်မပါနဲ့เนาะသူတို့တွေအားလုံးကဘုကျုပ်အောင်ဆန်းရဲ့ပုံရိုးအရှိထားပြီးတော့မှဘုကျုပ်အောင်ဆန်းရဲ့ကိုအဆက်ခွဲနေတာပါကျွန်တော်ပြောတဲ့စကားလေးဒီကနည်းနည်းယန့်သွားလိမ့်မယ်အားလုံးနားထဲမှာလေနည်းနည်းလေးနားခံတာတော့ကြိုးစားပြီးနော်ဘုံကျောအောင်ဆန်းရဲ့ပုံကိုရှေ့မှာထားဘုံကျောအောင်ဆန်းကြီးကိုရှေ့မှာဘုံကျောအောင်ဆန်းပုံကိုရှေ့မှာထားပြီးတော့မှသူတို့ကဘုံကျောအောင်ဆန်းရဲ့တမိုင်းရာဇဝင်ကိုရိုင်းအောင်လုပ်နေတာပြင်သူတို့ဘုံကျောအောင်ဆန်းလမ်းစဉ်တစမ်းမှမလိုက်ဘူးဘုံကျောအောင်ဆန်းလမ်းစဉ်တစမ်းမှမလိုက်ဘူးဘုံကျောအောင်ဆန်းရဲ့ကိုချင်းတရားလည်းသူတို့မှမရှိဘူးဘုံကျောအောင်ဆန်းရဲ့စိတ်တက်လည်းသူတို့မှမရှိဘူးဘုကြောင်ဆိုင်စိတ်သက်သာရှိကြည့်ဘုမလက်အောင်ငယ်သားတွေပေါ်မှာအကောလုံးစစ်တောင်တိုက်ခတ်မှာမဟုတ်ဘုကြောင်ဆိုင်တော်ခင်ကြီးကိုပြောရလေငါရဲ့တပည့်ရတဲ့မင်းရဲ့ဈေးချင်းအောင်ဆွဲဖို့အတွက်ခေါ်ထားတာမဟုတ်ဘူးလေတဲ့ပြောလိုက်တာဒိမ့်မယ်တီလာသဘောပေါက်လားဘုကြောင်ဆိုင်ပြောထားတာလေဘုကြောင်ဆိုင်ပြောထားတာလေ
ငါ့ရဲ့တပည့်ကလည်းဒီအောက်ချီရတပည့်ကငါ့ရဲ့တပည့်ကလည်းမင်းရဲ့ဈေးချင်းအောင်ယူဆွဲဖို့တော့ငါခေါ်ထားတာမဟုတ်ဘူးလေ။ဒါမြီတာဝန်ထမ်းပါဦးပေါ့။ပြည်သူပဲသူ့ကိုခိုင်းမယ်။ပြည်သူပဲသူ့ကိုသူ့ကိုကလုပ်ပလိစေ။ငါတို့မဟုတ်သူတမ်းမြီတာဝန်ထမ်းဆောင်ဖို့တက်လာတာ။တမ်းမြီအတွက်တီးတက်ဒါပဲအခုမင်းတို့တွေချီးစမ်းမင်းတို့အဘမရောက်လိုင်လား။မရောက်လိုင်အာဏာရဖို့အတွက်မင်းတို့တွေဒီတေးပေးလိုက်ရတာ။တန်လား။ဘိုးကျောင်းဆန်အဲ့လိုမျိုးဘိုးကျောင်းဆန်ရှိလို့ရှင်မင်းတို့ကောင်းကောင်းပညာပေးမယ်။အဲ့ကြောင့်အခုမင်းတို့အခုလုပ်နေတဲ့အရာတွေအားလုံးကဘိုးကျောင်းအောင်ဆန်ပုံယူရှိမှထားပြီးတော့မှဘိုးကျောင်းအောင်ဆန်ကိုမင်းတို့ကိုယ်တိုင်အရှက်ခွဲတယ်။ဘိုးကျောင်းအောင်ဆန်တမိုင်းကိုမင်းတို့မဲအောင်လုပ်တယ်။ရဲဘော်၃ချိန်နဲ့ပတ်သက်တဲ့တမိုင်းနဲ့အားလုံးကိုမင်းတို့မဲအောင်လုပ်တယ်။အားလုံးစော်ကားတယ်အားလုံးမင်းတို့တမတော်တမိုင်းရရမရှိဘူးဆုတ်ပြတ်တတ်ပြီ။လုံးဝဆုတ်ပြတ်တတ်ပြီ။တစားစီမရှိတော့မင်းတို့အကုန်လုံးဆုတ်ပြတ်တတ်ပြီ။တမတော်တမိုင်းအကုန်လုံးကောင်းကောင်းစရာမရှိတော့မင်းတို့လုတ်ပြစ်လိုက်တာ။အခုလည်းနဲ့ချားတဲ့သူတွေအားလုံးမင်းတို့စားကားတိမ်သွားတော့ဘူးတတပဲဘာပါလဲတတမလာဘူးတော့သဘောပေါက်သွားပြီလူသားချင်းစာနာစိတ်တစ်စက်မှမရှိရဟာခေါင်းဆောင်ကောင်းစိတ်တစ်စက်မှမရှိတဲ့သူတွေအောက်ဘယ်တော့မှမသွားတော့ဇတုသားစားတယ်မင်းတို့အကြမ်းမစစ်ကောင်စစ်အောက်မဝင်တော့မင်းတို့ပြင်းမှုကျွလွန်တာမင်းတို့အထက်ဘက်ကခေါင်းဆောင်တွေကျွလွန်တာလေဒီလက်အောက်ငယ်သားတွေမှမဟုတ်တာရှင်းရှင်းပဲပြောရမယ်ကျွလွန်တာသူတို့ကျွလွန်တာဒီအထက်ကကောင်တွေကျွလွန်တာလက်စားရတွေကျွလွန်တာသူတို့ကကျွလွန်တာသဘောပေါက်လားလက်စားရတွေသူတို့ကကျွလွန်တာ PDF တော့စိတ်မပူနဲ့ PDF ကိုပြည်သူလူထုကထမင်းအဝကျွေးထားတယ်ဟင်းအဝကျွေးထားတယ်ဘာစားကြလဲအရှံပဲအကုန်လုံးပေးထားတယ်ကြားလား PDF တော့စိတ်မပူနဲ့ PDF ဆိုတဲ့စကားလာမဟာနဲ့PDF ကိုပြည်သူလူထုတောင်းယူနိုင်တယ်ကျွေးနိုင်တယ်မွေးနိုင်တယ်နော်စောင့်ချောက်နိုင်တယ် PDF ဆိုတဲ့စကားလာမပြောနဲ့PDF တွေတင်တန်းတက်နေတယ် PDF တွေအလေးလိုက်နေတာမဟုတ်ဘူး PDF တွေတက်ဆိုတက်နေတယ်ခဘရုတင်တာ PDF ပြအဲတော်ထဲမှာဒီလိုထင်းနေတာမှာဘွေးယူတဲ့ချိန်လာကြည့်လိုက်လေတန်းစီနေရပဲအခါကျတချို့ကောင်းနေ PDF ပြနှိမ်ချင်တာတန်းစီနေပဲကျောက်ပညာသင်နေတဲ့ PDF တွေအများကြီးပဲနိုင်ငံတကာပညာရေးမှသင်နေတဲ့သူတွေအများကြီးပဲတိုင်းမီတာဝန်ထမ်းဆောင်ရင်းနဲ့စီးတက္ကသိုလ်တက်နေတဲ့ PDF တွေအများကြီးပဲနိုင်ငံက business management သင်တန်းတွေတက်နေတဲ့ PDF တွေအများကြီးပဲ။အေးဟာပဲရမယ်ဒီပိုင်းလာမပြောနဲ့သွား။ငါတို့ကလည်းမင်းတို့လူရအောင်မသွင်းတာ။မင်းတို့အလောက်ကြီးအကြပ်စစ်ကောင်စီတော့ကိုအရန်ကိုထောက်ကပေးရတယ်သွားတယ်။ရခိုင်သွားပါလား။လိုက်တဲ့ဝင်မလားနဲ့ရခိုင်သွား။သူတို့အကောလို့အသွားပြီအကောလို့တဲတဲ့ရည်တော်မယ်တဲတဲ့ရည်တော်လူဆွမ်းအားအရင်မြဖြုံးတီးရေးနောက်ဆုံးအကြမ်းမဲ့စစ်ကောင်စီကရင်တီးတဲ့စကလုံးထပ်ပြောလိုက်ပဲလူမျိုးသုံးတက်ဖြတ်မှုသူ့ရဲ့တက်တွင်းထဲမှာကိုကျူးလွန်နေတာအခုသူရခိုင်ပြည်နယ်မှာသူလူမျိုးသုံးတက်ဖြတ်မှုသူကျူးလွန်လို့မဝသေးဘူးနောက်ပြီးတော့မှဟိုကရင်ပြည်နယ်မှာနောက်ပြီးတော့မှကချင်ပြည်နယ်မှာရှမ်းပြည်နယ်တွေမှာကချင်ကရခင်ပြမောင်ရခိုင်တိုင်းနယ်ပြည်နယ်14ခုမှာသူလူမျိုးသုံးတက်ဖြတ်မှုတွေသူကျူးလွန်နေတာအခုနောက်ဆုံးသူမရတော့ဘူးအခုတော့သူမရတော့သူဘာတွေဖြစ်ကုန်ပြီလဲဟင်သူ့ရဲ့တက်တွင်းနေဒဲမှာကိုလူမျိုးလုံးတက်ဖြတ်မှုသူကျွလွန်တယ်ဘယ်လို့တော့မလဲမလေးစားတော့လေဟာငါတို့ခေါင်းကောင်ရငါတို့တက်နေတဲ့ဟာကြီးဘယ်လိုလုပ်မလဲဟင်တော်ပေါက်ကြတာမသိဘူးเนาะအဲ့ဒါကြောင့်မလို့အဲ့တော့ကျွန်တော်တို့ကီတူလူတုတွေအားလုံးကဒီချိန်မှာဘာကိုထည့်ထားမလဲဆိုလို့ရှိရင်တတိုင်းပြည်လုံးနဲ့ပတ်သက်တဲ့အရာဝယ်ထည့်တာမရှိတဲ့ဘဝနဲ့ကျွန်တော်တို့လာခဲ့ကြတာအားလုံးမရှိတဲ့ဘဝနဲ့အဲ့တော့
ရှိတဲ့အချိန်တော့လည်းမရှိတဲ့ဘဝတော့လည်းကျွန်တော်တို့တွေဒီလက်တွဲခဲ့ကြတယ်မရှိတဲ့အချိန်မှာလည်းကျွန်တော်တို့ဒါတွေလက်တွဲခဲ့ရမယ်အခုတိုက်နေတဲ့အချိန်မှာလည်းလက်တွဲခဲ့ရမယ်အဆုံးထိအဆုံးထိကျွန်တော်တို့တွေလည်းဆက်ပြီးတော့မှခရီးဆက်ဖို့အတွက်တော်လိုင်းရမပြီးသေးဘူးနေရာယူခြင်းတဲ့စိတ်တွေနေရာမမောတဲ့စိတ်တွေကိုဒါကျွန်တော်တို့တွေကဖျောက်ထားရမယ်နော်နေရာလိုချင်လားပြည်သူကိုပေးလိုက်နော်နေရာလိုချင်လားပြည်သူလူထုကိုပေးလိုက်အရင်နဲ့မဲ့ကြီးချင်လားပြည်သူလူထုကိုပေးလိုက်နော်အရင်နဲ့မကြီးချင်လားပြည်သူနဲ့မကြီးပါစေဟုတ်တယ်မလားနေရာလိုချင်လားပြည်သူလူထုကိုပေးလိုက်အကောလုံးပြည်သူလူထုကိုပေးလိုက်အကောလုံးပြည်သူလူထုကိုပေးလိုက်နော်ပြည်သူတဲကလာတဲ့အရာပြည်သူအထဲကိုပဲပြန်သွားရမယ်ဘာမှမမောနေစရာမလိုဘူးအကောလုံးအားလုံးနော်ကျွန်တော်တို့ကအုံနောက်တွေထဲမှာဖေရယ်အနှစ်သာရရှိရမယ်ဖေရယ်ပြည်တော်စုရဲ့အနှစ်သာရရှိရမယ်ဒတိုင်းပြည်လောက်ကိုအုံနောက်တွေထဲထားရမယ်နော်အားလုံးနောက်ပြည်သူလူထုတယောက်နဲ့တယောက်တွေ့တဲ့သူ respect ရှိရမယ်တန်ဖိုးထားရမယ်လေးစားရမယ်လိုက်နာရမယ်အဲတတိတော့ထားရမယ်နော်တတိတော့ထားရမယ်ဘယ်ရမဆိုအပေါ်ရမတွေးနဲ့တည်တည်ကြကြစဉ်းစားတည်တည်ကြကြစဉ်းစားနော် generation Z တွေကလေ up to date ပဲကြိုက်တယ် update အစ်စ်ပဲကြိုက်တယ် update account တွေမလာနဲ့ဒီလိုပဲအခုဒီကျွန်တော်တို့ဒီ online အဖွဲ့သူအဖွဲ့သားတွေအကောလုံးအားလုံးဒီပြမှာရှိနေသူတွေအားလုံးအကုန်တော့သဘောပေါက်တယ်။ update အစ်စ်ပဲကြိုက်တယ်။အဟောင်းမလာနဲ့မသုံး။ update အဟောင်းနေမလာနဲ့ဘာလို့လဲသလား။အဲ့ဒီ update အဟောင်းနေရလေဘလို့မှအဆင်မပြေဘူး။သုံးဆွရတာအဆင်မပြေဘူး။ဂျမ်းဖြစ်လုံလို့ခီးမတွင်ဘူး။တော်လိုင်းခီးမတွင်ဘူး။တော်လိုင်းမှာလာလာဂျမ်းဖြစ်တယ်။ update အဟောင်းနေရ။အဲ့တော့ up to date အစ်စ်တွေအဲ့ဒီအစ်စ်တွေတော့ဒါ up to date ကိုဒါသုံးပါမယ်။အဲ့လိုမျိုးအဲ့တခုတော့ကျွန်တော်တို့ဒါအရင်လေးစားစရာကောင်းတာတခုကတော့ကိုမင်းကိုနိုင်လေးစားစရာကောင်းတယ်တကယ်ပဲလူငယ်တွေနဲ့အတူတူရှင်သန်ပေးနေတယ်လူငယ်တွေနဲ့အတူတူယက်တိပေးနေတယ်လူငယ်တွေနဲ့အတူခီးသွားနေတယ်နောက်တိုင်းသားဘူချုပ်တယ်တိုင်းသားဘူချုပ်တွေလေးစားစရာတကောင်းတယ်နော်အတူတူလူငယ်တွေနဲ့အတူတူနေပေးတယ်အတူတူလူငယ်တွေနဲ့အတူရှင်သန်ပေးတယ်အတူတူလူငယ်တွေနဲ့အတူတူစစ်တော်တိုက်ကြတယ်ရှင်သန်ပေးတယ်နော်ဟိုတခြားစီပဲနော်ဟိုအခုနေပြီးတော့မှရှိပြီးတော့မှအစီရင်နေတဲ့ဟာတွေနဲ့တခြားသိပဲ။နော်နေပြီးတော့မှအစီရင်နေတဲ့သူတွေနဲ့တခြားသိပဲ။ဟိုမှာတိုင်းသားပူချုပ်တွေအကောင်လုံးအားလုံးရှိတဲ့မှာကြီးပဲ။အားလုံး ready ပဲ။ we are ready ပဲအကောင်လုံးကနော်။အဲ့တော့အဲ့လိုမျိုးတွေပေါ့နော်။ဟိုတိုင်းသားကာကွယ်တပ်တွေမှရှိနေတဲ့ပူချုပ်တွေတိမ်မှုတွေကြီးလာရင်လေအတက်တယ်တလား။သူတို့ကြည့်ပြီးတော့မှတာမန်လူငယ်တွေတော့မှစိတ်မှုထမ်းဆောင်ခြင်းနဲ့စိတ်တွေဖြစ်သွားတယ်။အင်အားတက်တဲ့စိတ်တွေဖြစ်သွားတယ်။သဘောပေါက်လားမသိ။သဘောပေါက်လားမသိ။စိတ်မှုထမ်းခြင်းနဲ့စိတ်တွေနောက်တာဝန်တက်ဆောင်ခြင်းတဲ့စိတ်တွေအင်အားထက်ဆောင်ခြင်းတဲ့စိတ်တွေအကုန်လုံးပေါက်သွားတယ်။ဘာဖြစ်လို့သူတို့ရဲ့စိတ်ထားသူတို့ကအတိတ်ကသင်ပေးတာယိုးရှင်းမှုကိုပဲသူတို့ကသင်ပေးသွားတယ်။ယိုးရှင်းလေးကိုလက်မျိုးပေါ့။အဲ့ဒါပဲသူတို့သင်ပေးသွားတယ်။ဒါပဲအာဏာရှင်ချမယ်။နော်ဒီအကြမ်းမဆက်အာဏာရှင်ချမယ်။ကျိမ့်မယ်။ကိုပြည်ကိုရာကိုဒေတာနဲ့ပတ်သက်ပြီးတော့မလာရောက်ပြီးတော့မှစော်ကားတဲ့အရာတွေကိုပြန်တုံမယ်ပြန်တီးမယ်ပြန်ဆော်မယ်ပြန်ကက်မယ်။ဒါမျိုးသဘောပေါက်လားမသိဘူးနော်။ဒါမျိုးအဲ့ဒါမျိုးအဲ့တော့အရန်ကိုဟိုဘယ်လိုပြောပြမလဲ။တော့လူငယ်တွေတော်ပါလေအပတ်ပတ်ကနေတော်ပါလေအပတ်ပတ်ကနေတော်တယ်အခုမရောက်လာရလေ။သူကမရောက်လာလာပြန်ပြီသူကဂျားပြတ်အစိုးရပုံစံဖွင့်မယ်တဲ့လာလို့ပြန်တယ်။ခင်ဗျားတို့လုံနေတယ်ခင်ဗျားတို့ဂျားပြတ်အစိုးရဖွင့်နေတဲ့အချိန်တွေမှာပဲခင်ဗျားတို့အောက်ချက်စစ်သားတွေတိတ်ပြီ။မြောင်းလိုက်လေခင်ဗျားတို့အဲ့မင်းအောင်လိုက်အဲ့ဒီအယူဘုံမြောက်ကိုခင်ဗျားတို့ဂျားပြတ်အစိုးရတော့ဖွဲ့ပြေးအောင်မယ်သားမင်းအောင်လိုက်အခုဒီပါလဲဒီဟိုပါလဲဒီအာနာသိန်းတော့သူကောင်စီကောမဒီထိုင်းတယ်လေအဲ့ဒီအရာတွေတော့မှတကြောက်မှတော့မှသုံးစားမရတာဘာလဲအခုဂျားပြတ်အစိုးရဖွဲ့အောင်မလို့လားယူနေလားခင်ဗျားတို့ဟမ်ယူနေလားအခုမင်းအောင်လိုက်ဟိုအာနာသိန်းတော့လေဖွဲ့ထားတဲ့ကောမဒီအဖွဲ့ဝင်တွေဘယ်ပြောက်ကုန်တာလဲလို့ဘယ်လစ်ကုန်တာဘယ်လစ်ကုန်တာခင်ဗျားတို့နံပါတ်၁ချက်ပြည်သူလူထုကိုမလိန်နဲ့တိုင်းသားတွေကိုမလိန်နဲ့ဟမ်အခုခင်ဗျားတို့အာနာသိန်းတို့ကကော်မတီအဖွဲ့ဝင်တွေဘယ်လစ်ကုန်ပြီလဲသုံးစားမရတော့ဘူးလားအခုလည်းလာပြန်ပြီအကြပ်ပဲစစ်ကောင်စီကတော့ဂျားပြတ်ဆိုးရပုံစံဖွဲ့ချင်တယ်တဲ့ယူကောက်ပွဲလုံးမဲ့တဲ့အဲပြီးတော့မှဟန်ပြလုံးမယ်ပြီးတော့တိုင်းပြည်အုပ်ချုပ်မှုအာဏာအယက်တာဘာမှဆိုင်တော့စစ်ခုံရုံပို့မင်းတို့ကတော့သူတော်ကောင်းပေါ့
မဲသူတော်ကောင်းပေါ့သူတော်ကောင်းကြီးလှုပ်ချင်သေးတာအမဲသူတော်ကောင်းလှုပ်ချင်သေးတာသူတော်ကောင်းမရဘူးခမအကျံဖက်ရုံမှာပတ်ဆက်ခဲ့တဲ့သူကအကျံဖက်ရုံမှာပတ်ဆက်ခဲ့တဲ့ကျွန်တော်ပြောပြီးသားငငယ်လေးကလေးကငငယ်လေးကလေးကကလေးတွေရဲ့အရှိမကလေးတွေရဲ့အရှိမတက်ဖြတ်ခဲ့တာတွေတောင်းလို့ပြလို့မရသဘောပေါက်လားသဘောပေါက်လားအိုးဒါခမရတို့ဆိုလို့ကြားတယ်ခမရတို့ဒါဒီအကျံမစစ်ကောင်စီမဲအွန်လိုင်းတို့ဇိုးဝင်းတို့ခမရတို့တွေဒီဆိုလို့ချင်းနိုင်ငံတကာနိုင်ငံမှာဆိုလို့ရှင်တကယ်ကိုဟိုနေတတ်မယ်ဆိုလို့ရှင်ဘုံချက်တိမင်္ဂလာနဲ့ပြည်စုံတဲ့ပုပ်ကူတွေထဲမှာတော့ပါလောက်တယ်เนาะပါလောက်တယ်လို့ပဲဒါကျွန်တော်ပြောတယ်ဒါပေမဲ့ခင်ဗျားတို့လုတ်သွားတဲ့အကွက်ကပါလဲဆိုတတ်တက်ပြသွားတာရော့လူငယ်တွေမျိုးဆက်တွေကိုတက်ပြသွားတဲ့အခါကျတော့ခင်ဗျားတို့ကိုကျွန်တော်တို့တွေအရောလူသက်သမားပဲခင်ဗျားတို့ဂျားပြတ်ဆူရရဲလာမလုံးနဲ့သွားဂျားပြတ်စစ်ကောင်စီလည်းလာမလုံးနဲ့เนาะခင်ဗျားတို့အသွင်အမျိုးမျိုးလည်းပြောင်းဖို့မကြိုးစားနဲ့ခင်ဗျားအဲ့လိုပြောင်းဖို့ကြိုးစားနေတဲ့အချိန်တွေမှာပဲအောက်ချီမှာရှိနေတဲ့အောက်ချီမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေကအကုန်လုံးကမြေစာပင်ဖြစ်ခဲ့တာ၃နှစ်အောက်ကြီးကတရင်မှုတွေအောက်ကြီးကတရင်မှုတွေရဲ့ဘဝတွေကမြေစာပင်ဖြစ်ခဲ့တာ၃နှစ်အောက်ကြီးမှာရှိနေတဲ့ဘိုလ်ချုပ်မူကြီးတွေရဲ့ဘဝတွေမြေစာပင်ဖြစ်ခဲ့တာ၃နှစ်အောက်ကြီးမှာရှိနေတဲ့ဘိုလ်ချုပ်မူကြီးတွေတိုင်းမှုတွေရဲ့ဘဝတွေမြေစာပင်ဖြစ်ခဲ့တာ၃နှစ်တော်ပါတော့တော်ပါတော့မရဘူးခမတို့တွေအားလုံးသွားစစ်ခုံရုံတင်သွားချောင်းတော့ဒူတော့အဲ့ရလိုက်သွားနော်သူတို့အဖွဲ့တွေစုမျိုးတွေအားလုံး UAE သွားမယ်ဆိုတော့အကောင်လုံးကန့်ထုတ်လိုက်တော့သွားစစ်တပ်တန်းနဲ့အကောင်လုံးခါထုတ်လိုက်တော့ခမတို့ဒီဟာတွေကိုဆက်ပြီးတော့မှအခွင့်ပေးမယ်ကြီးဆိုလို့ရှိရင်ခမရအဲ့အထဲထဲမှာပဲပတ်ပြီးတော့မှဟိုဟာတွေဖြစ်နေမှာနော်အကြမ်းမစစ်ကောင်စီမရောက်လာရင်ဂျာပြတ်ဆိုးရပုံစံဖွင့်မယ်တဲ့ရွေးကောက်ပွဲလွတ်လို့ရတဲ့နေရာတချို့ကိုဟန်ပြလုံမယ်တိုင်းပြည်အုပ်ချုပ်မှုအာဏာအယတအစိုးရထံပြန်လွှဲပေးမယ်ဆိုတဲ့ပုံစံမျိုးတွေသူတို့စီစဉ်တယ်မရဘူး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 ဘာစီစဉ်တာဘာစီစဉ်တာတွားခမတို့စင်လိုက်တော့လက်ခံမလားအောက်ကျစစ်သားတွေရောလက်ခံမလားအခုစစ်မတိုင်းနဲ့အကုန်လုံးကိတူဘက်ကိုအကုန်ပြောင်းလိုက်တော့ဆွဲဆန့်နေတာစီရီကိုဒီလားအိုင်လွဲပြောင်းမှုတွေလာလုံနေတာမရဘူးအခုကသူ့ဘက်ကိုယ့်ဘက်အကုန်ခံလာရပြီလေသူတို့လှုပ်တဲ့ပုံစံတွေကလေလို့မရတော့ဘူးလေ၃နှစ်ရှိပြီလေ၃နှစ်ရှိပြီလေ၃နှစ်ရှိပြီလေသူ့ဘက်ကိုယ့်ဘက်အကုန်ကြည့်ပြီလေမရတော့ဘူးသွားဒူတော့အခုသူကဒီဂျားပြတ်ဆိုရဲ့ဆက်လုံမယ်ဆိုလို့ချင်းလုံနေတဲ့အချိန်တွေမှာတေအောင်မဲ့သူတွေကအများကြီးရှိသေးတယ်နောက်တော့အမြန်သေးမှာဘာလို့လဲတလားအောက်ကျစစ်သားတွေကအမြန်သေးမှာအောက်ကျစစ်သားတွေကအမြန်ကြမှာအောက်ကျတိုင်မှုတချို့တွေကြမှာသူတို့ဘက်ကိုပဲကျွန်တော်တို့ပြည်သူလူထုကစဉ်းစားပေးစရာအကြောင်းရှိတော့တယ်သူတို့ဘက်ကိုနည်းနည်းစဉ်းစားပေးတာပေါ့နော်မင်းတို့ပဲကြမှာဒတိုင်းပြည်လူကငချင်းနေငအားတွေမဟုတ်တော့ဘူးမင်းတို့ပဲကြမှာမင်းတို့ပဲသေးမှာသူတို့ဒီဘက်ကနေရအပြောင်းလဲလုပ်တဲ့ကိစ္စတွေဒါတော့သူတို့ပြောင်းလိုက်တာဘလို့ပဲပြောင်းဘလို့မှအဆင်မပြေဘူးဘာမှလက်ကြောမတင်းနဲ့တလားတလားပင်စင်သိမ့်တရားခန်းစားနေတယ်တန်းရွှေထံလည်းမင်းတို့တော့ပြောင်းမှအကူကြီးတော့တောင်းမှုနေနဲ့ဒါတွေအားလုံးဘာမှတိုးတက်လာမှာမဟုတ်ဘူးတယောက်ကြီးကလည်းမရောက်လည်းလုံးဝမကြိုက်တော့ဘိုင်ဘိုင်ဟဲ့ကောင်မရောက်လည်းမသုံးတဲ့ဒါပဲဖောင်းလို့ပင်ကိန်းခံလိုက်တာ UM မှာမရောက်လည်းကိုကာပါလေးပေးခဲ့တဲ့တယောက်ကြီးကအခုတော်တော်နောက်နှမ်းရသွားပြီတတော်နောင်နှရသွားပြီဆက်သွားပြီတရုတ်ကြီးတိလာတရုတ်ကြီးတတော်နောင်နှရသွားပြီ UM recover ပေးခဲ့တယ်တရုတ်ကြီးလေးသွားတာဒိုင်းနေတယ်သွားသုံးတော့ဟုတ်တယ်မရောက်လားနော်မရောက်လားမသုံးတော့ဘူးအဲ့ဒါမရောက်လားလုံးဝမသုံးတော့ပါဘူးဒူတော့အဲ့ရလိုက်တော့เนาะဘာမှပုံမားတွေလာမြိုင်းနေတော့ဒါလက်တောင်းသုံးသပ်ပြီးနေတာเนาะခဏလေးအတေုတ်ကလည်းသူ့မသုံးတော့သွားလေးတော့ဒူတော့အခုတော့ဘယ်သူမှလက်မခံနိုင်တော့မှအဲ့ဒီတစ်ချိန်တိုင်းပြင်နေတာသူတို့ဘီနာမဘူးမမလာတော့နော်ဟို UMSCCI ဟာကြက်ရမဲ့များထင်းနေတာမကက်ဘူးသွားဒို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 း UMSCCI ကလည်းခမရနဲ့ကက်လို့ကျုပ်တို့တွေနံပါတ်တွေပြက်ခဲ့ပြီးကျုပ်တို့တွေနံပါတ်တွေသွားသုံးစားမြပြည်သူချင်းပဲအကုန်ဖြစ်ခဲ့ပြီးသွားတိုင်းနဲ့ပြည်နဲ့ဆက်လေးကမှလည်းမျက်နှာမဖော်ရဲပြည်သူလူထုရဲ့အရှိမလည်းမျက်နှာမဖော်ရဲကျွန်တော်တို့ရဲ့ဘဝတွေအကုန်လုံးဆုပ်ပြတ်သွားရဲဘူးမသွားတက်တိုးတော့မရောက်လည်းအခုသူ့ရဲ့အချိန်မှာသူလူမရှိတော့ဘူးသူ့မယုံဘူး
เนาะตมนาวิสงเว้ยเว้ยเว้ยไปแล้วมาตมนายงนี่ไปตูตั้วได้ล่ะยังอีอ่ะบลาวนี่ไม่เอาล่ะอยู่แล้วสอเปาะปะขึ้นน่ะเนาะตูยะบัวมาตูยะบัวมาจบุเลลีติล่ะตนะกามีตมนาผิดขึ้นในคาไม่อยากบูจบุเลยะเนาะไม่อยากบูจบุเนาะจบุเนาะอะคือเมตมนายงเนี่ยไม่ตั้วยะบูตูสิยงมาไปตูชื่อแหละกูบดุเรียตูหมี่ยวไปไล่เลยเราไม่เตตมนายงนี่ไปตั้วละลงเลยสิวตมนาอวิสาฤกเป้อกอลงเนาะအရှက်လည်းမရှိဘူးနိုင်ငံကြီးနီးလည်းမှဘာမှလာမချနဲ့စီးရင်နီးလည်းမှလည်းဘာမှမရှာနဲ့အကောင်းဆုံးကတော့ကဲคลိုင်းတစ်လိုင်းလေးကိုမြင်လိုက်ပွဲသိမ့်ပြီအားလုံးအဆင်သင့်ပြန်လာလိုက်တော့ဟုတ်လားတတိုင်းပြည်လုံးတနိုင်ငံလုံးတဆိုင်ရာအချက်ပြလိုက်အကောင်လုံးมีไส้ปะไปสอลุไล่တော့အဲ့ဒါဆိုပွဲတက်ပြီအကုန်အိမ်ပြန်မယ်โอเคเนาะနောက်တက်တလိုင်းอ่ะအိမ်ပြန်ခြင်းเนี่ยအတူတူပါလာမယ်လိုင်းမျိုးပဲဖြစ်နေမယ်လို့ဒါကျွန်တော်ကသုံးသပ်တယ်လုံးဝမူးချောက်အိမ်ပြန်ရလိမ့်မယ်နောက်တလိုင်းอ่ะဒီလားနောက်တလိုင်းလာလိမ့်မယ်เนาะအကြမ်းမဲ့စစ်ကောင်စီက तू อ่ะအခုဒီမှာ तू อ่ะဟိုဂျားပြက်အစုရတွေပဲလာအောင်ပါမဟုတ်ကျွန်တော်တို့ဘက်ကပြည်သူလူထုဘက်ကအရင်မမင်းနဲ့သူ့ဘက်ကအောက်ချက်စစ်သားတွေကိုအရင်မေးအောက်ချက်စစ်သားတွေလက်မခံဘူးခင်ဗျားပါသားခင်ဗျားအဲ့ဂျားပြဆူရဖွဲ့တယ်ချင်မှာကျွန်တော်တို့ကဟိုမှာတေရအောင်ပါလို့ကြားရအောင်ပါလို့ညီသားပဲနေဖြစ်အောင်လားသူတို့အပြစ်မခံတော့ဘူးသဘောပေါက်လားသူတို့အပြစ်မခံတော့ဘူးသူတို့အပြစ်မခံတော့သူတို့လူတွေကိုပဲအရင်ဆုံးမေးကြည့်အောင်သူတို့လူတွေမလက်မခံဘူးသူတို့လူတွေလက်မခံဘူးအဲ့တော့နောက်တဲ့တလိုင်းနဲ့အတူကျွန်တော်တို့အိမ်ပြန်ရမယ်ပြီးတော့ပြန်လိုင်းမျိုးပဲကျန်တော့တယ်အဲ့ဒီပြီးတော့ပြန်လိုင်းမျိုးကတကယ်တားရွှေဦးထမ်းလာတာမြင်ချင်ပါတယ်ဆိုပြီးတော့မှပြောကြတဲ့စောင်းသားကြတဲ့ပြည်သူများတကယ်ဖယ်ထရယ်ပြည်တော်စုကြီးကိုဖယ်ထရယ်အနှစ်သာရကြီးနေအတူအဲ့ဒီစိတ်တက်တွေနဲ့အဲ့ဒီရှင်သန်လာတဲ့ဟာတွေနဲ့ပြည်ဝင်တဲ့ပွဲကြီးကိုပဲဒါဖြစ်လာမဲ့အရာမျိုးပဲကျန်တော့တယ်တရုတ်ကြီးကလည်းသူ့ကိုလက်မခံတော့လက်မခံဘူးတရုတ်ကြီးကလည်းတော်တော်မမြောက်လိုက်လာမပြောနဲ့သားဘာအကြံမှလာမတော့နဲ့ဘာမှလာမတော့နဲ့ဘာအကူကြီးမှလာမတော့နဲ့ဒူးတော့ငါနဲ့ USA နဲ့အဆင်မပြေတော့မှငါအဆင်ပြေသွားပြီတွေ့လာတယ်မရောလားဟုတ်လားမဟုတ်လားတရုတ်ကြီးကတွေ့လာနေတက်တက်သူတို့ကအဲ့လိုပေါ့ပညာတက်တက်သူတွေကလေဟိုတကယ်ဆိုအဆင်မဖြစ်တော့ဘူးတွေ့လားအဆင်မဖြစ်ပဲနဲ့သူတို့ဘယ်လိုလုပ်လိုက်လဲစီဝါရေးနဲ့ဘယ်လိုမျိုးညှိလိုက်တယ်ဆိုတဲ့ဟာတွေကအဲ့ဒါပဲအဲ့ဒါပဲတကယ်ဆိုလို့ရှိရင်တရုတ်နဲ့ဗာလဲတရုတ်နဲ့ဗာလဲတရုတ်နဲ့ဟွာနဲ့ဖြစ်မယ်လေအမေရိကန်ကလေနင်လားငါလားလုံးဝမတည့်ဘူးလေစုံမဲ့ပုံစံမျိုးဖြစ်သွားတိတ်လားသဘောပေါက်ပြီလားခုမစော်ဘူးတွေ့လားလုံးဝ AC ပဲလာခဲ့ဆိုတော့မှလက်ချင်းတော့ချက်ယူတော့မှဒါတွေပါလှုပ်ဒါတွေပါကင်သွားတာဒါပဲကြားထဲမှာလက်ပိတ်လိုက်ယူလို့တည်းမရောက်နိုင်ခံလေးချဖို့သူများကြွေသွားစားတာဟုတ်လားမဟုတ်လားနော်ခင်ဗျားတို့တွေသူများကြွေသွားစားတာနော်သူများကြွေအကုန်ယူကိုမြင်မှာပဲအမေစုလို့နေစမ်းမှာအဝတ်တထက်ကိုတို့ခုနဲ့ရင်ကော့ခေါင်းပေါ်ပြီးတော့မှဒီလိုသွားတာဟုတ်တယ်မလားတိုင်းသားဗိုလ်ချုပ်တွေသွားကြည့်လိုက်အေးစီရင်ကော့ခေါင်းပေါ်သူတို့ယုံကြည်မှုရှိတယ်တိုင်းသားဗိုလ်ချုပ်တွေတွေ့ဘူးလားခမရုစာကတပတ်ကဗိုလ်ချုပ်တွေနဲ့တခြားစီပဲယုံကြည်မှုအယမ်းရှိတယ်ယုံကြည်မှုအပြည့်ရှိတယ်ကြိုက်တဲ့နိုင်ငံလာကသူတို့အကုန်ရှင်းပြနိုင်တယ်ဘာသာပြန်မှမလို့ဘူးနော်ဘာသာပြန်မှမလို့ဘူးကြိုက်တဲ့နိုင်ငံကလာကဘာသာအရာလေတေချာလိုက်လိလာကြည့်မိဘကြီးကတော့မြတ်ဒီတိုင်းသားစီးရင်နေပြေးလေးကိုအကုန်လုံးတေချာလိလာကြည့်တော့မှအဲ့ဒီမှာအပြေမှန်တွေ့ရတာအရင်တော့တယ်တော့တယ်စီးရင်မှာအရင်တော့တယ်နောက်သူတို့ကလေတလိုင်းဆိုတလိုင်းပဲကျန်တဲ့ကိစ္စတွေဝင်မရှုပ်ဘူးအာနာရှင်ရှင့်ပြောအဲ့ဒါအချိန်မုံပေးမယ်ဒါပဲအဲအဲ့လိုဖြစ်နေတာလာပြီးပြည်သူလူတို့ပြည်သူလူတို့မှာလာပြီးတော့ကြောတာတွေကြက်တာတွေကစ်တာတွေလာမလုံးနဲ့လာခဲ့အချိန်မုံပေးမယ်အဲ့လိုအဲ့လိုမျိုးအားကိုးရတယ်လို့ဖြစ်အဲကျွန်တော်တို့ကအခုကျောင်းမြန်မာနိုင်ငံမှာအားကိုးရမယ်လို့ထင်တဲ့ဟာကြီးကကျွန်တော်တို့ပြည်လူလူတို့ပြန်ပြောင်းမှသူတို့ကပြန်ပြီးအကြမ်းဖက်နေအလားလားဆူဆော်ဒီတော်ပါတော့လေတော်ပါတော့ဆူဆော်ဒီပဲအဲ့တော့ကျွန်တော်တို့ပြည်လူလူတို့ကတော့ဒီဟိုနောက်တဲ့တလိုင်းမှာတခါတည်းပဲဟိုကျွန်တော်တို့တွေဒီ ready ပြင်ဆင်ထားကြမယ်နောက်တော့တလား
သူကလာပြီးတော့ရွေးကောက်ပွဲတွေပါဂျာပြတ်ဆိုးရတွေပါလာလုံးပါကြီးပဲပိတ်ရတယ်နော်ပါကြီးပဲပိတ်ရတယ်အဲမဲဆိုင်ဆိုင်အောင်လေကုသအရေကောက်လုံးတို့ဘာလို့ညာတို့ဟဲ့သုံးနှစ်ရှိပြီမင်းအပဘုံမတို့မတို့မဝသေးဘူးလားအဲ့တော့တတိထားမှာတကူကဘာလဲဆိုလို့ရှိရင်အကောလုံးအားလုံး ready ပြစ်စတာနောက်တစ်လိုက်ဆိုတာ ਨੇ အိမ်ပြန်ဖို့တော့ပါလာပြီနောက်တစ်လိုက်ကလည်းခက်ခဲစိတ်သိမ့်မရှိဘူးအရင်မခက်ခဲဘူးခက်ခဲမဲ့ဆိုတဲ့ကိစ္စကမခက်ခဲဘူးဗျာကျွန်တော်ပြောချင်တာတကူကခက်ခဲရမစကိစ္စမခက်ခဲဘူးနော်ဘယ်ပေါ်မှာကျွန်တော်တို့ကမူတည်ရမလဲဆိုတော့ဘယ်အချက်လက်တွေမှာကျွန်တော်တို့မူတည်ရမလဲဆိုလို့ရှိရင်ဒီဟွာပေါ့ MG မှာရှိနေတဲ့ကာကွယ်ရေးဝန်ကြီးဌာနအလဲပိုင်းတိုင်းစစ်ဌာနချုပ်တို့နော်တောင်ပိုင်းတိုင်းစစ်ဌာနချုပ်တို့ဒီနေရာအားလုံးနဲ့ညှိပြီးတော့မှကျွန်တော်တို့အားလုံးဒီကျွန်တော်တို့အကုန်လုံးပါလာနိုင်မဲ့ဟာမျိုးနဲ့အသာကြိတ်ပြီးတော့ဆွဲပြီးတော့အကုန်ပါမှာပဲအကုန်လာမှာပဲနော်ဟုတ်ပြီလားနိုင်ငံကြီးကိုအတွန့်အတွန့်မရှိတာနဲ့တော့ရေးလဲလဲဆွဲကြမယ်ရေးလဲကြိတ်ကြမယ်ပွင့်လင်းမြင်သာမှုရှိအောင်လုပ်ပါပွင့်လင်းမြင်သာမှုရှိစွာနဲ့ကျွန်တော်တို့ခြားပြပါပြင်လင်းမြင်သာမှုရှိစွာနဲ့ကြိတ်ပါတတိုင်းမြေလုံးကပါမှာဖြစ်ပါတယ်။နော်တတိုင်းမြေလုံးကပါမှာဖြစ်ပါတယ်။အိမ်အပြန်လန်းကိုတားရွှေအိုထမ်းလာတာမြင်ကျင်နေတဲ့ပြည်သူလူထုကဒီအိမ်အပြန်လန်းကို Federal အနှစ်သာရတွေနဲ့အတူရှင်းတန်းချင်းရင်းနှီးနေတဲ့တူတာကျွန်တော်တို့ပြန်ကြတဲ့ပွဲကြီးပေါ့။တိုင်ရမှာတခါတော့သိသွားလုံးနေတဲ့အထုပ်ပါတခါလည်းထဲသွားမယ်။ဟုတ်တယ်မလား။တခါတော့အထုပ်ပါတခါလည်းထဲသွားအပြည့်စင်နေအကုန်လုံးထဲသွားပြီတခါတော့အိမ်မှာပြန်မလိုက်မယ်။လုံးမနေတော့ဟုတ်လား။ခါတယ်ပဲပြည်တော်ဝင်တိုက်ပွဲဆိုတော့ချိန်ချလိုက်သွားဟုတ်တယ်အန်ယူဂျီကာဝဲဦးညနာပြည်တော်ဝင်တိုက်ပွဲမန်းရှင်းခေါ်လိုက်လာတိုင်းမဲ့သူတွေအားလုံးလက်နက်ပေးတယ်ဆိုပြီးတော့ချိန်ချလိုက်ဆွဲလုံးနေတယ်လှော်ပြရပါအဲ့လိုမျိုးဘာလို့သူတို့ဘက်ကလူတွေအားလုံးလည်းသဘောပေါက်နေတယ်လုံးဝဟိုကမလုံးတော့နော်အဲ့ပြည်သူလူထုအားလုံးကလည်းသဘောပေါက်နေလားချိန်မဲ့သူတွေလားအကုန်လားအမှတိမ့်စင်ရမိခဲ့တဲ့စာကစားဘက်ကလှမ်းနေတယ်အကုန်ပေးလိုက်သွားလောကသွားတိုက်မဲ့သူတွေကုန်လားနော်ကောင်တွေကအဆင်မပြေဘူးလေနော်အဆင်မပြေအခုဒါနောက်တက်ပါလေပါတယ်အုံနောက်မရှိအုံနောက်မရှိထပ်ပြီးတော့မှပါလေရွေးကောက်ပွဲလုပ်အောင်မယ်ဟလားဂျားပြတ်အစိုးရဂျားပြတ်အစိုးရဟလားထပ်ပြီးတော့မှလုပ်အောင်မယ်ဆိုတာဒီလိုက်ပါလားလို့နော်ယူရာတောင်းတောင်းမဲကောင်းမဲမရောက်လာရဲ့နော်ယူရာတောင်းတောင်းမဲကောင်းမဲမနေ့ကလည်းမင်းတို့နေပြီးတော့ဆိုပြီးတော့မှငါတို့မှတညာလုံးငါတို့မအိပ်ဘူးပြည်သူလူရလုံလဝရိယရှိတယ်မနေ့ကျတော့မင်းတို့မရောက်လာနဲ့စိုးဝင်နဲ့မုတ်လင်မြားဖြစ်သွားရောဟမ်မရောက်လာနဲ့စိုးဝင်နဲ့မုတ်လင်မြားဖြစ်သွားဟမ်အပြောင်းလဲပါအတန်းမှမကြသေးဘူးမရောက်လာအရက်ပတ်ပုတ်မယ်လေအဲ့ဒါလည်းမုတ်လင်မြားပဲလေစိုးဝဲရောပါလဲဆက်ပြီးတော့မှတင်လိုက်မယ်တဲ့မင်းအောင်လာနေရတယ်အဲ့ဒါလည်းမုတ်လင်များပဲလေဘာတူးလဲဟမ်မုတ်လင်များအုတ်ချွေတွေမလိုချင်ဘူးမင်းကမုတ်လင်များလုံနေခုမှအောက်မှာမြေစာပင်ဖြစ်နေပြီအကောလုံးကနော်အောက်ကျမှာရှိနေတဲ့စသားတွေအကောလုံးအားလုံးဆင်းမတိုက်တော့ဘူးသွားသုံးနေမင်းတို့ကိုယ်တိုင်စတုသားစားပြထားတာဘာလို့မှမင်းတို့စီအီမှာတစ္ဆာမရှိတော့တကယ်ကိုမဟုတ်ကြောက်အတစ္ဆာမရှိတော့တာမရှိဘူးတို့ဘက်မှာမရှိဘူးဘလို့မှမထားနိုင်ဘူးဒါကျင်းသေးတယ်သူတို့ဘက်မှာလုံးဝတက်ဆာမရှိဘူးအခုရှင်းနေထွက်နေတဲ့လူတွေအားလုံးလုံးဝလက်နဲ့ချတော့အကုန်ချမှာပဲသူတို့ညာခဲ့ပြီးပြီလေများပြီလေ၃နှစ်လေနော်၃နှစ်လေများပြီလေမလုပ်တော့မလဲအဆင်မပြေဘူး၃နှစ်ဘာမှတာဝန်ယူမှုတာဝန်ခံမှုလည်းမရှိဘူးအကောလုံးအားလုံးအကောလုံးရှင်းထဲမှာကစင်ကလေးကွဲလွင့်ပြီးတော့မှအကောလုံးဖြစ်ကြရတယ်ဘောကနော်ငူဂျာပြအစိုးရဝင်မဲ့ဟာရအုပ်စုလိုက်အစုပြီးတော့ဂျာပြအစိုးရမဝင်ခင်မှာအရင်ရှေ့တန်းထွက်လို့ရောက်လိုက်နော်အခုဂျာပြအစိုးရသူတို့လှုပ်ချက်လာလှုပ်ချက်နေတဲ့သူတွေသူတို့အရင်မရှင်းခေါ်လိုက်တက်လားမင်းတို့စစ်တပ်ထဲကနေတော့မရှင်းခေါ်လိုက်ဘဘကြီးတို့လို့ဂျာပြအစိုးရအရင်မလှုပ်ခင်မှာလို့ရခိုင်မျိုးအရင်သွားပါလားလို့ဂျာပြအစိုးရလုံးမဲ့သူတွေအဖွဲ့တွေအရင်ဖွဲ့လိုက်လို့ဘဘကြီးတို့ကြတော့အဲ့လိုမျိုးကြတော့မသွားရုံတော့လို့မသွားရဲပဲနဲ့ဂျာပြအစိုးရလှုပ်တာအဲ့ဒါဘဘကြီးတို့တတ်သိလည်းမရှိဘူးလို့ပြောလိုက်
နော်ဈာပြတ်ဆရာလှုပ်ချင်တဲ့သူတွေဈာပြတ်ယူကောက်ပွဲလှုပ်ချင်နေတဲ့ခင်ဗျားတို့ဘာပိုင်မြောင်းလိုက်တော့အုပ်စုတွေဟလာနေပြီးတော့မှဘသူတွေလှုပ်ချင်တာအဲ့ဒါအရင်ဆုံးနေဦးခဏလေးအရင်ဆုံးစူးစီးလိုက်ဘာနဂန်ဒီတချင်းနဲ့နဂန်ဒီတချင်းနဲ့မလာနဲ့သွားငရရဟိုနဟိုအပလင်းတော့ပြငကားနောက်လိုက်နေရမဟုတ်မြန်မာပြည်သားပုံစံပဲရှိတယ်နားလဲလားမြန်မာပြည်သားပုံစံပဲပုံရိပ်ရောင်ဘသူအရောင်တွေမှာလိုက်မဖမ်းဘူးမြန်မာပြည်သားပုံစံပဲကချင်ကရခင်ချစ်ပါမမော်ရကန်ရှင်ကချင်ကရခင်ချစ်ပါမမော်ရကန်ရှင်ရဲ့တဘာဝအလှတရားနဲ့ပဲသွားမယ်ဒါအပလင်းတော့ပြတာတဘာဝပဲတဘာဝလက်ခံတဘာဝလက်မခံမနဲ့ပေါက်ကက်80တွေရှောက်ပြီးအုံတော်တွေရှောက်ပြီးတော့မှမိုင်းဆက်ထဲမှာသွားပြီးတော့မှလက်မခံလဲအခုဓမ္မလားရွေးကောက်ပွဲတွေပါတယ်ဈာပြတ်ဆိုးရတွေလုံးမဲ့ဆိုသွားအဲ့အရေးဆုံးဆုလိုက်အဲ့အဖွဲ့ဆုလိုက်ရှင်ရန်အရင်ထွက်ပြပါလို့ရှင်ရန်မထွက်ပြလဲရခိုင်ပြည်နယ်အလေခီးအရင်သွားပြပါလို့အဲ့ဒါလေးပဲအရင်ခိုင်ပြီးတော့အိန္ဒိယမှာရောက်နေတဲ့ရှင်ရန်စစ်သားတွေအယောက်900ကျော်သွားတွေ့ပါလို့ဒါလေးကြတော့ तू မလုပ်ရဘူးတိလားအိန္ဒိယမှာအခုရောက်နေလေမီဇိုရမ်မှာအယောက်900နီးပါးလောက်ရှိတယ်အဲ့ဒီမှာရှိနေတဲ့စစ်သားတွေကိုအရင်တော့တွေ့ပါလို့နော်ပြင်မြောက်ပိုင်းကြီးတော့ဗတ်ဒီကိုသွားပါလို့တိုက်ပွဲဖြစ်နေနေမှာအရင်သွားပြီးတော့မှဟလာမင်းအောင်လိုင်းကိုတိုင်ဟလာလောင်ချာကင်ပြမင်းအောင်လိုင်းကိုတိုင် RP2 တွေပါကင်ပြပြီးတော့ရေလက်သွားစော့ပြအဲ့ဒါဆိုရင်မင်းတို့ရုပ်ကောက်ပွဲလုပ်လိုက်မစိုးဘူးဘာဖြစ်လို့လဲခေါင်းဆောင်ကသူကိုယ်တိုင်လည်းရှေ့တန်းသွားတယ်သူကိုယ်တိုင်လည်းစစ်တိုက်တယ်အတူကိုယ်တိုင်လည်းပြန်လာတယ်ပြန်လာပြီးတော့မှသူကိုယ်တိုင်လှုပ်ပြပြီးတော့မှရွေးကောက်ပွဲတွေပါတယ်မရှင်းပြန်ခေါ်ရဆိုမစိုးဘူးသူကြတော့နေပြီးတော့မှချိုးမိုင်းဒီလိုကပြီးတော့မှကျန်တဲ့သူတွေအားလုံးကိုရမလားရမလားမယုံဘူးလေသူတို့ကြတော့နေပြီးတော့မှချိုးမိုင်းကနေပြီးတော့ကျန်တဲ့တိုင်းနဲ့ပြည်နယ်14ခုမှဟိုနော်ဇက်ပြက်နေပြီအောက်မှာနေတာမဟုတ်ဘူးလွင်းတော့လွင်းနေပြီလို့ပြောအောင်မယ်အမလွင့်နေပြီအောက်ကလူတွေကအချုံးမပြတ်ချင်တော့သဘောပေါက်လားအောက်ကလူတွေကအချုံးမပြတ်ချင်တော့တိုင်းမိတောင်းဝန်တန်းတောင်းတာဒါတော့မပြန်မအောင်ဆိုတာနော်သူတို့သဘောပေါက်နေပြီအခုဆိုရင်ဟိုမှာကြည့်သူများနိုင်ငံရဲတွေသူများနိုင်ငံကဟာတွေကာလာအိုကေနဲ့တချင်းနဲ့ဆိုပြီးတော့မှပြည်သူလူထုကြားထဲမှာ shopping နဲ့ထွက်ရုပ်ရှင်တွေကြည့်အဝတ်စားတွေဝယ်ပြည်သူလူထုနဲ့တူပြပြရွှေရွှေပဲအေးအေးဆေးဆေးပဲ surprise ဟလာအေးအေးဆေးဆေးပဲအလဲကြီးတွေထွက်ပြီးလို့ရှိရင်ကိုယ်နိုင်ငံကောင်းကောင်းလေးတွေဓာတ်ပုံလေးရိုက်ဗီဒီယိုလေးရိုက်အဲတစ်တော့ဘောတင် Facebook ဘောတင်ပြီးတော့မှတာယာနေတာเนาะသူများရဲတွေသူများစစ်သားတွေသူများဟာတွေအဲ့လိုတာယာနေတဲ့အချိန်မှာအခုမရောက်လာမြန်မာနိုင်ငံမှာရှိနေတဲ့လူတွေအားလုံးဘာလုပ်ထားလဲတေရင်းပို့ထားတာကြည့်ဦးတေရင်းပို့ထားတယ်တေရင်းပို့ထားတယ်မြန်မာနိုင်ငံမှာစစ်သားပြရတာတေဘူးလာပဲမှားလားမသိမြန်မာနိုင်ငံမှာစစ်သားပြရတာတစ်ချိန်လုံးကိရင်နဲ့ရံဖြစ်ပို့လားကချင်နဲ့ရံဖြစ်ပို့လားကြရနဲ့ရံဖြစ်ပို့လားကချင်ကရင်ချင်းနဲ့မြန်မာနိုင်ငံမှာရှိနေတဲ့စစ်သားတွေကြတော့ကြည့်ဦးကိုဗစ်ကာလအလွန်မှာဘယ်လိုပုံစံပေါက်နေလဲလားကချင်ကရင်ချင်းဗမာမော်ဒကန်ရှန်နဲ့တိုက်ပွဲတွေဖြစ်ပြီးချပြီးတော့မှသူတို့တည်နေရတယ်သူများနိုင်ငံစစ်သားတွေကြည့်ကလောက်ကွေနဲ့ဆိုးလိုက်အခုတစ်တော့ဖွင့်ကြည့်လိုက်အခုတစ်တော့ဖွင့်ကြည့်လိုက်တစ်တော့ရဲ့မှာပတ်မွေကြအောင်သူများနိုင်ငံထန်းရဲတွေလာအိုအားရဲတွေသူတို့ဘယ်လိုပုံစံရှိတယ်လဲစစ်ကြည့်နော်တချို့လူငယ်တွေကဘာလုပ်ပေးလဲဆိုတော့သူကစီရေးကွင်းလုပ်ပေးတယ်စီကွေးနဲ့ကြောင်းနဲ့သူကတွဲလိုက်တာစီကွေးနဲ့ကြောင်းနဲ့တွဲပြီးတော့မှစီအေးပညာသင်ကြားရေးတွေလုပ်ပေးတယ်သဘောပေါက်လားမသိဘူးစီကွေးနဲ့ကြောင်းနဲ့တွဲပြီးတော့မှသင်ကြားရေးတွေလုပ်ပေးတယ်အဲ့လိုမျိုးစစ်တိုက်စာမလို့သွားမင်းတို့အမစီကွေးနဲ့သွားပညာရေးလည်းသင်သွားစီပညာလည်းတက်ပင်ပြိုင်ပွဲတွေလုပ်ပေးတယ်ဒါပဲလူငယ်တွေအဲ့လိုမျိုးတွေနဲ့အစ်စီပဲဟိုမြန်မာနိုင်ငံမှာကြတော့မဟုတ်ဘူးအလလလလလလလမင်းတို့ဖြုတ်လိုက်တော့မရဘူးဒီအချက်ပဲစစ်ကောင်စီနဲ့ပတ်သက်တာလေမင်းတို့ဖြုတ်မရပါမပြောအကောလုံးမြေးစားပင်အကောလုံးမြေးစားပင်သူတို့ဂျားပြဟိုကလုံးနေတဲ့အချိန်တွေမှာပျောက်အောင်ပါလေဘာလို့ပျောက်မလဲအောက်ချက်စစ်သားတွေပျောက်အောင်ပါအောက်ချက်စစ်သားတွေဘွားတွေဖြစ်အောင်ပါသဘောပေါက်နေပြီသဘောပေါက်နေပြီအကောလုံးသဘောပေါက်နေပြီကလောမအားတော့ဘူးအကလောကမှွေနေကြတာနော်ပြီးတော့မင်းတို့အောက်ကျလူတွေကမိကုန်းနေထုံးနေကြတယ်အ
အဲ့ဒီတဲ့နေပြီးတော့မှရှိနေတဲ့ဘိုးကျုပ်တွေတိုင်းမှုတွေကိုသတင်းအမှောက်များချထားတာမသိဘူးနော်တဲ့နော်အောက်ကျလူတွေကအောက်ကျစစ်သားတွေအကုန်လုံးကတိုက်ပွဲသတင်းတွေသူတို့ကအမှန်တရားတွေသိအမှန်တရားတွေမြင်ပြီးတော့သူတို့ကလက်နက်တွေချတယ်အခုအောက်ကျစစ်သားတွေကမေကွန်းပြန်ထုံနေတယ်မင်းတို့ဘက်မှာအဲ့ဒီတဲ့နေပြီးတော့မှရှိနေတဲ့ဘိုးကျုပ်တွေတိုင်းမှုတွေရဲ့မျက်စိမပါလားမသိဘူးတဲ့သူတို့သတင်းအမှောက်ပြန်ချခံရတာလားမသိဘူးတဲ့နော်မေကွန်းနေထုတ်ကုန်ပြီတန်းစီပြီးတော့မှထုတ်ကုန်တာနော်အဲ့တော့မြန်မာနိုင်ငံမှာတဲ့ဘသူဘီရင်လဲတဲ့အေးတော့အခုပြည်သူကဘီရင်မဲလေတဲ့ဘာဖြစ်လို့လဲဆိုတော့ပြည်သူကစစ်နိုင်နေတာ哦တဲ့တွေ့လားအောက်ချက်စစ်သားတွေအကုန်ပြောကုန်ဒါပဲမင်းတို့ပြည်သူကစစ်နိုင်နေတာဘီရင်စိုးတိတ်လို့လောက်ပဲချင်းနေတဲ့ပြည်သူကစစ်နိုင်နေတာသဘောပေါက်လားမသိဘူးနော်မြောက်လာမင်းတို့အဲ့ဒီစာကစာနဲ့ပတ်သက်တဲ့ဟာတွေအားလုံးပေါက်ရ80တွေအကုန်လျှောက်တင်ကြရအောင်နော်တက္ကသိုလ်ပေါင်းဆောင်ဘုံလုံးပြိုင်ပွဲဘုံလူပွဲဆိုနိုင်ငံတော်ဝန်ကြီးချုပ်တဲ့ဘုံမူကြီးမြောက်လာတက်ရောက် RPG ရှိစုချင်းမြင့်နဲ့တက္ကသိုလ်ပေါင်းဆောင်ဘယ်နာတက္ကသိုလ်ပေါင်းဆောင်ဟမ်ဘယ်နာတက္ကသိုလ်ပေါင်းဆောင်လိုက်လွင့်လေခူးကြောင့်ခူးဝဲခူးကြောင့်ခူးဝဲခူးကြောင့်ခူးဝဲမရောက်လာဖြစ်နေအကောလုံးအကြမ်းမစစ်ကောင်စီတော့ကိုသတင်းတွေဝိုင်းတင်ပေးကြတဲ့သူတွေအကောလုံးတကယ်မင်းတို့ဖာရန်အကုန်ပို့ရမှာနော်ဖာရန်အကုန်ပို့ရမှာရိုင်းသွားရင်တော့ sorry နော်မင်းတို့ဘလို့မင်းတို့ဖောက်လို့မရဘူးမင်းတို့အောက်ချီမှာတေးတာဘိုးစုပဲဆက်တေးတာအဲ့ဒါဘလို့မှမရတော့မင်းတို့တွေအားလုံမရှိတော့ဇက်ပြတ်သွားရင်တို့မှဘာသတင်းစစ်စစ်မှုတို့မှဘာမရှိတော့အကောလုံးတို့စကားစာနဲ့ပတ်သက်တဲ့ Telegram channel တွေဒါတွေပဲရှိဖြစ်ကုန်ပြီသူ channel ဟာဟိုပို့ဟို channel ဟာဒီပို့သူ channel ဟာဟိုပို့ဟို channel ဟာဒီပို့သွားပြီဘာမှမရှိတော့အဲ့လိုမျိုးအဲ့တော့ဇက်ပြတ်ဆက်ပြတ်တယ်မင်းကိုငါတို့ကတွေ့ရပြီเนาะနိုင်ငံကြီးဆက်ပြတ်တဲ့အဖွဲ့တွေကတွေ့ရပြီအဲ့တော့ဘတ်ပေါင်းစုံကနေပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီကတော့ကြာဆင်းနေပြီကြဆုံးနေပြီလို့ဒါကျွန်တော်တို့ကတော့ပြောချင်ပါတယ်ပြည်သူလူထုများအဲ့ဒါအပတ်ပတ်ကနေတော့အကုန်လုံးလုံးလောက်ဝီရိယရှိပေးကြပါစိတ်ညစ်တယ်နော်အပတ်ပတ်ကကိုယ့်ရဲ့အောက်ချက်စစ်သားတွေတည်နေတဲ့အချိန်တွေမှာမျက်နှာပြောင်တိုက်ပြီးတော့မှလှုပ်ရဲတဲ့တတိတွေဘယ်ဟာတွေလဲတော့မသိဘူးကဲဒီပုံစံတိုင်းဆိုလို့ရှိရင်တော့ဒုရလိုင်းလာပြီဆိုရင်အကောလောကပြီးတော့တင်းပြီးတော့ဝန်ပွဲနဲ့တူစင်နွဲဖို့ပဲရှိတော့တယ်ကဲကျေးဇူးတင်ပါတယ်မိဘညီကိုမောင်မများเนาะအခုဒါကျွန်တော်တို့ဒီတစ်ဖြတ်ကိုဒါကျွန်တော်တို့ရန်နာပါမယ်ညနေ3:00 3:00เนาะ3:00မှာကျွန်တော်လိုင်းပေါ်မှာပြတ်ဆုံးပဲညနေ3:00
เนาะ3นายมาเปลี่ยนส่งจ้ะมาอารอไลฟ์บอมมาเปลี่ยนส่งมาญาติ3นาย3นายดิญาติ3นายดิมาเราได้ไลฟ์บอมมาเปลี่ยนส่งมั้ยหอบพี่ล่ะเพราะฉะนั้นเราท่องๆจี้อ่ะมั้ยนี่เลยเนาะทีนี้อ่ะท่องๆจี้อ่ะมั้ยนี่สรเอาได้เจ้าพี่ดูรู้ๆပြောทาไปว่าพี่ญาติ3นายทีนี้ญาติ3นายเนาะอกุตตนายชื่อว่าพี่ตนายสรญาติ3นายจ้ะแล้วชื่อเจ้าไลฟ์บอมมาเปลี่ยนส่งมั้ยอารอเนาะท่องๆจี้นี่ล่ะဖြစ်တဲ့အတွက်ကြောင့်တော့ว่าသူတို့ဘက်ကဘာမှတရေအမှောင်တွေလွှမ်းလို့မရအောင်ကျွန်တော်တောက်တောက်ကြည့်ရမယ်နေဖြစ်တယ်ညနေ3နာရီညနေ3နာရီမှာဒါကျွန်တော်တို့ထပ်ပြီးတော့မှ live ပေါ်မှာ送တွေ့ရအောင်เนาะပြီးတော့မှဒီ live share တွေလုပ်ပေးကြတယ်မိဘညီကိုမောင်တို့အားလုံးကျေးဇူးတင်ပါတယ် live share တွေနေလုပ်ပေးကြတယ်မိဘညီကိုမောင်တို့အားလုံးကျေးဇူးတင်တယ်เนาะ share ပေးထားကြတဲ့သူတွေကျွန်တော်ကြည့်လာမှာဒီမှာ share ပေးတဲ့သူတွေရှိတဲ့အတွက်ကြောင့်လည်းအများကြီးကျေးဇူးတင်တယ်เนาะအားလုံး share ပေးတဲ့သူတွေအများကြီးကျေးဇူးတင်တယ်เนาะ live sharing လုပ်ပေးတဲ့မိဘညီကိုမောင်တို့အားလုံးကျေးဇူးတင်တယ်เนาะအဲ့တော့ကျွန်တော်တို့ဒီအားလေးတွေပြောသူတို့ဘက်ကနေပြောမှလည်းအများကြီးပြင်ဆင်စရာရှိုက်ပြင်ဆင်သွားပါရှိတဲ့ရောက်နေတဲ့စစ်သားတွေအားလုံးပြင်ဆင်သွားပါဟုတ်ပြီလားမင်းတို့ဘီဒူဘတ်တော်ကိုအများကြီးပြောင်းပါမြန်မြန်ပြောင်းပါအကြမ်းမစစ်ကောင်စီကတော့လုံနေတဲ့လုံဆောင်မှုတွေကလုံးဝတလွဲကြီးပဲသွားနေတာဖြစ်တဲ့အတွက်ကြောင့်အားလုံးလေနော်ပြင်ဆင်ပါလို့ပြောရင်းနဲ့ဒီနေ့ live ကိုဒီမှာရနာပါမယ်ညနေ3နာရီမှာပြန်ဆုံမယ်ညနေ3နာရီမှာနော်ညနေ3နာရီမှာ 2.2K ထိအားပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်ညနေ3နာရီထိဟုတ်ကဲ့ဒီတော့မှလည်းအားပေးတဲ့ကြောင့်အများကြီးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်တယ်